Nel canzone sta bene, va bene, eh? E lo cani, e nere, e io amani. Io ho avuto il coaching panava, va bene, ma ci grazie a lui. Io che ho avuto il nome di volare. Ma ci grazie a lui, il coaching panava, va bene. E la nere, che io, coaching panava, va bene. อะไรสักพันอย่างเดียวเลยกันนะอะไรเปลี่ยนอะไรเปลี่ยนไปคุณเชื่อเท่าไหร่กันเดี๋ยวเราไปหาดูดูดีเท่าไหร่เลยโอเคแต่ก็มาที่อาบุตรีอาบุตรจูบีเลยเลยสวยสิล่ะสวยสิบ่ะโอเคอ่ะโอเคแต่ว่าก็มาที่พี่เป็นอาบุตรีอ่ะเป็นว่าไงไม่พอมาดูอยากจะพูดไม่ได้เข้าใจอะไรที่เกิดเองไม่ได้จ่ายที่สุดแล้วที่เราจะทำให้มีเงินรับที่ว่าแบบเนี้ย อะไรเปลี่ยนพอได้ใช่ไหมเราคู่เชื่อเปลี่ยนเนี่ยว่าแบบเนี้ยมีบอกว่าแล้วที่นี่ก็บอกมาบอกที่นี่อายุป้าพ่อมาโยอายุดอกอะไรดีดีช้าไปดีดีไม่ชีวิตเนี่ยอะไรไปดีอะไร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 
ိုင်းမိမိရဲ့စေနာကံကတပိုင်းပဲတင်ပါတယ်ဥပါဒ်အလုံးစမားကကလို့ဒီမှာလည်းကိုကမကောင်းတဲ့ဒေါသနဲ့ပြုတဲ့စေနာတွေကိုယ်ပါပြန်ပြီးဝိပ္ပစရာပြန်ရတင်ပါတယ်ဓမ္မကြီးဒါနတွေအများကြီးမပြုခဲ့ဘူးလားကံအဆိုရင်ဘုံကြီးတွေကိုအာယုံဆုံးဆိုတရားကျော်ပါမိတိုင်းလာပါတယ်ခရားဆောင်းရင်ရောဆောင်းရောမိတိုင်းကြွပါတယ်ခရားလေးနာရီပေါ်ရနေနာနာရီပေါ်ရနေအဲ့ဒါကမှဒီတော့အာယုံမှာဘုံကြီးကဘာမှလည်းမထွက်လာဘူးဟိုတိမ်ကြီးစောင့်ထားတာလည်းမထွက်လာဘူးခရားဟုတ်တယ်မထွက်အဲ့ဒါလည်းတတိတော့ဆက်ခံလိုက်ပါတယ်ဝေဒနာတွေတက်လာပါတယ်ဝေဒနာတက်လာပြီးတော့အဲ့ဒီအကုသိုလ်တွေပြီးသွားတော့ဝေဒနာတွေကသူတို့ဖြစ်လာတော့တတိတော့ရဲ့ဘုံကြီးဘုံကြီးထွက်လာတဲ့ဘုံကိုလည်းဆိုအေးဆင်းသွားပါလေခင်ဗျာဆင်းပြီးတော့အဲ့ဒီဝေဒနာတွေလည်းတက်တာသွားပါလေအဲ့ဒီကနေစပြီးတော့ဒီတော့ဒိဋ္ဌံပြီးသွားတဲ့အခြေခံကဝေဒနာတွေချောပေါ်တော့ပါလေခင်ဗျာဘုရားစိတ်ခင်ဗျာဒီကျဲသွားပါလေခင်ဗျာလူရည်အဒီကိုမသိကြဘူးခင်ဗျာကိုယ့်ရဲ့စိတ်ခင်ဗျာကတော့မာကြီးကိုသွားလာနေနေမယ်သွားနေတော့နေနေမယ်ကုသိုလ်ပြုနေမယ်ကိုယ်ပြည့်ပြည့်တဲ့မကောင်းမှုကလည်းကိုယ်တော့မပါနေနေလို့မသိဘူးမသိကြတော့ဘူးခင်ဗျာအခုကလည်းတရားကျင့်လို့မကျင့်သင်္ကန်းရဲ့အတိုင်းပေါ်တော့မှာတင်ပါဗျာနော်ကုသိုလ်ကအကျိုးမင်းဘူးမဟုတ်ဘူးသို့တော့အာဟုသူကချက်ချက်ကန်ကန်လုပ်ခဲ့တဲ့အတွက်ကြောင့်သူကချက်ပြီးတော့အရင်ကျိုးနေတယ်တင်ပါဗျာအဲအဲ့ဒါကြောင့်လို့ဦးဇင်းတို့ဘုရားဝါဒကြီးတဲ့ကံကံရဲ့အကျိုးကိုပေါ်တော့တာဒီပါလာတစ်ခုပဲရှိတယ်သို့တော့လည်းဦးဇင်းတို့မြန်မာနိုင်ငံပုဂ္ဂိုလ်ရဒါနနဲ့အာဘဖြစ်ဘုရားရဲ့ကြောင်းဆောင်တဲ့အာဘဖြစ်ခဲ့တယ်သို့တော့ကိုပြုခဲ့တဲ့အာဟုသူကကိုနောက်လိုက်လာမယ်လို့မချိန်ဘူးကိုယ်တို့ပဲကိုတော့လိုက်ရမယ်လို့ပြတ်ထားတာပြတ်တိုင်းမှန်ရင်လားမှန်ပါဗျာမှန်ပါဘူးဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဒါနနဲ့ဒီကနေ့နဲ့မလုံလောက်လို့မဂ်ကြီးပေါင်းကြီးဖြင့်ဒီကြီးကြီးလောက်ပါလို့ပြောတာအခုယောဂီကဖြုတ်ချင်တာကိုဦးဇင်းတို့ကလျှော့ပေးနေမယ်ဆိုလောက်ပါလားမလောက်ပါဘူးအေးဒါမလို့ဦးဇင်းတို့ကအင်းသေးတယ်လို့မဟုတ်ဘူးတဲ့အင်းကြဲတော့တာအဲ့တော့ကြံတဲ့မျိုးပေါ်မှာရှိတဲ့မိတ်ဆွေတွေရှင်ရှင်မျိုးတွေကိုဒကမာကြီးကအလုံးများတိုက်တွန်းနေတဲ့ဆန္ဒတွေရှိတယ်ဆိုတာလေးလျှောက်ပါအောင်။ဟုတ်ပါဗျာ။ကိုစနစ်ကလည်းကျေးဇူးပြန်တယ်လို့ဆရာလေးတမားကလည်းကျေးဇူးပြန်တယ်။အဲဆရာလေးတမားကတပည့်တော်အားမပေးလိုက်ပြီးတော့ဆက်ကချလိုက်တာပြီခင်ဗျာ။ပြီးတော့သူ့အပြစ်ဆရာတော်ကြီးရဲ့ဟောကြားပြောကြားတဲ့အပိုင်းဝိရအားထုတ်ကျေးဇူးအားထုတ်လို့ဆင်ခံလို့ပါပဲလို့ပြီးတော့ပြောမှုရှိတယ်။အားလုံးကလည်းပြောရကြတာပါပဲ။ဟုတ်ပါဘူး။ဒီနေ့ကျေးဇူးတော်ပါတယ်ကိုရ။ကျေးဇူးတော်ပါတယ်အားလုံးပါပါ။အနားမှာဘာလို့ရောလဲ။အဲဒါကိုသိမှာဘယ်လိုသိတာလဲဆိုတော့ကျွန်တော်ကအနားကိုမရှိပါဘူး။ဒီကောင်ကသူ့ကိုအဲဒါကိုပြောတာ။ဒါကတော့အဲဒါကိုပြောတာ။ဟုတ်တော့စိတ်ဝင်ကျွန်တော်ကအဲဒီကောင်ကိုအားကျွန်တော်ကအဲဒီကောင်ကိုပြောတာ။ဟုတ်တော့နားပါဘာလို့ပြောရလဲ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 ဘာလို့ပြော
ဘုရားဖြစ်နေတာလောဘဘောတယ်ဘောဘောဘောဟောစဉ်းစားနိုင်တယ်ဘောဘောဒီလည်းလေးထောက်ဟောဘောဘောဒီလည်းလာတယ်ဘောအဲ့တော့နောင်းနဲ့တင်းတင်းနေနေနေရတာဘေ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 ာအဲ့ဒီကြားရတဲ့ရောလူကောင်းရပါဘာဘာမင်းတို့ကြောင်းလဲဘာလို့ဒီမှာလဲဘာလို့ဒီမှာလဲဟုတ်ဇင်းလို့လဲဆန္ဒကိုပြရရဘယ်ဘာလို့ပါလဲဒါကဆင်းရပါဘာလို့ဒီလိုမှာဟောဘူးတော့ဘယ်လိုမှာလဲဒါကစရိတ်နေတယ်ဒီမှာအဲ့ဒါကြောင့်ရတာလို့ပြောရတယ်ဘူးရတော့ဆောင်းတာဘာဖြစ်တာဘာကြောင့်လဲအားတော့ပြောရမှာပေါ့ဓမ္မကြီးတရားအားထုတ်လို့ကျေးဇူးရနေပါသူကြောင့်လို့အဲဒီသူကြောင့်လို့အကြောင်းကိုပါကြောင့်ဝင်ရတယ်ဆိုတာလေးရောက်ပါဦးကျမတရားတတိယကျမတော်ကတရားခိုင်တာမာပလီ25မိနစ်ခိုင်ရပါတယ်ခင်ဗျာဒါပေမဲ့နားကြီးပါတယ်မာပလီလုံးဝမအောင်လို့ပဲခင်ခဲ့ပါတယ်တကယ်တမ်းမှကျတော့မာပလီမအောင်ရပါဘူးနောက်ပြီးဆုံး3ချိန်လောက်ခိုင်တဲ့အချိန်မှကျတော့မာပလီကဒီကောင်လေးနဲ့မာပလီစောတက်လာပြီးတော့တတိယအဲ့ချိန်မှာမာပလီကြတာဒီမှာဆရာတော်ကချချတယ်ပဲတတိယမချဘူးဆုတ်ထားတာပဲအဲ့ဒီအချိန်မှာကျတော့နောက်တစ်ခါကျတော့ကဲဆရာတော်ကလည်းတော့မှဟောနေတာတတိယတတိယတွေချလိုက်တော့မယ်ဆိုရင်ချတဲ့အချမှာလူကြီးကလူချုပ်ထားတာကိုမချတာမချတာခင်ဗျာမလျှော့တာခင်ဗျာအဲ့ဒီဒီကောင်ကဆရာကကဲတတိယတတိယတော့ဆိုပြီးတော့ချလိုက်တဲ့အချိန်မှာမာပလီကျသွားပြီးတော့ဟိုကျသွားတယ်ခင်ဗျာအဲ့ဒီအချိန်မှာတတိယတော့ပြီးနေတဲ့စိတ်ကိုအဲ့ဒီမှာထားလိုက်ထားလိုက်ပေါ့တတိယတော့နောက်ချင်းရဲ့တင်ပြန်ပြီးရတာအချိန်မှာဒီတော့ကဉာဏ်တော်ဖြစ်ခဲ့ပါလေခင်ဗျာတတိယတော့ဒီတော့ကဆိုတော့ဒီတော့ကတော့ဟောပါလားအဲ့ဉာဏ်တော်ဖြစ်တဲ့အချိန်မှာတတိယတော့အဲ့ဒီဆုံးလိုက်သွားရတဲ့အဲ့ဒီအချိန်မှာတတိယတော့အဲ့ဒီဆုံးလိုက်ရတဲ့ဆုံးလို့တဲ့ဓမ္မကိုလည်းသိမှားပြီးလေဆုံးရဲ့နောက်နဲ့အင်းပေါ်မှာလည်းဘာမှမကောင်းတဲ့စိတ်ကိုလည်းခံနိုင်လိုက်တဲ့အချိန်မှာအဲ့ဒီအကျိုးကျေးဇူးတော်တတိယတော့ဘိုးဘွားမှာလူကလေးဘွားဖြစ်သွားတဲ့အတွက်အင်းအကိုကျုံးရပြေးပြီးတော့အင်းအကိုဝင်နေတဲ့လက်ကြည့်တတိယကဘလို့မှခဲနေအောင်လို့ကောင်းအောင်လုပ်ခဲ့တာအောင်လို့ဆိုတော့တတိယပုံဘဝကတော့ဉာဏ်ရှိဘဝကတော့ကျင်းခဲ့ရင်ဒီလိုဒုက္ခမျိုးတွေတွေ့ရမှာမဟုတ်ဘူးပေါ့သူတို့ကျုံးရတဲ့ဒုက္ခတော်တော်ဆင်းရဲတော့တတိယအင်းအောင်ကြောက်သွားပြီးမိုးလာတော့ဘုရားဓမ္မဆောင်းဆောင်းတဲ့ဓမ္မကိုကာမရောစိတ်နဲ့ပြန်ပါလိုက်တာအဲ့လိုစိတ်နဲ့ပြန်ပါလိုက်ရင်စိတ်ကလေးပဲပြည့်တယ်ဆိုတော့ဘာမှမဖြစ်ဘူးဆိုတော့လေကြောက်ဖို့ပြဆိုတာမဟုတ်ဘူးလေကံကျူးသေးလာတယ်ဆိုတာသိလားတွေ့တာပါခင်ဗျာဟုတ်ပြီအဲ့တော့စိတ်ရဲ့ပြမပြီးတော့ဓမ္မကိုလည်းသူကစေတနာနဲ့လောင်းတယ်ဘုရားကာမဂုဏ်လေးနဲ့ဆက်ဆံတယ်ဘုရားကျင်းလို့လည်းသူဆောင်းနေတော့သူကဘုရားပေါ့ရဆိုတဲ့နေလို့ရတယ်ဘုရားခင်ဗျာအဲ့ကောင်းလို့အဲ့စေတနာကြောင့်မကောင်းတဲ့စေတနာကြောင့်ဒီဘုရားမှာယဟန်ဘုရားလို့ပြောဘူးဒီဘုရားကြတော့မင်းလေးဘုရားဖြစ်ပြီးတော့ဘုရားခင်ဗျာဟုတ်ပြီအဲ့တော့ဓမ္မကြီးနေတယ်ရန်ကြီးတွေရဲ့ယဟန်ကြီးပြေးတယ်မယ်။ဒီမှာတရားထုတ်တဲ့ယဟန်ကြီးကလာပေါ့ဆော့ပြီးတော့ကျင့်မယ်ဆိုတဲ့ယဟန်ကြီးနဲ့ပြေးတယ်ဘုရားကြီးကဘလို့တိုက်တွန်းနေစစ်စီပေါ့။တတိယတော့တိုက်တွန်းနေပါလေခင်ဗျာ။တတိယတော့တကယ်ကိုခန္ဓာနဲ့ရင်းပြီးတဲ့ဒီလိုဆက်နေရတဲ့အချိန်မှာသူတို့တကယ်ကိုမှပြင်းပြင်းထန်ထန်နဲ့ရှားထားရတဲ့သူတို့ရဲ့စွန့်တနာတဲ့ဓမ္မတွေရဲ့စွန့်တန်မှုကအင်မတန်မှကြီးပါလေ။တတိယတော့ဒါကြောင့်မလို့ဒီလိုလာတဲ့ခါကြလို့ရှိရင်တတိယတော့စုံမစားရပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတော့တတိယတော့ကတရားအမှုတို့ပဲနဲ့စုံစားရင်တတိယအရန်ကိုကြောက်နေပါလေခင်ဗျာ။ဒါကြောင့်တစ်ခါတစ်ခါဒီလိုလာလို့ရှိရင်စုံပြေးပါတယ်တတိယတော့မစားပါဘူးခင်ဗျာ။ပြန်ပါလေ။ကြံတဲ့နေရာမှာတတိယတော့ဝဲစားပါလေ။သူတို့အင်မတန်မှခက်ခဲရင်းနဲ့တွူးထားတဲ့စုံကိုစားမိတဲ့အတွက်တတိယတော့မှအပြစ်ကြီးတဲ့သူခံစားနေရလို့တတိယတော့မစားပါဘူးခင်ဗျာ။ဒါကြောင့်မလို့စားလို့ရှိရင်လည်းကြည်အောင်ပဲလုပ်ပါလေခင်ဗျာတတိယတော့။ဒါကြောင့်မလို့ရဟန်းမျိုးလည်းတပြီတော့တိုက်တွန်းကြပါလေ။ဘာဖြစ်လို့ဆိုတော့ဒီလိုမြင်းမြင်းမြဲမြဲရှိတဲ့ဘဝမှာသူတို့ချင်းနဲ့တွင်းနဲ့ရင်းထားတဲ့စွန်းတွေကိုစားပြီးတော့နိဗ္ဗာန်ကိုကူးတဲ့ဘဝဖြစ်အောင်ကြင်စေချင်ပါလေ။တပြီတော့အဲ့ဒီအချိန်ကြည့်ခုဆိုတော်တော်ကိုပဲဘဝဆိုတာမလို့ချင်တော့အောင်ပါပဲခင်ဗျာ။အဲ့လိုလည်းတိုက်တွန်းကြပါလေ။
ပါပါတာလေးစားပါတော့တရားရှိကောစိတ်ကောင်းဉာဏ်ကြည့်သူတော်စင်သူတော်ကောင်းအပေါင်းတို့ခင်ဗျာတိမ်ခွဲ30နှစ်တိမ်ကိုဝိပဿနာဓမ္မရိပ်သာဤဒဝေသာသနာပြုဥပါထကအဖွဲ့မြို့သူမြို့သားများစုပေါင်းကကျင့်ပါပူဇော်ခဲ့တဲ့ဓမ္မပူဇော်သခင်ပွဲကြီးကိုသာသနာနဲ့2560တဲ့ကောသာတက်ကြတဲ့1389ခုတဘူရလာကြည့်တော်လေးရဲ့2018ခုနှစ်ဖေဖော်ဝါရီလ4ရက်ဒီကနေ့တနင်္ဂနွေနေ့ရက်မင်္ဂလာရှိတဲ့အခါကနေရမှာတိုက်ပွဲ30နှစ်တိုင်းဘူဝိပဒနာဓမ္မရိပ်သာကြီးများဤဥသိပဒါနနာယကသောတာပတ္တိမေရှုွယ်ကျမ်းပြုနေယောနတန်ဇင်ယောဤနဲ့နဲ့တော့ပထေရိညာကိုဖွင့်ဆိုခြင်းကြားပြုဆရာတော်အဲ့ကမဟာကမထနာစရိယဗန္ဒန္ဒစန္ဒီမအောင်လံဆရာတော်ဘုရားကြီးမှတရားကြီးအမြတ်ရှိကိုတိုက်တွေးဟောကြားသွားမှာဖြစ်ပါလေခင်ဗျာ။ဒါကြောင့်မို့ဆရာတော်ဘုရားကြီးကြွရောက်လာဒီဖြစ်တဲ့တွင်တရားတော်နာယူနိုင်ရန်အစဉ်သိစစ်တီမဲ့ကိုပတ်သောနေရာများမှာအသီးသီးနေရာယူပေးကြဖို့လေးစားကြားဖြင့်ပန်ကြားအပ်ပါလေခင်ဗျာ။ဆရာတော်ဘုရားကြီးကြောက်လာတဲ့အခါမှာဆရာတော်ဘုရားကြီးရဲ့တိရကုံတမာတိကုံဉညာကုံပရိယတိကုံပฏิပတ်တိဘုံတို့ကိုလက်ကိုချီးမိုးပြီးပူဇော်ကြတော့ကြပါကုန်စို့ခင်ဗျာ။ဆရာတော်ဘုရားပေးရာကင်းပါစေစိတ်ရှင်ရဲ့ခြင်းကင်းပါစေကိုရှင်ရဲ့ခြင်းကင်းပါစေကိုစိတ်နှပြခန္ဓာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာခောင်းရွက်နိုင်ပါစေဆရာတော်ပြညာကင်းပါစေစိတ်ရှင်ရဲ့ခြင်းကင်းပါစေကိုရှင်ရဲ့ခြင်းကင်းပါစေကိုစိတ်နဲ့ပြခန္ဓာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘုရားပြညာကင်းပါစေစေချင်းရဲ့ခြင်းကင်းပါစေကိုရှင်ရဲ့ခြင်းကင်းပါစေကိုစိတ်နဲ့ပြခံပါစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေဆရာတော်သက်တော်ရာကျော်ရှိပါစေဆရာတော်သက်တော်ရာကျော်ရှိပါစေသာဓုသာဓုသာဓုသဗ္ဗတိတာကလျာဏဟောသူတော်ရှင်သူတော်ဘောင်းဘောင်းသူများရတနာသုံးပါးနဲ့တကွကျေဥ္စင်အက္ခမဟာကမ္မထာနာစရိယဗန္ဒန္ဒစန္ဒိမှာအောင်လံဆေတော်ဘုရားကြီးဓမ္မတပင်ပွဲကြီးတို့ကျွဲ့တော်မူကြကုန်သောဆရာတော်သံဃာတော်အရှင်ကြီးများနှင့်ဤကသူဆရာလေးများယန္တိယဝေမြို့နယ်ခီးခီးမှကျွဲ့ရောက်ကြတဲ့ဓမ္မမိတ်ဆွေသူတော်ဘောင်းအောင်တို့ခင်ဗျာမင်္ဂလာပေါင်းနဲ့ပြီးဝပြပြီးကိုယ်စိတ်နဲ့ဖြာကျမ်းမာထမ်းသာကြပါစေ။သိအားမရှိတော့ကပ်ပါ။တိုက်ခွဲ60နှစ်သိဉ္စုဝိပဿနာဓမ္မရိပ်သာဤတဝေသာသနာတို့ဥပသာကအဖွဲ့ရဲ့ပူဇာမေတ္တာကိုဆုတောင်းဘရဝတိအပ်ပါတယ်ခင်ဗျာ။သာသနာနှင့်2560တခုလူတို့ရဲ့ကောစာတက်ကြတဲ့1389ခုတဘိုးရွေးလာပြီးကျော်လေးရဲ့2018ခုနှစ်ဖေဖော်ဝါရီလ4ရက်ဒီကနေ့တနင်္ဂနွေနေ့ရက်
မင်္ဂလာကောင်းတဲ့ခံကြောင်းပြဝလာတဲ့တနင်္လာဤတိုင်းဒေသကြီးဒွေမျိုးရဲ့ချက်စီဆောင်လောကမရဇိန်ဖရာကြီးနဲ့ရွှေတော်သောဇီရီတော်မြတ်ကြီးရဲ့ဖရာပါရမတိမှာပူဇော်ဆင်းရင်ကျပအပ်တဲ့တိုက်ခွဲ30နှစ်တန်ရင်ကိုဝိပဒနာဓမ္မရိပ်သာကြီးများရဲ့ဦးစီးပဒါနနာယကသောတာပတိမေကျုပ်ွယ်ကျမ်းကျုယောဂတန်ကညောဤနည်းနည်းသောပဋိရိယာကိုဖွင့်ဆိုကျမ်းပြုဆရာတော်ဧကမဟာကမ္မထာနာစရိယဗဒ္ဒန္တစန္ဒီမှာအောင်နာဆရာတော်ဖရာကြီးမှာဓမ္မအစွမ်းလွန်ကြီးခြင်းကိုအရာရည်ဤအမြိုက်ရှိကိုတရားရှင်ပြောသောက်သုံးနိုင်ရန်ခေါ်ကြလမ်းညွှန်ဆုံးမတော်မူမှာဖြစ်ပါရဲ့ခင်ဗျာ။ဒါကြောင့်မို့ဒီကနေ့ညဓမ္မတပင်ပွဲကြီးရဲ့အစီအစဉ်များကိုကိုယ်တော်ကျူတင်ပြီးတော့လျှောက်ထားဖွင့်ပြုပါရန်ဘုရားတတိတော်ယုံသေးစွာလျှောက်ထားဖို့ပါပြီးရှင်ကြီးမြတ်ကြီးတို့ဘုရားအစီအစဉ်တည်းအရနမောတတဘုရားရှိခိုးသုံးကြီးရုပ်ကိုယ်ကပူဇော်၍အခမ်းအနားကိုဖွင့်လျင်ဖြစ်ပါလေဘုရားအစီအစဉ်တည်းအရဆရာတော်ဘုရားကြီးခံမှာဖြစ်ပါသီလခံယူဆောက်တည်ရန်ဖြစ်ပါလေဘုရားအစီအစဉ်၃ညဆရာတော်ဘုရားဟောကြားတော်မူမဲ့တရားဒေသနာတော်များကိုယုံကြည်စွာနာကြားကြရန်ဖြစ်ပါလေခင်ဗျာအစီအစဉ်လေးရဓမ္မပူဇော်မှုများကိုကပိယမတုဆရာတော်ဘုရားကြီးအားဆက်ကခြင်းနဲ့အမြတ်တမ်းပေးဝေခြင်းဖြစ်ပါလေခင်ဗျာအစီအစဉ်၅ရဗုဒ္ဓသာသနာစိရံတိတ္တုသုံးကြီးရုပ်စုပူဇော်၍ဓမ္မတပင်ပွဲကြီးကိုယုံကြည်ရန်ဖြစ်ပါလေခင်ဗျာသာကြောင့်မို့အစီအစဉ်တည်းအရနမောတတဖရာရှိခိုးသုံးကြီးဖြင့်ပူဇော်ရော့ဆို၍ဓမ္မတပင်ပွဲကြီးကိုဖွင့်လှစ်ပေးပါရန်ယေရှုရှင်ဆရာတော်သံဃာတော်အရှင်သူမြတ်များနဲ့ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့အားတောင်းပန်ဆောက်ထားဖို့ပါလိမ့်အရှင်သူမြတ်ကြီးတို့ဗျာနမောတတဘဂဝါတော်အရဟတောတရားဖြစ်ခင်စိတ်ကောင်းမိကြတဲ့ဓမ္မမေဆွေအပေါင်းသူတော်ကောင်းအပေါင်းတို့ခင်ဗျာဖရာတတိတော်တို့သည်ရခဲလာတဲ့ဒုလဘငါးပါးတို့ရဲ့ယခုဘဝရရှိထားသောဘဝဤသက်တမ်းကိုဆုံးပြီးတဲ့နောက်ဘဝတစ်သိန်းတောင်မှတစ်ခင်းတခါကျုံရခဲတဲ့ကဘာတစ်သိန်းတောင်မှတစ်ခင်းတခါကျုံရခဲတဲ့ဖရာတိတော်ကောင်းအမျက်ဆုံးရမှာတရားဒီဟူသောအမျက်ဆုံးရတနာသံဃာဒီဟူသောအမျက်ဆုံးရတနာဘုံရတနာအမျက်သုံးပါးတို့ရဲ့ဥဋ္ဌိတ်ပန်ဆင်းပြီးဒီကနေ့ဟောကြားချင်းမြတော်မူမဲ့ကျေးဇူးတော်ရှင်အက္ကမဟာကမ္မထာနာစေရိယဗဒ္ဒန္တသံဃိမာအောင်လံဆေတော်ဘုရားကြီးတိမဘုံတမာတိဘုံဣညာဘုံပရိယတ်တိဘုံပฏิပတ်တိဘုံတို့ကိုကြီးညိုကြတာပွားကြပါဩဃာသကတော့သူဖြစ်ညီညာဖြတ်ဖြတ်ကြည်ခိုးပူဇော်ကတော့ကြပါဘုသူခင်ဗျာကိုယ်ပူဇော်
ผู้มีอำนาจกระโดดไปอีเสียเฮยอีแก่ตุพญาเตยตังหายรณาเมตุมารุอาตระอยู่จุเลสงมุอยู่ชิโคปูโซผู้มีอำนาจกระโดดไล่จาโดပုဇဝန္တတက္ကိသအကုသကံစေတနာတို့ကြောင့်တရားနာကြွားရတဲ့အပရိသတ်ပေါင်းသူတို့ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခတ်သိဆိုရင်ခတ်သိဘေးရန်ခတ်သိအန္တရာယ်ခတ်သိသောကခတ်သိချုပ်ပြောင်းငြိမ်း၍မိမိတို့လူရှိအမြန်တို့ကတောင်းတသောလောကီချမ်းသာလောကီပညာလောကီယရနာတို့နှင့်ဘဝတိုင်းဘဝတိုင်းချမ်းချမ်းမာမာချမ်းချမ်းသာသာဝမ်းမတသာဖြင့်ခန်းစားဆန်းစားနိုင်ကြပြီလင်းအာသင်္မရတနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြင့်မောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။သာဓုသာဓုသာဓုလူယောဂီပေါင်းတို့ကတည်ငင့ရှင်းပါးသီလခံကြမယ်။အဟံဗန္တိအဟံဗန္တိတိတရဏီနာသဟတိတရဏီနာသဟအခြင်းငါသမဏာကတံအခြင်းငါသမဏာကတံဥပောတထသီလံธัมมายาสามิธัมมายาสามิอนุกหังกัตตวาอนุกหังกัตตวาทีลันทีถะทีลันทีถะนิพพันตินิพพันติทุติยํปิทุติยํปิตติยํปิตติยํปิอหํปันติอหํปันติทิตระณีนาตหะทิตระณีนาตหะသင်္ဃသမဏဂတံသင်္ဃသဗ္ဗနဂတံဥပောတထသီလံဥပောတထသီလံဓမ္မံယာစာမိဓမ္မံယာစာမိနုဂဟံကတ္တဝါနုဂဟံကတ္တဝါသီလံတိထသီလံတိထဝိပန္တိဝိပန္တိယမံဝရမိတံဝရိထမဟာဂတိဝိစီယနမောတတဗဂဝါတောထတောသမ္မာသမ္ဗုဒ္ဓတံနမောတတတော်ဘုရားဘုဒ္ဓ6ဆုံးဘုရား6ဆုံးတဘောကုန်ဖြင့်တဘောကုန်ဖြင့်ပြည့်စုံတော်မူထသောပြည့်စုံတော်မူထသောအရဟတော်ဘုရားတော်လူမင်းနာမင်းလူမင်းနာမင်းဇမာမင်းတို့ဤဇမာမင်းတို့ဤပူဇော်ထုကိုပူဇော်ထုကိုခိုင်တော်မူလိုက်သောခိုင်တော်မူလိုက်သောသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောသစ္စာ၄ယတရားမြတ်ကိုပိုင်းခြားထင်ထင်သိမြင်တော်မူထသောမြတ်စွာဘုရားအားမံဗျာတပိတော်တို့သည်နမေနမာမိလက်စေဗျာထိမာမို၍ရှိခိုးပါ၏ဗျာဘုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဘုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒုတိယမိဘုဒ္ဓံတရဏံဂိသာမိဒုတိယမိဓမ္မံတရဏံဂိသာမိဒုတိယမိသံဃံတရဏံဂိသာမိဒုတိယတိဘုဒ္ဓံတရဏံဂိသာမိဒုတိယတိဓမ္မံတရဏံဂိသာမိဒုတိယတိသံဃံတရဏံဂိသာမိတတိယမိဗုဒ္ဓံတရဏံဂိသာမိတတိယမိဓမ္မံတရဏံဂိသာမိတတိယမိသံဃံတရဏံဂိသာမိတတိယတိဗုဒ္ဓံတရဏံဂိသာမိတတိယတိဓမ္မံတရဏံဂိသာမိတတိယတိသံဃံတရဏံဂိသာမိဗုဒ္ဓံမြတ်စွာဘုရားကိုဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုသရဏံကိုယ်ပွေရာဟူ၍သရဏံကိုယ်ပွေရာဟူ၍ဣစ္ဆာမိဣစ္ဆာမိဤဝဲစီကပါ၏ဤဝဲစီကပါ၏တိတရဏကေနံပရိဘုံနံမဟာတံဒိဝါရှင်မယဘာနာတိဘာတာဝိရာမိသိက္ခာပရံသမာရိယာမိဘာနာတိဘာတာဝိရာမိသိက္ခာပရံသမာရိယာမိသူတဘာတကုသချင်းမာသူတဘာတကုသချင်းမာရှောင်းခြင်းမာဤအာဒိနာဒါနာဝိရာမိသိက္ခာပရံသမာရိယာမိအာဒိနာဒါနာဝိရာမိသိက္ခာပရံသမာရိယာမိသုတဘာပစ္စည်းအားသုတဘာပစ္စည်းအားကိုယူခြင်းမာကိုယူခြင်းမာရှောင်းခြင်းမာဤရှောင်းခြင်းမာဤကာမိဝိကအ
အပြမစရိယာဝေဒမိတေခာဗရန္ဓမာရိယာမိကာမဂုဏ်ပြုခြင်းမှာဆောင်ခြင်းမှာဤမူသာဝါဒဝေဒမိတေခာဗရန္ဓမာရိယာမိလိမ့်လည်းပြောဆိုခြင်းမှာဆောင်ခြင်းမှာဤသူရာမီရယမစ္စပမာဒဌာနာဝေရာမိတေကာရန္တမာရိယာမိသီရတိယသောစာခြင်းမှာဆောင်ခြင်းမှာဤဝိကာလဘောဇနာဝေရာမိတေကာရန္တမာရိယာမိနေလွေညသာစာခြင်းမှာဆောင်ခြင်းမှာဤနိသာဒိဋ္ဌဝါရိဒဝိတုကတတနာမာလာကန္တဝိလိပနာဒါရဏမန္တနာဝိဘုဒနာဒါနာဝေရာမိတေကာဗရန္ဓမာရိယာမိတိမုတ်ချင်းကာကုံချင်းနာထောင်ချင်းကြည့်ရှုခြင်းနန္တာလိမ့်ခြင်းနန္တာမျိုးမျိုးတို့ကိုရှင်မုံကြီးတို့မှရှောင်ခြင်းမာဤဥစ္စာတေနမာတေနဝိရာမိတေကာရန္တမာရိယာမိမိမြတ်သောနေရာ၌တရင်သုံးနေထိုင်ခြင်းမှာရှောင်ခြင်းမာဤဣမာနိတိတရဏီနာအခြင်းကဝောဒရသီလံသာရကံကတ္တဝါဓမ္မာအပ္ပမာဒီနာတံပါရိထာထောင်သော89ခုနှစ်တပူရလပိကျော်၄ရက်နေ့ည၄ရက်၂လ2018တနင်္ဂနွေနေ့ညတနင်္သာရီတိုင်းဒေသကြီးတဝေမြို့လောကမာရဇင်ဘုရားကြီးဝင်းတွင်း၌ကျင်းပသောအဘိဓမ္မာညပွဲဖြစ်ပါတယ်။အဘိဓမ္မာလူရှင်များမှတိုက်ခွင့်မှတ်30နှစ်သင်္ကူဝိပဿနာဓမ္မရေးသားဤသာသနာပြုဥပဒါကဖွဲ့တဝေမြို့မှဦးစင်ကြီးပါတဝေမြို့မှဖြစ်ပါတယ်။သာသနာပြုအဖွဲ့များနေတဲ့ကွာကျွားယူတရားနာကြတဲ့တဝဲမြို့သူမြို့သားအပေါင်းတို့အားပြန်လဲချင်းမြင့်ဟောကြားသောတရားတော်မှာကာယ ानु ပဒနာသတိပဋ္ဌာန်တရားတော်တဲ့ဗာတရားတော်လဲဤတကြီး၅ပါးသီလနဲ့ယန္နာ၃ပါးမမြင်ရင်ဘာခေါ်မလဲမသိတော့ဤနေ့ကဥဒင်းဟောခဲ့ယနာ၃ပါးနဲ့10ပါးသီလမြဲတော့ဘာခေါ်လဲကဲအရမ်းသွားပြီကျောက်ကတော့သိကြအောင်မေးရခင်ဗျားတို့ခေါ်မောက်လာငောဥဒင်းကလည်းဒီဝိရဏာကြီးပဲခံစားနေရတယ်ယနာ၃ပါးနဲ့128ပါးသီလထမ်းထားရင်ဘာခေါ်လဲအင်းဒီပွဲကတော့ပေါင်မဲတော့နည်းမှန်တယ်ယနာ၃ပါးနဲ့128ပါးသီလထမ်းတာယဟန်နဲ့အဲ့ဒီကနေပြီးတော့ယဟန်ကနေပြီးတော့ဒုလဘယဟန်တစ်ပါးလူထွက်တော်မယ်ဆိုတော့ဒီတိုင်းကောက်ဖက်ပြီးလို့ရလားဘာလို့ ਆ လဲသိက္ခာချရတယ်သိက္ခာချရပါနော်လူတို့ကလူပေါင်းတို့ရှော့ကြမယ်ယဟန်ကသိက္ခာတွေကများနေတော့မြင့်နေတော့လူပေါင်းနဲ့တူအောင်လို့မြင့်နေများနေတဲ့သိက္ခာကြီးမလျှော့ချအောင်လားလျှော့ချတော့ရံဘွားကြီးပဲဘွားရောက်သွားလဲအဲဟုတ်ပြီဒါမှတို့ဒွေသားတွေကဘာဖြစ်လဲဘယ်ဖျားဘယ်နဲ့ဇူးပွင့်ပွင့်သူ့ဘသူမနေနိုင်ပွင့်တာကိုယ်နဲ့အနေသာကြီးပဲဖုန်းကြီးဘယ်နှပါးတွေပါကျွတ်တို့နားမလဲဘူးကျွတ်တို့ဓမင်းကောင်းစားမယ်လုပ်ငန်းပြည်လဲမယ်စီးပွားကြီးပြည်လဲပြီးတာပဲဟုတ်ပြီလားအဲ့ဒီလိုဖြစ်နေတယ်မသိတဲ့ဘုရားနေနိုင်ပေနဲ့သိတဲ့ဘုရားမနေတာတော့ဥစဉ်ဆိုရင်အမြဲတမ်းလိုပဲဒီဝေဒနာခံစားနေရပါလေ
သာသနာတော်ကြီးကွယ်တော့မှာမလို့ကွယ်လာတာကြီးကိုမြင်မြင်ပြီးတော့နောင်အခုလို့သာသနာမဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်ကုန်မယ်ဆိုရင်ပြီးတော့ဒီဝေဒနာကနေ့စဉ်နေ့တိုင်းအချိန်နဲ့တပြေးညီခံစားနေရပါတယ်သိလို့ပေါ့229သွယ်တွေက219သွယ်သီလနှုတ်လိုက်တော့10ပါးပဲမကြအောင်လားဘယ်ဘောကနေဘယ်ဘောကရှော့ကြပါလဲရန်ဘောကနေသာမဏေဘောကရှော့ကြမှာပါအောင်လားအဲ့တော့သာမဏေ10ပါးသီလကြီးမဖြုတ်ခွင့်နဲ့လူဝဲလဲလို့ရပါမလားအဲ့တော့လူနဲ့တူအောင်ပါလို့ရမယ်10ပါးတည်းကဘယ်နှပါးနှုတ်5ပါးနှုတ်တော့ဘယ်နှပါးကြံလဲဘယ်ဘဝနဲ့ဘယ်ဘဝရှောကြပါလဲသာမဏေဘဝနဲ့လူဘဝရှောကြမသွားဘူးလားလူဘဝ5ပါးထားနှုတ်တော့ဘယ်ဘဝရှောကြတဝဲရှောကြတာဟမ်သီလမပေးခင်တော့ဥစဉ်အရင်နှစ်ကတော့ယရနာ3မနဲ့5ဘာသီလကိုအကျေဟောထားခဲ့တယ်။ယရနာ3မနဲ့5ဘာသီလမမြဲဘဲနဲ့လွတ်သွားရင်လူဖြစ်သေးလား။ဒါပေမဲ့ဒီများရဲ့တပြည့်တော့ဗကုံးတစ်ပတ်ကြာခေါင်းပေါက်တာလူပဲမဟုတ်ဘူးလားလို့မိမှပေါ့။ဟုတ်ပြီနော်။အရကတတ္တဝပဲတဲ့ယုံနံလေယုံနံဒီတဲ့တတ္တဝတူပဲသို့တော်လည်းပဲဒီလူလို့ပြညတ်တဲ့ပုဂ္ဂိုလ်တွေမှာတော့တတိဉဏ်ပညာ3ချက်ရှိတယ်။အဝေးကြီးကြအောင်လဲရှော့ချလို့ရတယ်လူပြင်းနတ်ပြင်းမြမပြင်းကနေပြီးတော့အရတ္တဖို့တိသောတာပတ္တိမေသရာဂမိမေအနာဂမိမေအရဟတမေအဲ့ဒီလိုရောက်အောင်ကျင့်လို့မရဘူးလားအဲ့ဒီလိုကျင့်ရောက်နိုင်တဲ့အထောက်အပံ့ဆိုတဲ့စေတသိက်တွေရှိဒါပေမဲ့ခမရတို့ကခွတ်မောက်ထားတဲ့ဓာရီကိုမသိဘူးပခုံးတဲ့ဘက်ကြခေါင်းပုတ်တာလူပဲလို့အောင်းမိတာအဲ့တော့ဥစဉ်ကာနုပဒနာမဟောမီဒုရကဓမ္မတွေကိုတရားကျင့်နေဆိုတာတရားရှုတယ်ဆိုတာတရားဆိုတဲ့ယုံကြည်ချက်ရှိမှလည်းရှုမှာတဲ့လောကမှာအလုံးလောက်တာဒီအလောက်ကပြင်အကျိုးမြတ်ရှိမယ်လို့ယုံကြည်ချက်ရှိမှလောက်ကြတာတဲ့ဘာမှညာမှမသိပဲနဲ့ရမ်းလို့လို့ဖြစ်ပါမလားမဖြစ်ဘူးတဲ့အဲ့တော့ယုံကြည်ချက်ရှိရလုံငန်းတပုတ်ကိုနားလဲရတယ်ဒီလုံငန်းကတော့ဖြင့်ငါအလုံးလို့ရင်ဘလောက်ရင်ရမယ်ဘလောက်မြတ်နိုင်တယ်အဲ့ဒီလိုတွက်ချီကြိုက်အောင်စီစစ်ပြီးတော့မှမိမိဒီလောက်ကဖြင့်အကျိုးရှိနိုင်တယ်ဆိုတဲ့ယုံကြည်ချက်ပေါ်မလာဘူးလားအဲ့ဒါကိုတရားလို့ခေါ်ပါတယ်တရားဆိုတာဗာလဲယုံကြည်ချက်အခုဒီတရားနာတဲ့ပြည်သက်ကြီးတမက်တဖို့ရပြီလားကိုကကြောက်တိုင်ကြီးနဲ့တော့သွားပြီးခေါင်းနဲ့တော့ဆောင်းထက်လိုက်တော့ဟွန်းခမရတို့ကနေနိုင်လေမြတ်စွာဘုရားပွင့်နေပါလေမြတ်စွာဘုရားကွယ်နေလားရှိနေလားဓမ္မရှိနေကိုဓမ္မယုံနေမှာလားဟွန်းမြတ်စွာဘုရားမကွယ်သေးဘူးတဲ့ယုံနံဖွဲ့တဲ့အဲ့ဒီခန္ဓာအစုနဲ့ဖွဲ့ပြတဲ့ဖရာကတော့ပြိဋိဘံပြုသွားပြီတဲ့ညာအစုနဲ့ကြံတဲ့ဖရာကတော့ပြိဋိဘံမပြုသေးပါဘူးတဲ့ပြုတော့ပြုတော့မယ်တဲ့ဖုတ်လိုက်ဖုတ်လိုက်နဲ့အသက်ငင်းနေသေးတော့မှာဘာပြောတာလဲဆိုသာသနာ क्वे တော့မယ်သာသနာ क्वे တော့မယ်ဆိုတာမြတ်စွာဘုရားရဲ့ညာတော်ကြီး क्वे ပြောက်တော့မယ်တဝဲသူတဝဲသားတွေသိသိကြမှတ်ထားပါဥစဉ်အရင်နှစ်တုန်းကယရသုံးမနဲ့ငါးပါးသီလကိုတဏှာကြီးဟောခဲ့တယ်။ဟောတဲ့ဘုရားမှတ်မိလို့ပြန်မေးကြည့်တယ်တရားမှမဖြစ်နိုင်ဘူး။အဲ့တော့ယရသုံးမနဲ့ငါးပါးသီလမရှိရင်လူလို့ခေါ်လို့ရသေးလား။ဘာခေါ်မလဲ။တိရိစ္ဆာန်လည်းခေါ်လို့ရတယ်တိရိစ္ဆာန်လည်းခန္ဓာနဲ့ပဲ။ဟုတ်ပြီလား။ပိဋ္ဌာလည်းခန္ဓာနဲ့ပဲ။အတုရကေလည်းခန္ဓာနဲ့ပဲ။ငရဲလည်းခန္ဓာနဲ့ပဲ။သူတို့လည်းလောဘဒေါသမောဟနေနဲ့နေတယ်ကိုယ်လည်းလောဘဒေါသမောဟနဲ့နေတယ်သူတို့လည်းယနာသုံးပါးနဲ့သီလမရှိဘူးကိုယ်လည်းယနာသုံးပါးနဲ့သီလမရှိရင်တူးမနေဘူးလားအဲ့တော့ယနာသုံးပါးနဲ့၅ပါးသီလကိုမေ့ပျောက်ပြီးနေတဲ့ပုဂ္ဂိုလ်ကြီးတဲ့မိမိရဲ့လာရဂရီသည်အပေ၄ပါးသို့ပါပဲမေ့မျောပြီးနေတဲ့ပုဂ္ဂိုလ်ကြီးဘယ်လိုသွားမလဲအရှင်ပြမြင်လို့လာလို့ပြီးတော့မြင်လို့ပြောတာပေါ့
ဥဒင်းမမြင်မဲနဲ့မှန်တန်ရမ်းပြီးတော့တခေါမှမပြောဘူးเนาะအေးအဲ့တော့ကြောင့်မလို့ကိုကိုတိုင်ကိုဘဝတွေတွေ့ခဲ့ကြုံခဲ့တေးသွားတဲ့ကိုရဲ့မိဘတွေမသေးခင်နေရတော့မှအမေခမနှစ်လတွင်းမှအစာမသိမယ်တခါကြီးခမနှစ်လတွင်းမှယောဂဖြစ်ပြီးသိမယ်အနာဂတ်ကိုမြင်တယ်အခုလဲအမိခင်ဖြစ်သူငကားဖြစ်နေတယ်ဖခင်ဖြစ်သူကတော့အတိညာဘူးသူရရှိတော့တတ်သွားတယ်အမေရတော့သားရင်သမီးရင်းနဲ့ပဲမောဟနဲ့တိုင်းပြည်ပြည့်တဲ့အချိန်မှာလူဖြစ်ရတဲ့အတွက်ကြောင့်ဘာသာရေးသာသနာရေးတွေလည်းစည်ရဲတဲ့မှာရောတွေပြည့်စည်နေရတော့ဘာသာတရားမှလင်းနေနေမသိသလိုဩဃာသားလည်းကြာဘူးနာဝါနဲ့ပဲဘဝဆုံးသွားရှာသူဩဃာသားကအစင်လိုက်မဟုတ်ဘူးဟိုခုံဒီခုံဟိုကျော်ဒီကျော်နဲ့ဩဃာသားခမရတို့ဩဃာသားကျတော့ဘယ်လိုဩဃာသားလဲစိတ်ဝမ်းကွဲတဲ့ဩဃာသားဟိုကတစ်မျိုးဒီကတစ်မျိုးဩဃာသားရင်တွေ့လားမြန်မာနိုင်ငံကဖျားရှိခိုးတာတောင်ကိုယ်ရည်နင်းဦးစင်ဟိုလောတော့တထုံမှာမြေကိစ္စအတွက်အလူခံရင်အဲ့မှာသီလပေးတယ်ဩဃာသဩဃာသသုံးချက်ညီတယ်ဟိုဘက်ကအုပ်စုကကာယဒွါရဝယ်ဒီဘက်ကကာယကံနေကြံနေခဲ့ပြီးတော့နှချမ်းကွဲခွာတာကာယကံသမားရှိုးဘူးကြံနေနော်တို့နိုင်ငံမှာတော့ဩဃာသဖျားရှိခိုးတာတောင်မှစိတ်မကွဲဘူးမတူဘူးတဲ့အေးအဲ့တော့ဒီသီလဆိုတဲ့ယရဏယရဏသုံးပါးဒီနှမျိုးဟာမိမိတို့ဘဝအတွက်မဖြစ်မနေအမြဲတမ်းဆောင်ထားရမယ်ကိုးကွယ်ထားရမယ်ပူဇော်ထားရမယ်ယရဏတွေပါပဲမှတ်မိလားအေးမြတ်စွာဘုရားဟောခဲ့တဲ့တရားတော်တွေကိုဒုဒကရမတွေသိကြရဲ့လားပိဋကဗန္ဓပုံရှိလေပရမဘုံနာမရပါလေ။ဟောဆောင်းမကြမသိဘူး။ဖះဟောတာဘယ်သိတော့မလဲ။ပိဋကသုံးပုံတော့အရိရေတွက်လက်အရေတွက်လောက်တော့သိသေးတယ်။အရိလောက်တော့ကျွင်းကြံသေးတယ်။တော်ပါသေးရဲ့။အထဲဟောထားတဲ့မြတ်စွာဘုရားရဲ့တရားတော်တွေကိုမဆိုထားနဲ့ပိဋကသုံးပုံရဲ့နာမည်တော်မသိတော့ဘူး။သာသနာတိုးတက်လာသလား၊ကွယ်သွားသလား။ကွယ်သွားတယ်ဒီပြင်ဘာသာဝင်တွေကိုယ်နိုင်ငံတွေမကွကဘာကြီးကုန်တော်မှလွှမ်းခြုံအောင်ကြိုးစားအားထုတ်နေကြသေးတယ်တို့မြန်မာနိုင်ငံမှာလည်းလွှမ်းခြုံခံထားတယ်မှာမပါဘူးလားပါတယ်ဟုတ်ပြီနော်ဒါကဦးဇီးတို့အမှန်တရားကိုဖြစ်ရကိုပြောပြဘာဖြစ်လို့လဲဆိုတော့တို့မြန်မာလူမျိုးတွေကကိုယ်ဘာသာကိုဘာမှမမသိတာအလေးထားမှမသိတော့ဘူးမြတ်စွာဘုရားတရားတော်ကပ္ပတွေမကြည်ညိုကြဘူးလားဘာဖြစ်လို့ကြည်ညိုတာလဲအဲသွားပြီတဝင်းမျိုးကြရှုံးဘာသာရေးမှတဝင်းမျိုးကြရှုံးဟင်မြတ်စွာဘုရားမြတ်စွာဘုရားပွင့်လာတဲ့ဥစ္စာဘာအတွက်ပွင့်လာတာလဲအေးအဲ့ဒါပဲမြတ်စွာဘုရားပါရမီဖြည့်လို့ပြည့်တဲ့အချိန်မှာကြုံတဲ့ပုဂ္ဂိုလ်တွေသစ္စာလေးပါးတရားသို့မဟုတ်အနာတိဒုက္ခလွတ်ဖို့သို့မဟုတ်ဘဝအဖြစ်ဆုံးဖို့ခန္ဓာအဖြစ်ဆုံးဖို့အတွက်လမ်းကြောင်းပေးဖို့လမ်းညွှန်ပေးဖို့အဲ့ဒီအတွက်ဘုရားပွင့်လာတာအနာတိဒုက္ခမှာလွတ်ဖို့မှတ်မိလားသစ္စာလေးပါးအမှန်တရားတွေမြင်ဖို့နောက်တတိပြောမယ်ဆိုရင်တော့ဘဝလွတ်မြောက်ဖို့အတူတူပဲ။ဩနာတိဒုက္ခမရှိတော့ဘူးဆိုရင်ဩဇာနာဇာခန္ဓာရှိသေးလား။ဒီယုံနံကြီးရှိနေဩနာတိဆိုတဲ့ဒုက္ခတော့လွတ်ပါမလား။လွတ်မှာမလွတ်ဘူး။တထေးလည်းမလွတ်ဘူး။အာနာရှင်ကြီးလည်းမလွတ်ဘူး။နော်ဆင်းရဲသားလည်းမလွတ်ဘူး။ဘယ်လူမျိုးဘယ်ဘာသာဝင်မှမလွတ်ဘူးတဲ့။ဒီယုံနံအဖွဲ့စည်းကြီးရလာရင်ဩနာတိဒုက္ခလွတ်သလား။ဟုတ်ပြီအဲ့တော့ဩနာတိဒုက္ခလွတ်တယ်ဆိုတာအိုခြင်းနာခြင်းကင်းတဲ့ခန္ဓာဖြစ်ခြင်းဆုံးမကင်းမှာမဟုတ်ဘူးလားအဲ့တော့ဒကာဓမ္မတွေအိုခြင်းနာခြင်းသိခြင်းအဖြစ်ဆုံးရလမ်းကြောင်းမှာတို့တဝေမြို့ဝလူတွေရောက်ပြီလားဖြီးပြီပေါ့ဗျာဟုတ်လားဖြီးပြီပေါ့ကင်းကံဝါလူသေစုဘကပွင့်တဲ့ဘုရားတွေမနေနိုင်မထိုင်နိုင်ပွင့်ကြတာသူ့အလုပ်ပဲ
အဲ့ဒီလိုဖြစ်နေတယ်ပြီးတဲ့ကသုံးပုံလို့ပြောတာပဲဘာပုံနေမှမသိပါဘူးသူ့ဘာသူပုံလားမပုံလားမသိပါဘူးဒါဘုန်းကြီးနေကိစ္စပဲအဲ့ဒီလိုဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းတို့သာသနာတော်ကြီးကအယောင်ပြပဲကြံတော်ရဲ့တဲ့တဏ္ဍကြီးတွေပေါ့အခုလိုဗိမာန်ကြီးတွေဇေဒီကြီးတွေဟာလားအရာဒီပဲတဏ္ဍကြီးတွေပဲကြံတော်တယ်ဟာမဲကြံတော်တယ်အဆန်းမရှိဘူးအဆန်းဆိုတာပါလေပฏิပတ်တိဆိုတဲ့အကျင့်အရာကအနှစ်ပဲမြတ်စွာဘုရားပွင့်လာတာပฏิပတ်တိဆိုတဲ့အနှစ်သာရတရားဤတက္ကရကမဤနာကြားဖို့ကြင်ကြံဖို့အားထုတ်ဖို့အတွက်ပါရဏပါမြတ်စွာဘုရားရဲ့ပါရဏလုပ်ငန်းသည်ပฏิပတ်တိဆိုတဲ့ပฏิဝေဒဆိုတဲ့အကျင့်တရားကြီးကိုပေါ်ထွန်းဖို့ကြုံတဲ့အခါမှာကြုံတဲ့ပုံကိုယ်ဤပฏิပတ်တိတရားဤကျင့်ဖို့အဲ့ဒါပฏิပတ်တိတရားတော်ဟောကြားဖို့အဲ့ဒါသာသနာရဲ့အနှစ်သာရပဲညစွာဘုရားဘာဖြစ်လို့ပွင့်လာတာလဲတဲ့တဲ့ပြောရင်တော့တရားကျင့်ဖို့အဖြေထုတ်လို့တော့ပါလဲတရားကျင့်ဖို့တစ်လုံးနဲ့ဖြစ်လိမ့်မယ်ဆိုရင်တရားအားထုတ်ကြဖို့တဲ့တရားအားထုတ်တော့ဦးနာသိကင်းမယ်တရားအားထုတ်တယ်ဆိုတာသစ္စာလေးပါမြင်မယ်တရားအားထုတ်တော့ဘဝအတိမဖြစ်တော့ဘဝဆုံးမယ်အကုန်လုံးကအတူတူပဲအဖြေထုတ်တော့ဘုရားပွင့်လာတာဘာအတွက်ပွင့်လာတာလဲတရားအားထုတ်ဖို့သာသနာနဲ့ကြုံတဲ့တတ္တဝါတွေတရားအားထုတ်ဖို့ဘုရားပွင့်လာတာအခုမြတ်စွာဘုရားကပရိနိဗ္ဗာန်ပြုသွားပြီယုံနံနဲ့တွေ့ရမယ်ဘုရားကပရိနိဗ္ဗာန်ပြုသွားပြီညံဘုရားကပရိနိဗ္ဗာန်မပြုသေးဘူးဘယ်နာမှာသတင်းသုံးနေလဲပရိနိဗ္ဗာန်မပြုသေးတဲ့ညံဘုရားဘယ်မှာသတင်းသုံးနေလဲဘီဒူတွေကစာအုပ်ထဲမှာပေါ့ခင်ဗျားတို့အင်အားဘီဒူလားကျောင်းဝဘီဒူလားကျောင်းဝဘီဒူထဲမှာပိဋကကြီးကမြတ်စွာဘုရားရဲ့ညံတော်တွေမဟုတ်ဘူးလားအဲ့ဒါတွေကနိုးကြားနေလားအိပ်ကျော်နေလားအဲတချို့ပိုးတောင်ထုံးနေပြီ၊ကင်လုံးတောင်မရတော့အဲ့တော့မြတ်စွာဘုရားကိုကြည်ညိုပါတယ်ကြည်ညိုပါတယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတွေကိုသိမှခုနကတရာဆိုတဲ့ကြည်ညိုတဲ့စိတ်ပေါ်မလာဘူးလားအဲ့တော့တရားဓမ္မတွေပိဋကတ်ကိုမဖတ်ဘူးပိဋကတ်ရဲ့အဆုံးအမတွေကိုမသိဘူးတရားအားမထုတ်ဘူးဆိုတော့မြတ်စွာဘုရားကိုယုံကြည်တယ်ဆိုတာမှန်မှမလားမမှန်ဘူးဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားသူ့နဲ့အဲသူ့မိတ္တာသူ့မိတ္တာယသိဘောကဒီပင်ကရာမြတ်စွာဘုရားကြွလာတဲ့အခါမှာဆုတောင်းလမ်းပြတဲ့နေရာလေးမှာသူ့ခန္ဓာကိုခင်းပြီးတော့မလားပါဘုရားဘုရားတက်ပြီးတော့ခန္ဓာကိုတရားဖြစ်နေသတင်းသုံးနင်းတော်မူပါဘုရားအဲ့လိုလျှောက်လျှောက်ပြီးတော့ဒီပင်ရံမြတ်စွာဘုရားကသိတယ်သူ့မိတ္တာရှင်အသေးကိုသင်ရသေးတဲ့တရားဟောမယ်ဆိုရင်ငါဘုရားရဲ့အဆုံးအမကိုခံယူမယ်ဆိုရင်တက္ကရာမှာ၄ဘုတ်ရှိတယ်၄ဘုတ်မရောက်ခွင့်နဲ့နှစ်ဘုတ်လောက်နေတယ်အရတ်တဘုတ်ကိုပြီးတော့ဘဝလွန်ငိမ့်နဲ့နိဗ္ဗာန်ချမ်းသာရမယ်လို့ခေါ်တော့မှန်လားပါဗျာဖရာတပည့်အတွက်ဖရာတပည့်တော်အတွက်ဒီလိုဆိုရင်လုံလောက်ပါပြီဗျာနှစ်ကာရာလောက်ခေါ်တာကြာသလားဒါပေမဲ့နှစ်ကာရာလောက်ခေါ်တဲ့အချိန်လေးမှာနင်းအရတဘုစုကြီးအိုနာတိဒုက္ခကင်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အင်္ဂါရက်တွေပြည့်စုံနေပါတော့လဲပဲဖရာတပည့်တော်အတွက်ပြည့်စုံပြီဆိုရင်တော့မပြည့်စုံသေးပဲနဲ့ကြံနေတဲ့တတ္တဝါတွေအများကြီးကြံပါသေးတယ်ဗျာကျွတ်တန်းဝင်မာကဖရာတပည့်တော်တယောက်ထဲကျွတ်တဲ့လို့ကြံနေသေးတဲ့ဒုက္ခပရိဒေဝနဲ့အိုနာတိဒုက္ခတွေဘဝပေါင်းမျိုးစုံလှည့်ခံစားနေရတဲ့မြောင်များစွာသောတတ္တဝါအနန္တရီကေတင်ရင်းနဲ့ပဲဘုရားတပည့်တော်အရှင်ဘုရားတို့နိဗ္ဗာန်ကိုလိုက်ပါမယ်အဲ့ဒီထရားနေပြီးတော့တို့ဘုရားကမေတ္တာဂယုဏနဲ့ထားတဲ့စိတ်မေတ္တာဂယုဏထားတဲ့စိတ်ဆိုတာဒီကဘာကရည်တွက်မဲ့ဆိုရင်ဘယ်လောက်ကြာမလဲတမိုင်လောက်တော့ရှိမနေဟွန်း
ေးအဲ့ဒါလည်းမသိတော့ဘူးဗျာခင်ဗျားတို့နော်ဦးဇင်းတို့သာသနာတော်ကြီးတော်တော်ကြဆုံးနေပါပြီကို့လူတွေဟိုကမှသာသနာဘာမှကိုတန်ဖိုးမထားတော့ဘူးနော်ဖရာဟုတ်တဲ့တရားဆိုတာအလွန်မှလင်းနေတယ်အလွန်မှတန်ဖိုးရှိဥနာတော်တကကြီးကကဘာတသိန်းတိုင်လုံးကိုဦးဇင်းကသိသိထားတယ်ဖရာယရနာတရားယရနာကိုမရှိခိုးခင်နော်ဩဇကတကကြီးကကဘာတသိန်းကြတော့မှဖရာယရနာမကြုံနိုင်ဘူးလို့ပြောသွားတာခမရတော့ကောင်းနေမရှိကြောက်ကြတော့ကောင်းနေရှိအဲ့တော့မြတ်စွာဘုရားရဲ့မေတ္တာစေတနာကသူ့အတွက်နှစ်ကာထတကာထရဲ့တဝက်လောက်နာယုံနဲ့အရဟတဘုံကြီးပြီးတာကိုသူ့ရဲ့ငြိမ်းချမ်းမှုကိုသူမယူဘဲနဲ့ဒီဘက်ကိုပါရမီဖြည့်တယ်တဲ့လေးသိင်ချင်းနဲ့ကဘာတသိင်ဘယ်လောက်ကြာတယ်လဲအဲ့တော့တကဘာကိုတွက်ကြဒီကဘာတက်တန်းကဘယ်လောက်ကြာတယ်လဲလို့တွက်မယ်ဆိုရင်အလျာနာအမြင့်73မိုင်ဒုတဲ့ရှိတဲ့ကြောက်တုံးကြီးကိုအနှစ်တရာကြာမှဝါခွန်းတဲ့တခါပေါ့အနှစ်တရာကြာမှကြောက်တုံးကြီးကိုဝါခွန်းတဲ့တခါပေါ့တော့ဘလောက်တိတ်နေလို့တွက်လို့ရပါမလားသို့တော်လည်းပဲတဲ့အနှစ်တရာကြာတိုင်းအနှစ်တရာကြာတိုင်းတစ်ကြိမ်တစ်ကြိမ်ကြောက်တုံးကြီးကိုဝါခွန်းတဲ့ပေါ့တာအဲ့ဒီကြောက်တုံးကြီး73မိုင်ဒုတဲ့ရှိတဲ့ကြောက်တုံးကြီးကပါပြီးတော့ပျောက်သွားပြီဆိုတော့အချိန်ဘလောက်ကြာပြီလို့တွက်လို့ရကြောက်တုံးကြီးအဲ့လောက်ပါပြီးပျောက်သွားတဲ့အချိန်ရေတွက်လို့မရတာတဲ့ကဘာကအဲ့ဒီကြောက်တုံးကြီးကပါပြီးပျောက်သွားမယ်တဲ့ကဘာရဲ့တက်တန်းကကြောက်တုံးကြီးပါပျောက်တဲ့တက်တန်းနဲ့ပို့ပြီးတော့ကြာပါသေးတယ်တဲ့တကဘာကိုတွက်တာအဲ့တော့တကဘာမှာဘဝဆိုတာပြန်တွက်တော့ဒကာဓမ္မတွေဘယ်လိုလုပ်တွက်တော့တွက်လို့ရပါမလားမရဘူးတိုင်းဘလို့မရတာလဲဆိုတော့မြတ်စွာဘုရားပါရမီဖြည့်တာလူဘဝမှာပါရမီဖြည့်နတ်ဘဝအကြိမ်ရောက်သွားလို့ရှိရင်သူ့ကိုယ်သူအဋိဌာန်နဲ့တတ်ပြလိုက်တယ်နတ်ချမ်းသာကြီးနတ်အာယုံကာမဂုဏ်စည်းစိမ်ကြီးလာခံစားပြီးအချိန်ဖြုံးနေတော့ငါအတွက်အလကားပဲနတ်ပြည်မှာပါရမီဖျားဖြစ်ဖို့အတွက်ပါရမီဖြည့်လို့မရဘူးအဲ့တော့ငါလူပြည်မှာပဲပါရမီဖြည့်လို့ရတော့လူပြည်ကိုပါရမီဖြည့်ဖို့အတွက်အဋိဌာန်နဲ့တတ်ပြတယ်ဘဒုအတွက်တတ်တာလဲစဉ်းစားတော့မြတ်စွာဘုရားတာဝန်ကြီးသွားတာဖရာဖရာဖရာနဲ့လွယ်လွယ်နဲ့ဖရာလို့မရဘူးနော်ဖရာရဲ့အဋိပဲဖရာရဲ့ဂုံကျေးဇူးတွေဖရာရဲ့ရည်ရွယ်ချက်တွေနားလည်ဖို့လိုတယ်ပါရမီဖြည့်တာနတ်ပြည်မှာဖြည့်လို့မရတော့လူပြည်မှာဖြည့်ရင်တော့နတ်စည်းစိမ်ကြီးခံစားရတော့ဒကာဓမ္မတွေဘလောက်ချမ်းသာမလဲတွေ့ကြည့်လေခင်ဗျားတို့ဒီလောကအာယုံကာမဂုဏ်တော့မှမဲ့မောလိုက်တာနစ်မြုပ်နေတာပဲဟုတ်ပြီလားကျုပ်တို့ခင်ဗျားတို့နေရတာကနတ်ပြည်ကနေပြန်ကြည့်လို့ရှင်လက်တတွေကုန်းတရာညက်လောက်တော့မရှိဘူးလူရဲ့တက်တန်းကတိုးတိုးလေးအဲ့ဒီတက်တန်းတိုးတိုးလေးမှဖုံးတလူးလူးချွေးတချွေးချွေးနဲ့ရှင်အားကရင်အား၌ပယောစိတ်ကဲ့တို့ကြအေးတာတမျိုးပူတာတမျိုးတို့ကြပွေလို့ဆေးရတာတမျိုးနဲ့နေရတာကောချမ်းသာတယ်လို့ရှိသေးလားဒါပေနဲ့အဲ့ဒီတူတောင်းလာတဲ့တက်တန်းလေးမှာမပြောပါလောက်တဲ့အချိန်တွေမှာခံစားရမယ်ကာမဂုဏ်ကြတော့တခါတည်းကိုခေါင်းမဖော်အောင်ဖြစ်တာနော်ဖြစ်ရောဖြစ်ပုံလေးတွေပြောတာဒါပေနဲ့မြတ်စွာဘုရားကတို့လူပြည်အာယုံကာမဂုဏ်နဲ့အစာပေါင်းများစွာချမ်းသာတဲ့နတ်ပြည်ကြတော့နတ်ရဲ့ကာမဂုဏ်မြတ်စွာဘုရားကမဲ့ပြီးတွယ်နေလားစဉ်းစားနော်တို့လူပြည်မှာတက်တန်းတူတူလေးနဲ့မပြောပါလောက်တဲ့အာယုံကာမဂုဏ်လေးတောင်မှတို့မခွဲနိုင်မခွာနိုင်နိမ့်နိမ့်မြုပ်မြုပ်တို့ဟာနေသေးတယ်တို့ကိုကေတင်မဲ့ဘုရားကနတ်ပြည်မှာနတ်သီးပေါင်းများများမြောင်များစွာနဲ့ဒူလာမီးရမရှိရာဇီဝတ္ထုနှိမ့်ဆက်ခြင်းမရှိအလုံးအရသာရှိတဲ့နတ်ဩဇာကြီးနဲ့ဝမ်းမန္တတာချမ်းချမ်းသာသာနဲ့အိုခြင်းမရှိနာခြင်းမရှိသေခြင်းသာရှိတဲ့နတ်စည်းစိမ်ကြီးကိုပြစ်ထားပြီးတော့ထို့အတွက်အဋိဌာန်နဲ့တတ်ပြီးတော့လူပြည်ကိုဆင်းရှာတယ်မြတ်စွာဘုရားရဲ့ကျေးဇူးတော်မေတ္တာတော်ကြီးမကြည့်ဘူးလားအဲ့လိုကြည့်ရမယ်နော်ဒါကာနုပတနာမပွားခင်ရှေးဖို့၌တရာကံပေါ့တရာရှိမှပွားမှာလေတရာမရှိရင်မကြည့်ဘူး
နော်တမက်တဘုမရသည်ဘူးဆိုတာဖရာလည်းမယုံကြည်ဘူးမဟုတ်ဘူးလို့မပြောဘူးဖရာရဲ့ယုံကြည်တဲ့ကနည်းနည်းပါပါပဲဘာယုံကြည်ရမှန်းမသိပဲနဲ့ယုံကြည်တာတရားပေါ်မှာလည်းယုံကြည်လားဆိုတော့ယုံကြည်တာတော့မယုံကြည်တာတော့မဟုတ်ဘူးနည်းနည်းပါပါလောက်မိတ်ဖြစ်ဆွေဖြစ်ပေါ့အဲ့ဒီလောက်ပဲရှိအဲ့ဒီအတွက်ကြောင့်တရားအားနေတော့မတရားဖို့တရားမရသေးဘူးအဲ့တော့မြတ်စွာဘုရားသူမိတာရှင်သေးဘောကနေပြီးတော့ပါရမီဖြည့်တာလူပြရောက်တော့လူပြရတဲ့တကနိခမပါရမီစုကြီးတောထွက်ပြီးတော့သမာဓိလုပ်ငန်းအားထုတ်တော့သမာဓိဇန်နေရပြီးဗြမပြရောက်သွားနတ်ချမ်းသာတဲ့အစာပေါင်းများစွာဗြမချမ်းသာကပူချမ်းသာဒါပဲနဲ့မြတ်စွာဘုရားကောင်းကဗြမပြရောက်သွားပဲလို့သိလို့ရှိရင်သူကုတ်သူဗြမပြလာပြီးတော့ကဘာပေါင်းများစွာကြောင်အချင်းဖြုံးပြီးနေမဲ့အစာလူပြည်ကိုခွေးဖြစ်ဖြစ်နွားဖြစ်ဖြစ်လူဖြစ်ဖြစ်လူပြည်ကိုရောက်ရင်တော်ပြီကဘာကြီးမှာတည်တဲ့တတ္တဝါတစ်ခုရဲ့ဖြစ်ရင်တော်ပြီဆိုပြီးတော့အဋိဋ္ဌာန်နဲ့တပ်ပြီးတော့လူပြည်ကိုပြစ်ချဘုရုအတွက်လုပ်နေတာလေတပည့်တော်တို့အတွက်ပါဖရာဘုရုအတွက်လဲဒါပေမဲ့တပည့်တော်ကအဲ့ဒီဖရာတွက်ထားတဲ့အတွက်ထဲမှာပါသလားစဉ်းစားဖို့စင်သာမြတ်စွာဘုရားဒီလိုသာသနာတော်ကြီးဖြစ်ဖို့ဘလောက်ရင်းခဲ့တယ်လဲဘလောက်ကြာခဲ့တယ်လဲဘဝပေါင်းဘလောက်များတယ်လဲအဲ့ဒီလောက်ကြီးရင်းမှအစင်းနဲ့တို့သာသနာလေးဖြစ်တာအဲ့ဒီသာသနာပြဒီသာသနာတို့လက်ထဲကိုလက်စုပ်လက်ကင်ကြီးရထားပါလိမ့်နဲ့တို့ကမသိကြိုးကျင်ပြပြခွမောက်ထားတဲ့တဲမှာငါပါနေပြီဆိုတာတတိယစီရင်လို့ဟောပြီလားအဲ့တော့လူပြရောက်တော့လူပြမှာရောဇိန်ခတ်နေလို့ရသလားမရဘူးတဲ့ခန္ဒီပါရမီဖြည့်ဖို့အကြောင်းပေါ်လာရင်လဲသူ့ကိုသတ်မဲ့ဖြတ်မဲ့ညင်းစေမဲ့မြေလုံးလိုခြင်းလို့နှိုက်ပေးပါနဲ့အသားလိုခြင်းလို့အသွေးလိုခြင်းလို့အလူခန္ဓာနဲ့အသက်ကိုလှပါသလိုလှွားတာနဲ့သူ့ကိုတမင်တကာမလှခြင်းမဲ့နဲ့ညင်းစေတာနဲ့တပ်ဖြတ်တာနဲ့အဲ့ဒီခန္ဒီမှုကိုလဲရည်တွက်လို့မရအောင်ပါရမီဖြည့်ကြရပါလေ။ကောင်းငင်မှာရှိတဲ့ကျေတွေအရေအတွက်ကိုရေးမယ်ဆိုရင်ရေးအတွက်လို့ရနိုင်သေးတယ်။ငါတတ္တဝါတွေကြွတန်းဝင်ဖို့ဖျားဖြစ်ဖို့အတွက်လှူဒန်းတဲ့ဒါနပါရမီမှာမြင်လုံးလှူခဲ့တာငါရေးအတွက်လို့မရဘူး။ဘုရုအတွက်ရင်းထားတာလေ။အခုတရားနာတဲ့ပိဋကကြီးအတွက်ရင်းခဲ့တာမဟုတ်ဘူးလား။ရင်းတဲ့ပုဂ္ဂိုလ်ကတနာလို့မေတ္တာကြီးလို့ဂရုဏာကြီးလို့စေတနာကြီးကြီးနဲ့ပါရမီဖြည့်ပြီးပြီဖြည့်တဲ့ပုဂ္ဂိုလ်ကအစဉ်နဲ့ကြည့်မဲ့ပုဂ္ဂိုလ်ကအခုမကြည့်ကြဘူးသူတို့ကခူပြီးခပ်ပြီးစိုက်ပြီးပြိုးပြီးချက်ပြီးတော့နော်ပထမဘောကြီးပြင်ပြီးတော့ရောပါလို့အလူပေးတဲ့တည်းရကိုကနှိုက်စားယုံလေးတောင်မှမစားတော့တဲ့ဘဝရောက်နေပြီဩငါတို့မြန်မာလူမျိုးတွေတို့ဘာသာကိုတို့ကမှမကိုမယုံကြည်တာအာမထတာမလေးစားတာကိုယ်ဘာသာရဲ့အနှစ်သာရဒီမှတို့မသိတာအဲ့တော့တို့ကပေါ်ပေါ်တန်တန်နဲ့နေခဲ့ပေမဲ့ဒီသာသနာတော်ကြီးကိုပေါ်ထုတ်အောင်ဖော်ထုတ်တဲ့ဖရာကတော့မသက်မသာနဲ့ရည်တွက်လို့မရတဲ့ဘဝပေါင်းမှာနော်အသက်တွေခန္ဓာတွေစွန့်ကြရပေါင်းများစွာနဲ့ရင်းကြရပါလားလို့တက္ကရာကမကြီးသတိပြန်ထားလိုက်ပါအဲ့တော့မြတ်စွာဘုရားကအဲ့လိုရင်းသွားပြီးတော့ပါရမီဖြည့်တော့ဖရာဖြည့်တော့လေးတင်ချီနဲ့ကဘာတသိန်းနဲ့ပါရမီဖြည့်တာနော်အဲ့တော့လေးတင်ချီနဲ့ကဘာတသိန်းဆိုတော့တသိန်းချီဆိုတာတင့်နောက်မှာတုံညအလုံး140ရှိတယ်တင်းနဲ့3လေးနဲ့ရည်တာနောက်ဆုံးတော့ဂရေပေါင်းများစွာတန်တန်ပေါင်းများစွာအဲ့ဒီလိုရည်တာနောက်ဆုံးတင့်နောက်မှာတုံညအလုံး140အရေအတွက်ရောက်တဲ့ကဘာကြတော့ရှေ့ကိုဆက်ပြီးတော့မရည်နိုင်တော့လို့အဲ့ဒါကိုအတင်ချီတင်ချာဆိုတာတွက်တာအာတင်ချာအာတင်ချေဆိုတာကမတွက်နိုင်တော့ဘူးတဲ့တင်ချာကနန်းနဲ့ရေတွက်လို့မရနိုင်တော့လို့အဲ့ဒါကိုတင်ညတင်းနောက်မှာတုံညအလုံး140ရောက်သွားရင်တင်ချေဆိုပြီးတော့ရေတွက်အဲ့ဒါကကဘာအရေတွက်တကဘာနှကဘာသုံးကဘာလေးကဘာအဲ့လိုနဲ့ရေသွားတော့ရေတက်တာကဘာပေါင်းတင်းနောက်မှာတုံညအလုံး140တိုင်သွားတော့တကဘာရဲ့သက်တမ်းတော့မှ73မိုင်တူးတဲ့ရှိတဲ့ကြောက်တုံးကြီးကိုအနိတ္တရာဇမတခါပုတ်တဲ့တက်တန်းနဲ့တော့မြတ်စွာဘုရားကဘာကပူကြတယ်ဆိုတော့တသိင်ချီဆိုတဲ့ကဘာနဲ့ပြန်တွေ့ရင်ဒကာဓမ္မတွေပြောင်းမလို့ရသေးလား
အဲ့တော့ဘဝတွေရောရည်တွက်လို့ရပါမလားအဲ့ဒီလောက်ရင်းရတာတဲ့အဲ့ဒါတသိန်းချီပဲရှိသေးတယ်တို့အတွက်မိမိတို့ကြွ့ဖို့အတွက်မိမိတို့တောကမိရင်းငိမ့်မှုအတွက်မိမိအမှန်နေမြင်မှုအတွက်အပေလေးပုံလွတ်ဖို့အတွက်ချမ်းသာတဲ့ဘဝကနဲ့အချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်အဲ့ဒီအတွက်မြတ်စွာဘုရားရင်းခဲ့တာလေးသိန်းချီနဲ့ကဘာတသိန်းကြာခဲ့ပြီအဲ့ဒီလောက်ရည်တွက်သည့်တိုင်အောင်ပါရမီဖြည့်လို့ပြီးသွားလို့အခုမြတ်စွာဘုရားပွင့်တော့မြတ်စွာဘုရားကအခုရှိသေးလားယုံနံဘုရားရှိသေးလားဘုရားဖြစ်ပြီးတော့လေတရားတွေဟောပြောသွားလိုက်တာတနေ့မှ5မိနစ်10မိနစ်လောက်ပဲအိတ်ချိန်ရတယ်နားချိန်ရတယ်နေကြတော့နေပိဋကညကြတော့ညပိဋကတန်ခါအောင်ကြတော့နတ်တိမြမာတိပိဋကကိုတရားဟောရတယ်ဖျားမဖြစ်ခင်တော့ရဲပါရမီဖြည့်လျက်ရဲဖျားပြစ်တော့အေးနေလို့ရလား။ဩတို့ဖျားကဒီလိုကြိုးစားသွားခဲ့ပြီဒီလိုမေတ္တာဂရုဏာကြီးမားစွာနဲ့မြတ်စွာဘုရားဖြစ်ပြီးတဲ့အပြင်သက်တော်80တိုင်အောင်နော်ဖျားဖြစ်ပြီး45ဝတိုင်တိုင်အဲ့ချိန်9ချိန်လို့မရှိနိုင်တော့အောင်ဟောကြားပြောကြားသင်ပြသွားပြီးလို့အခုခန္ဓာပရိနိဗ္ဗာန်ကြီးပြုတ်သွားပြီးပြီတို့တွေဘာဖြစ်နေပြီလဲအခုထည့်ဒီမပြောပါလောက်တဲ့ကာမဂုဏ်လေးကိုဖက်တုံးတွေတုံးမက်တုံးဟုတ်ပြီလားအိုချင်းစည်းရဲကိုနော်နာချင်းစည်းရဲသူ့ဘာသူဘာစည်းရဲဖြစ်ဖြစ်ကိုလည်းမဆိုင်သလိုကိုရတဲ့အချိန်လေးလွတ်လပ်တဲ့အချိန်လေးဟာလွတ်လပ်နေတဲ့အခွင့်ရေးသိခွင့်မရသေးလို့ကြမ်းမာနေတဲ့အခွင့်ရေးလေးကငါအမြဲပဲလို့တွတ်မထားဘူးလားအဲ့ဒီလိုပဲပေးတည်ပြီးတွက်နေတာအဲ့ဒီကြာရရမှမြင်ခဏကာမဂုဏ်ခမရတို့မြင်လိုက်တဲ့ကာမဂုဏ်အကြာကြီးလားခဏလေးလားကြားတဲ့အတန်အာယုံကာမဂုဏ်တောက်လျှောက်ကြီးအဲ့ဒီကာမဂုဏ်အတန်ကိုနားထောင်နိုင်ရင်လားအတန်အာယုံကာမဂုဏ်စားတဲ့အာယုံကာမဂုဏ်အတွေ့အာယုံကာမဂုဏ်အဲ့ဒါတွေအကြာကြီးခံစားလို့ရလားမရပါဘူးတဲ့ခဏပါပဲဟုတ်ပြီနော်ခဏဖြစ်ခဏပြည့်ခဏပေါ်လိုက်အာယုံကာမဂုံလေးကခဏလေးရှိသေးပျောက်ခဏလေးရှိသေးပျောက်အဲ့လိုပျောက်တဲ့ခဏလေးကိုသူမိတာမင်းသမီးဘယင်းသမီး16နှစ်သမီးမြတ်စွာဘုရားထံသွားပြီးကတော့တော့မြတ်စွာဘုရားကအခုလို့2နာရီ3နာရီမဟုတ်ဘူးတခုံးနေပဲမေးလိုက်ခင်ဗျားတို့တဝယ်မြို့မှာတရားပွဲတွေမများဘူးလားအဲတရားပွဲတွေများတယ်အခုတည်းကဘာမှဖြစ်သေးဘူးဟုတ်ပြီနော်ကိုမကတခွန်းလေးပြောလိုက်တယ်ချစ်သမီးသူမိတာတဲ့ကိုမပိုင်တဲ့ဘုံဆိုင်အထုပ်ကြီးကိုတဲ့တရားဓမ္မတွေကိုမပိုင်တဲ့ဘုံဆိုင်အထုပ်ကြီးကဘာလို့ပြောတာဟမ်အခုထိုင်နေတဲ့အထုပ်ကြီးမဟုတ်ဘူးလားတထုပ်ပြက်တထုပ်ထန်းတထုပ်ပြက်တထုပ်ထန်းတဲ့တန်တရာခကြီးကြံကြီးရှောက်နေတာချစ်သမီးမပင်မန်းသေးဘူးလားမပြစ်သေးဘူးလားလို့အဲ့ဒီလိုမေးခွန်းထုတ်လိုက်တာမှန်လားပါဖုရားဖုရားတပည့်တော်သိပါပြီဖုရားဆိုပြီးဥတိုက်ပြီးတော့ပြန်သွားတယ်အခုလို2နာရီ3နာရီမဟုတ်ပါဘူးများတခွန်းနဲ့ကိုမပိုင်နဲ့ဘုံဆိုင်အထုပ်ကြီးကိုတထုပ်ပြက်တထုပ်ထန်းနဲ့တန်တရာခီးကြံလျှောက်လာတာချစ်သမီးမမိုးသေးဘူးလားမစွန့်သေးဘူးလားတဲ့ဗားတယ်လေပိသကြီးဒါလေးဘုအစပြန်ပြောစီခင်ဗျားတို့ကြားပြန်ပြန်စပါလေလေကိုမပိုင်နဲ့ဘုံဆိုင်အထုပ်ကြီးကိုတထုပ်ပြက်တထုပ်ထန်းနဲ့တန်တရာခီးကြံလျှောက်ခဲ့တာမမိုးသေးဘူးလားမစွန့်သေးဘူးလားတဲ့ပြန်ပြောစမ်းကဗျာတို့ချက်ချင်းသာသနာကိုယ်ကိုမပိုင်တဲ့ဘုံဆိုင်အထုပ်ကြီးကိုတထုပ်ပြက်တထုပ်ထန်းနဲ့တန်တရာခီးကြံကြီးလျှောက်ခဲ့တာမမောသေးဘူးလားမစွန့်သေးဘူးလားတဲ့မှတ်မိလားအဲ့ဒီမှာလဲမြတ်စွာဘုရားဟောတာဒါပဲဟုတ်တယ်သူပိတာမင်းသမီးနာတာလဲဒါပဲနာတယ်ဦးစင်းလဲအခုဒါပဲဟောတယ်ခင်ဗျားတို့လည်းဒီဟာပဲမနာဘူးလားအဲ့တော့သူမိသားမင်းသမီးနန်းတော်ပြန်ပြီးတော့
နန္ဒကပိတ်ပြီးတော့အပေါ်မှာပထမဇံဝင်စားပြီးတော့နေတယ်။ဟောဝိတဝိစာရမနိယဟောကပြီဝိတဝိစာရပီတိဒုက္ခဧကကရာဆိုပြီးတော့တမာတိကိုဝင်စားပြီးတော့အတိတ်နာကပညာကိလေသာဝံကာမဂုဏ်ကနေစွန့်ပြီးတော့ဓမ္မယုံကမ္မထာနမိတ်မှာစိတ်ကလေးတီးပြီးတော့ခံစားနေ။အဲ့ဒီမှာအနိဂရတမင်းသားနဲ့မိဘတွေကပေးစားမဲ့ဆိုသွားခေါ်ခိုင်းပြီးတော့ဟဲ့တမီးရေဂရင်းဗရင်းပေါက်ကနေအဖေတို့အမေတို့နှုတ်ဆက်တာကိုဖတ်ကြည့်ပါဦးဆိုတော့ထွက်ကြည့်တော့အမေတို့ဘာလုပ်လို့လဲတဲ့ချက်သမီးကိုအနိဂရတမင်းသားနဲ့ပေးစားမလို့တဲ့အနိဒရမင်းသားလည်းသူ့ပြည်တော်မင်းသမီးကိုတိုက်သေးအောက်ကိုဆင်းခဲ့ပါအနန္တောအောက်ကိုဆင်းခဲ့ပါမင်္ဂလာဆောင်ကြမယ်အတူတကွပျော်ရွှင်ကြနေကြမယ်လို့ပြောတော့အဘောကမင်းသမီးကဘာပြောလဲဆိုတော့အနိဂရတမင်းသားတဲ့ကာမဂုဏ်ဆိုတာတဲ့သင်္ဒုံဓာသားပေါ်မှာတင်နှုံးသွားတင်နှုံးသားကားပေါ်မှာတင်ထားတဲ့ပြားရည်ဆက်ကလေးရဲ့ရတယ်လို့ပါပဲတဲ့တင်နှုံးသားဆိုတာပြိတ္တာပေါ့ဗျာအဲ့ဒီပြိတ္တာကိုအသွားပေါ်မှာပြားရည်ဆက်ကလေးတင်လိုက်ခင်ဗျားတို့ရှာနဲ့ရဲ့ရင်ဘယ်လိုနေမလဲအရသာဆိုတဲ့ဓာကြီးကပေါ်ယုံလေးအလင်းမြန်စွာပေါ်ပြီးပျောက်သွားပြီတဲ့ဓာသွားကြီးကရှာခွဲတဲ့ဒုက္ခတော့အကြာကြီးမခံစားအောင်လားသဘောပေါက်သွားတယ်ခင်ဗျားတို့သဘောပေါက်သလားခတ်ထူထူပဲခတ်ထူထူပဲဟုတ်ပြီလားသူ့ပါသူဓာသောဘောရဲ့ရဲ့ဘာပဲဒုကတော့ဒုကတော့ပဲဘောဟုတ်ပြီလားတင်းနှုံးနာသောဘောမှာခဏလေးရဲ့ရတဲ့မပြောပတ်လောက်တဲ့အာယုံကာမဂုဏ်လေးကိုရှည်စမ်းတင်ပြီးတော့ဒုက္ခကြီးကအကြာကြီးမခံတော့ဘူးတဲ့အဲ့ဒီတော့အဘောကနေတရားဟောချပြီးတော့တရားဟောပြီးတော့မျက်လုံးမိတ်ပြီနေအဲ့တော့အဖေနဲ့အမေကလည်းချစ်သမီးရဲ့တဲ့အမေတို့အဖေတို့လည်းတနာပါအောင်ဘုရားတရားပြန်ဟောတယ်အမေအဖေဆိုတာရည်တွက်လို့မရပါဘူးတဲ့ခင်ဗျားတို့အဲ့လိုပြန်တွက်ပြလမ်းမရှိဘုရားနေပြီးတော့နော်ကြီးရစကားလာပြောပြီဆိုတော့အဲ့ပြောတဲ့အခါကျတော့တက္ကမကိုအဲတက္ကမကိုတက္ကကြီးရစကားလာပြောတယ်တက္ကမကဟဲ့မောင်ရင်ဒီကာမဂုဏ်ဆိုတာတင်တုံးဒါသာလေးပေါ်တော့ပဲရှိတယ်ငါမပေါင်းကျင်ဘူးအိမ်တော်မပြုတ်ကျင်ဘူးလို့ပြောသလားအပြုံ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 နဲ့လက်ခံလိုက်တယ်ဒါမှတဝဲသူပေါ့ဟိုကတော့ဘယင်သမီးခင်ဗျားတို့ကပါသမီးလေနော်စဉ်းစားမယ်နော်ခံယူချက်နဲ့ခံစားချက်กว่าမြတ်စွာဘုရားဟောတဲ့လူရင်းကဒါပဲမြန်မာလူပြန်တော့ဒီအိဗယ်မဟုတ်ဘူးလားဒါသူပိတာမင်းသမီးကလည်းဒီအိဗယ်ပဲကြားတာမဟုတ်ဘူးလားဒါပဲသူပိတာမင်းသမီးကခံယူတယ်မြတ်စွာဘုရားဟောတဲ့အဆုံးအမကိုခံယူပြီးတော့နန်းတော်မှာခံစားတဲ့အတွက်ကြောင့်ဒီကာမဂုဏ်ကိုဘဝတိုင်းဘဝတိုင်းဒီကာမဂုဏ်ယုတ်ကြီးကိုယ်လည်းမပိုင်ဘူးဘုံသာရီစားတဲ့ဘုံယုတ်ကြီးဒီအထုပ်ကြီးကိုငါလှုပ်ပြီးတော့တထုပ်ပြတထုပ်ထမ်းခဲ့တာကြာပြီဒီဒီကတော့နောက်တထုပ်ငါမရှာတော့ဘူးဒီတထုပ်တော့နောက်ဆုံးဖြစ်ရမယ်ဆိုတဲ့ဆုံးပြတ်ချက်နဲ့နန်းတော်ပြန်ခဲ့တာတဲ့အခုလေမြတ်စွာဘုရားရဲ့သားတော်တယောက်အနေနဲ့တရားဓမ္မတွေတဝဲသူတဝဲသားတွေကိုမေးပါပြီတဝဲသူတဝဲသားပေါင်းတို့ကိုမပိုင်တဲ့ဘုံဆိုင်တုတ်ကြီးကိုတထုပ်ပြတထုပ်ထမ်းတဲ့သန္ဓရာကြီးကြီးကြီးတိုင်းလှမ်းခဲ့တာမစွန့်ညသေးဘူးလားလို့နေပြီတဲ့ဘလို့ဖြေကြဟွန်းကတော့ဆုံးပါဗျာအရှင်မြတ်ပြောတာတော့နောက်ကျသွားပြီဒီပြောတူကလွန်သွားပြီဗျာတဲ့ဟာလာလွန်သွားလဲဗရိတ်ဥပ္ပါဆိုမထူးတော့ပါဘူးဗျာဟုတ်ပြီလားဘယ်ထူးမလဲဗျာဖရာရဲ့ခန္ဓာတွေရည်တွက်လို့ပြောဒုခန္ဓာဒီတက်တောင်ရည်တွက်လို့မရတော့ဒါရီကယိုးနေပါပြီလို့တွက်ကြအခုတော့သူတော်ကောင်းသူတော်မြတ်တွေဆုံးပြတ်ချက်ကတခေါမယ်အများကြီးမဟုတ်တခေါနဲ့အဲဦးဇင်းတရားကျင့်တော့လည်းဒီလိုပဲဘာမှလည်းမသိဘူးတရားဆိုတာဒါပဲနဲ့ယဟန္တာတရားဆိုတဲ့သိင္ခူဆရာကြီးဟောတဲ့တရားယဟန္တာတရားဆိုတော့ဘာဒီမှန်းလဲပေါ့အထောမြတ်ထားပြီးတော့ဟိုသရက်ပင်ဘဝနေပေါ့အတန်ကြောက်ကြက်ကြောက်ကြက်နဲ့အတန်ချက်ဆက်ကမသိမကွဲအတန်ကိုသေသေးချာချာနားစွန့်ပြီးနာဘာတိလေလဲဆိုတော့တခါကြီးဝင်းမြင့်ဖရားတခါကြီးတဲ့ကိုယ့်ကိုတရားရတယ်မရတယ်သိချင်းမျက်စိနဲ့အစင်းနဲ့ဖွင့်တိုက်တယ်အစင်းတွေမျိုးလုံးဖွင့်ကြည့်လူမြင်လူသိခွေးမြင်ခွေးသိဆို
Nago di bere bariama maya di bure. I to come. Uze te yaya, I to come. Te ya sharabe. Shavine, Babamati, Sharo Shani, and Milumi Sharabe. Taya Balu Shalo, Badu Malamati, Bamalamadido. I do, Messi Lady Rechema, Ari Asomali to come. Lumi Lumadi ma, Matayaya mesovido. Lumi be Lumadida, Vale, so that a few who shine. နောက်ဆုံးတရားတွေ့သွားတာပေါ့အဲ့လိုတရားတွေ့သွားတော့အခုတော့လူမြင်လူသိပြောက်သွားတာခင်ဗျားတို့ကလူမြင်ပလို့သိလေလူလူပဲမသိဘူးလားတယောက်ကလည်းလူမြင်လို့လူသိတယ်တယောက်ကလည်းလူမြင်လို့လူသိတယ်လူမြင်လူသိရင်ပေါင်းပြီးတော့တာပေါ့အဲ့တော့မြတ်စွာဘုရားဟောတဲ့အဆုံးအမကိုတခုံးမဲနားထောင်နေသူ့မိရာမင်းသမီးပထမဇန်ကနေပြီးတော့ ဝင်စားပြီးတော့မဆင်းမဲနေတော့တာအဲ့ဒါမှအဖေမိရေကတောင်းပန်ပြီးတော့နောက်ဆုံးတော့သာသနာပုံတက်ပြီးတယ်သူကထမင်းမစားတော့ဘူးလေသူ့ကိုအိမ်တော်ပြုတ်မဲ့ဆိုရင်သူအပေါ်မှာတိုက်ခေါ်မှအသေးခံမဲ့မိဘတွေပြောပြီခမရောအဲ့လိုပြောလားမပြောဘူးဖိစာကန်းတော့မှကိုရောပါသေးပြုံးပြုံးဟုတ်ပြီလားအိမ်တော်ပေးစားမဲ့ဆိုရင်တူတိုက်ရောက်ကိုမဆင်းမဲနဲ့အပေါ်မှာအသေးခံပါနဲ့ အဲ့လိုဆုံးမြတ်ချက်ချလိုက်တော့ကြောင့်အာနိဂရမင်းသားလည်းလက်လျှော့သွားရောကဲတခါကြီးဒီပဲလက်လျှော့ကြတယ်စဉ်းစားမယ်နော်အတူတူပဲနော်ဒီဖရာဒီသာသနာပဲဒီဆုံးမှာပဲယုံနာနှစ်ပါးခန္ဓာ၅ပါးလည်းအတူတူပဲနာကြားတဲ့တရားတော်လည်းအတူတူပဲတဲ့အဲ့တော့မှစံဃာရဲ့လောက်ကြတော့အဲ့ဒီစံဃာရဲ့နေ့ရက်သုံးရက်လောက်ကြတော့အဖေနဲ့ပြန်လက်လျှော့ပြီးတော့ကဲသမီးအဲ့ဒီလိုဆိုရင်လဲ သမီးဝှေ့ချင်တဲ့သာသနာပုံရဟန္တာဝှေ့ပြီးတော့ဆိုပြီးကျောင်းတော်ကြီးကိုပို့လိုက်တယ်အခမ်းအနားနဲ့တရားဓမ္မတွေဘိက္ခုနီမဝှေ့ဖို့အတွက်မိဘနှစ်ပါးဘုရင်နဲ့ပိယတ်ကြီးကဆက်ချောင်းတဲ့သမီးမင်းသမီးလေးကိုမင်္ဂလာဆောင်မှုဟောတယ်ကိုပို့တာလားကျောင်းတော်ကြီးကိုပို့တာလားခင်ဗျားတို့ကအဲ့လိုပါကြရဲ့လား အမလီဘေဟိုတယ်မှာဆောင်းတာဆိုပြုံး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 နေပေါ့ဟုတ်ပြီလားအကုန်ကြဘယ်လောက်ခံလိုက်တာပြည်သက်ကဘယ်လိုကြွေးတာနဲ့အဲ့ဒီပုံမှာအကုန်ကြီးနေကြတာတဲ့လူတော့လူပဲသာသနာတော့သာသနာမှာခေါ်ကဘုရင်သမီးစကြောင်းတဲ့သမီးလေးဒါကြောင့်မလို့ခံယူချက်ရဲ့ခံစားချက်ရဲ့နှမျိုးရှိခံယူတဲ့ပုဂ္ဂိုလ်ကလည်းမိုးကတော့ရွာပါတယ်နှုတ်ဒီခွက်လောက်ခံလို့ရှိရင်များများရပါမလား ပေးပါနဲ့ခံတော့များများမရဘူးလားခြေစည်းခွက်နဲ့ခံတော့တောက်လို့ရသေးလားအေးမိုးရွာကဒါကတော့အတူတူပဲတဲ့ခံယူတဲ့အပေါ်မှာမူတည်တယ်တချို့ကြတော့ခွတ်မောက်ထားတယ်ဖယားမကလို့တရားမကလို့တန်ဝါရီမကလို့ဘာရီပြောပြောဘာရီဟောဟောဒီဘာသာကြီးဘလောက်ကောင်းကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့ခွတ်မောက်ပြီးထားတယ်အဲ့ဒါကြတော့မိုးတော့ရွာပါတယ်ခွတ်မောက်ထားတာပေါ့ဟုတ်ပြီလား ခမရတို့ကြတော့ခွတ်ပေါက်ကြီးနဲ့လည်းပြင်ပြင်မဲ့ခွတ်ဆောင်ကြီးနဲ့လည်းပြင်ပြင်မဲ့ခုနသူ့မိတာမင်းသမီးကြတော့ပေပွားကြီးနဲ့ရွှေခွက်ကြီးနဲ့ခံမသွားဘူးလားအဲ့လိုခံရင်သွားတဲ့အတွက်ကြောင့်ဆံငါးရဲ့ပဲကျင့်လိုက်တာရဟန်းရဟန္တာမဘိက္ခုနီပါကြီးဖြစ်သွားတယ်တဲ့ရဟန္တာဘိက္ခုနီမဖြစ်သွားတယ်ခမရတို့ကဘာဖြစ်သွားပြီလဲဘာမှမဖြစ်ဘူးစဉ်းစားပေါ် ဖះမျက်နာပူဖို့ကောင်းပါတယ်အိမ်ဒီမှာဖះရုပ်ွားတော်ကြီးမရှိဘူးလားသိသိချာချာဖူးရဲ့လားဘယ်လိုစိတ်နဲ့ဖူးလဲရှစ်တဲ့စိတ်နဲ့ဖူးပါတဲ့မြတ်စွာဘုရားကလေးသိချင်းနဲ့ကဘာတည်းပါရမီဖြည့်တယ်လဲတာဝန်ကြီးပြီးပိဋကတ်သုံးပုံကြီးဟောကြားပြီးထားခဲ့တာလေးဆယ့်ငါးဝအတိုင်းတိုင်းနေမညာမှာ ဆုံးမချွတ်ခဲ့တာတာဝန်ကြီးသွားပြီငါဒီပါသာသနာအမွေမှမခံစားသေးဘူးအဲ့ဒီလိုရှက်တဲ့စိတ်နဲ့မြတ်စွာဘုရားကိုဖူးမြော်ပါမာနပါဘုရားမြတ်စွာဘုရားမေတ္တာတော်ကြီးတဲ့မြတ်စွာဘုရားဂယုနာတော်ကြီးတဲ့မြတ်စွာဘုရားစေတနာကြီးတဲ့မြတ်စွာဘုရားအရှင်ဘုရားကတော့လေးသိချင်တဲ့ကဘာတသိပါရမီဖြည့်ခဲ့လို့ပြည့်ပြီးလဲပြင်ဘုရားဖြစ်လို့ပရိနိဗ္ဗာန်ပြုကြီးခဲ့ပါပြီဘုရား ဖရာတပည့်တော်မတို့ဖရာတပည့်တော်တို့ကတော့မြတ်စွာဘုရားအဆုံးအမကိုကြောပေးပြီးတော့တင်နှုံးသားသောဘုရားကာမဂုဏ်လေးနဲ့ပဲဖရာတပည့်တော်ပြောနေပါသေးတဲ့
ငမိုက်သားတွေငမိုက်သူတွေဗုဒ္ဓံသရဏံဂစ္ဆာမိကဲဘလို့ရှိခိုးမလဲဗုဒ္ဓံသရဏံဂစ္ဆာမိဒါရိုက်တန်းခိုးလို့ရပါမလားဘလို့ရှိခိုးရမလဲငမိုက်သားတွေဆိုငမိုက်သူတွေအပြည့်ရှိပါတယ်ဆိုပြီးဖရာကိုရှိခိုးရမယ်ဘယ်နှချိန်ရှိခိုးရမလဲ၃ချိန်မှန်လားပါဗျာမေတ္တာတော့ဂိဉ္ဏတော့ကြည်မာတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားဘုရားတပည့်တော်တပည့်တော်မှာတော့ကိုကြည်မာတဲ့မေတ္တာစေတနာနဲ့မဂ္ဂင်၈ပါးအကျင့်တရားကြီးဟောကြားဖို့အတွက်ပါရမီဖြည့်ခဲ့တာ၄သိချင်တဲ့ကဘာတသိန်းတိုင်အောင်ပါတော်ရင်ပါရမီဖြည့်တာတာဝန်ကြီးခဲ့ပါပြီဘုရားဘုရားတပည့်တော်မှာသိပါတယ်ဘုရားတပည့်တော်သိပါတယ်ဘုရားအရှင်ဘုရား45ဝတိုင်တိုင်နေပါညမနာဟောကြားပြီးတော့သွားတာလေအပင်မန်းကဟောကြားတာလေဘုရားတပည့်တော်တပည့်တော်မတို့သိပါတယ်ဘုရားအခုပိဋကသုံးပုံကြီးနဲ့ရှိနေပါတယ်ညံဘုရားလည်းရှိပါသေးတယ်ဘုရားသို့တော်လည်းဘုရားတပည့်တော်မတို့ကတော့ကာမဂုဏ်နောက်ပဲလိုက်ပါအောင်လိုက်ပါနေတဲ့ငမိုက်သူငပိုက်သားတွေပါဘုရားဆိုပြီးဒုတိယပြီးဗုဒ္ဓံတရဏံဂိသာမိဘုရားရှိခိုးတာပြီလားဘယ်လိုရှိခိုးမလဲမိုက်သူကမိုက်သားရိပါဘုရားဆိုပြီးရှိခိုးရမယ်တော့မှတ်မိလားအဲ၃ချိန်အဲ့တော့သံဃာတော်အရှင်သူမြတ်တို့လည်းကိုလည်းဘုရားတိပြီးတော့မှအရှင်ဘုရားတို့ကတော့လူသားချင်းအတူပါလက်နဲ့ကာမဂုဏ်စိတ်တွေရှိကြကိုသိခံပြီးတော့မြတ်စွာဘုရားရဲ့အဆုံးအမတွေကိုနာခံပြီးတော့ပိဋကတော်ကြီးကိုစောင့်ဆိုင်စောင့်ရှောက်တော်မူတဲ့ယေရှုတွေရှိပါတယ်ဘုရားရှင်ဘုရားတို့ထမ်းဆောင်တဲ့သာသနာတော်ကြီးမပြစ်အောင်လို့နော်ပိဋကသုံးပုံကြီးမကွယ်အောင်လို့နေရောညကောစာကျက်စာအန်းနဲ့အပေမန်းခံတဲ့ဘုရားတိပ်ပြီးတော်တို့သိပါတယ်ဗျာသို့တော်လည်းပဲအရှင်ဘုရားတို့ရဲ့ကြီးမားစွာသာသနာတော်ကြီးစောင့်ထိန်းတာတော့မှန်ပါရဲ့သို့တော်လည်းဘုရားတိပ်ပြီးတော်တပည့်တော်မတို့သည်ကာမဂုဏ်နောက်ပဲလိုက်နေတုံးနဲ့လိုက်နေတုံးပါဗျာအဲ့တော့ဘုရားတိပ်ပြီးတော်ငမိုက်သူငမိုက်သားတွေကိုသိခံတော်မူပါဘုရားဆိုပြီးတော့သံဃံတရဏံကိစ္စာမိဆိုပြီးတော့ရှ िख ိုးရမယ်ဘယ်နဲ့လဲရှ िख ိုးတတ်ပြီလားကိုယ့်ကိုအပြစ်နာနာတင်ဘုရားရှိမှအပြစ်တင်တာကိုယ့်ကိုရှက်ဖို့လိုသေးလားကြောက်ဖို့လိုသေးလားမိုက်လားမမိုက်ဘူးလားမိုက်တယ်ငမိုက်သားတွေမိုက်နေပါတယ်ဘုရားလို့အဲ့ဒီလိုအသည့်လေးပေးပေးပြီးတော့အရှက်တရားအကြောက်တရားနဲ့ဘုရားတရားသံဃာယရဏသုံးပါးကိုကရောကြပါအခုတော့မြတ်စွာဘုရားဟောကြားတဲ့နော်တရားတော်ကြီးကိုမြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးတွေသိတော့ဘုရားပေါ်မှာယုံကြည်ခြင်းရမလားဟုတ်လားအဲအဲ့တော့ယုံကြည်တော့မှတရားဆိုတာအားထုတ်ပါမယုံကြည်ရင်မြတ်စွာဘုရားခိုင်းတာမလုပ်ဘူးယုံကြည်မှလုပ်မှာဟောပြီနော်အဲ့တော့ယုံကြည်မှုတရားရတော့ဘာအတွက်လုပ်ကြမှာလဲမြတ်စွာဘုရားရှင်ကကိမင်းတို့ယုံကြည်လို့အားထုတ်မယ်ဆိုရင်တော့ဒီအင်္ဂါရက်ဒီပြည့်စုံရမယ်တဲ့ဘာပဲလို့လို့လုတ်တဲ့မှာစီကံတို့စနစ်တို့မရှိဘူးလားအခုလေတရားထုတ်တဲ့ဆိုတာစီကံစနစ်အချက်လက်ဒီရှိတယ်တဲ့တန်တန်ညီသက်စွာသောအယံပရံအကျင့်နိဗ္ဗာန်သည်အဋ္ဌိရှိ၏တဲ့ချက်သားချက်သမီးတို့ညီသက်နေတဲ့နိဗ္ဗာန်နာတဘယ်တော့ဘယ်တော့မှမဖောက်ပြန်တဲ့အင်းငိမ့်နေတဲ့မတုံမလုတ်ပဲနဲ့တည်နေတဲ့နိဗ္ဗာန်ဓာတ်ဆိုတာရှိတယ်တရားဓမ္မဋ္ဌာန်မှရှိလားမရှိပူလောင်နေတဲ့ကာယကာမဂုဏ်တွေတော့မရှိဘူးလားတခုခုမှကြောက်တာနဲ့ကုံမှကြောက်တာနဲ့ပျက်စီးမှကြောက်တာနဲ့နော်ရေကြီးမိုးကြီးမှကြောက်တာနဲ့ခေါ်ဟာကြောက်ရတဲ့ဓာကြောက်ရတဲ့နဲ့နော်နေတာနေရတဲ့ကြောက်ကြောက်လန့်လန့်နဲ့မနေရဘူးလားခင်ဗျားတို့ပိုင်တဲ့ယရနာတွေကစိုးရင်ပူပန်မှုနဲ့မနေရဘူးလားနေရတယ်ဒါဖြင့်ငြိမ်းချမ်းတဲ့ဓာတ်ရှိပါမလားမရှိဘူးဒါပေမဲ့နိဗ္ဗာန်ဆိုတာထာဝရမတုံမလုံငြိမ်သက်နေတဲ့အင်းငြိမ်းနေတဲ့ချမ်းသာတဲ့ဓာတ်ကြီးကရှိပါတယ်အဲ့ဒီတရားတော်တရားဓမ္မတွေဘယ်မှာဟောထားတာလဲမသိဘူးမေတ္တာတုံမှာတဲ့ဘယ်တုံမှာလဲမေတ္တာတုံမှာတန်တန်ညီသက်စွာသောယံပရံအကျင့်နိဗ္ဗာန်သည်အတ္တိရှိတံပရံအရိငြိမ်သက်တဲ့နိဗ္ဗာန်တတ်ကိုအဘိသမင်းစမျက်မှောက်ပြုလို့သောသူသည်ကရဏီယကျင့်ရမယ်ဘာလို့ရမလဲတရားဆိုတာနာယူယုံနဲ့မှတ်သားယုံနဲ့ဖတ်ယုံနဲ့ရပါမလားကျင့်ရမှာလားကရဏီယ
ကျင့်ရမယ်အေးအဲ့တော့တရားဆိုတာကျင့်ရမယ်ကျင့်တဲ့ပုဂ္ဂိုလ်ကဘယ်လိုစိတ်ညှိုးနဲ့ကျင့်ရမလဲတဲ့တက်ကောတဲ့အသက်နဲ့ခန္ဓာကိုမငဲ့ကွက်ပဲကျင့်ရသည်လဲအတ္တဖြစ်ရ၏တရားဓမ္မတွေတရားကျင့်နေဆိုတာအသက်နဲ့ခန္ဓာကိုငဲ့ကွက်လို့ရပါမလားခမားတို့လောကစည်းပွားရှာတာကိုအသက်နဲ့ခန္ဓာကိုငဲ့ကွက်လို့ရလားလိင်ပြက်မလားကားမောက်မလားနော်မိုးကြိုးပြက်မလားသင်္ဘောမောက်မလားဆိုင်ကယ်တိုက်မလားကားတိုက်မလားဆိုတဲ့ကာယုံကာမကုံတဲ့သွားတာသွားနေရတဲ့စိတ်ထဲမှာတထိတ်ထိတ်တလန်းလန်းနဲ့မနေရဘူးလားအဲ့ဒီဂျာရိယပဲကိုယ်သွားကျင်တဲ့ခီးကိုရှာဝေးတဲ့ပစ္စည်းမရှာကြဘူးလားအေးအဲ့တော့အသက်နဲ့ခန္ဓာကိုယ်ငဲ့လို့ရပါမလားမရဘူးဆိုရမှာပဲအရိယာကခဏချမ်းသာသောကပတိဒီဝါလည်းမကင်းဘူးယန္တမျိုး၅ပါးလည်းမကင်းဘူးထာဝရချမ်းသာလားခဏချမ်းသာလားခဏချမ်းသာအရိတဲ့ပို့ပြီးတော့နှိုင်းရှင်လို့မရတဲ့မဖောက်ပြန်တဲ့မပျက်စီးတဲ့သာဝရချမ်းသာကြတော့အဋ္ဌိကြတော့မှကျန်းလိုက်တာကြာလိုက်တာနဲ့ဈေးစစ်နေလို့ရပါမလားအေးအဲ့ဒါတရားဓမ္မတွေစဉ်းစားအသက်နဲ့ခန္ဓာကိုမငဲ့ကွက်ဖဲနဲ့ဒီတရားကိုမရရတဲ့ဤနဲ့မရောက်ရောက်အောင်မပေါက်ပေါက်အောင်စုပ်စုပ်ပြတ်ပြတ်သေးသေးကြီးကြီးကြည့်ရမယ်လို့ဖရာဟောထားပါတယ်တဲ့သို့တော်လည်းတို့တရားဓမ္မတွေကတဏှာဤဆိုကြမ်းနေညောင်းနေညာတယ်ပြင်းနေတဲ့အဲ့ဒီလိုဈေးစစ်နေတယ်စဉ်းစားတော့ဦးစင်းကနောက်တစ်ခါတဝယ်ရောက်ဖို့မရှိဘူးရောက်နိုင်ဖို့မလွယ်ဘူးဟုတ်ပြီလားဒါကတိုင်းမြို့တော်လည်းဖြစ်တယ်ပြည်သက်လည်းအားကောင်းလို့ဦးစင်းဒုတိယချင်းလာဟောတာဦးစင်းတစ်ချိန်ဆိုနောက်ဟောပြီးနောက်တစ်ခါမလာဘူးတက်ကောအသက်နဲ့ခန္ဓာကိုမငဲ့ကွက်ပဲကျင့်ရတယ်ဆိုတာမြတ်စွာဘုရားတက်တော်ထေရရှိတဲ့အချိန်မှာရှင်ဂေါတိကမထေရဆိုတဲ့ယန္တဝါရှိမြတ်စွာဘုရားထံဤခံယူပြီးတော့တောထဲမှာတရားသွားထုတ်တယ်တရားသွားထုတ်ရင်းနဲ့လောကီတမာဘတ်တွေရအဘိညာဉ်6ပါးမှာ5ပါးကလောကီအဘိညာဉ်တစ်ပါးကလောကုတ္တရာအဘိညာဉ်ဝိပဿနာအဘိညာဉ်မို့ဝိပဿနာအဘိညာဉ်ကိုမကူးဘဲနဲ့လောကီအဘိညာဉ်နဲ့ရေရှူတာတွေမိုးပြန်တာတွေတယောက်တည်းနဲ့အများဖန်ဆင်းတာတွေဘယ်ဘွားကဘယ်လိုဖြစ်ခဲ့တာဒီအဲ့ဒီလိုနဲ့ပဲတမာဘတ်တွေဝင်စားပြီးတော့နေတယ်တဲ့ငါနောက်မှပဲဝိပဿနာကူးမယ်နောက်မှပဲဝိပဿနာကူးမယ်နဲ့နောက်မှနေပဲနေတယ်ဒါတမာဘတ်ဝင်စားထားတဲ့ပုဂ္ဂိုလ်အဲ့လိုနေရင်းနဲ့တနေ့ကျတော့မမျော်လင့်မဲနဲ့သူ့ရဲ့ယောဂါတွေဖြစ်လာတော့ဒီယောဂါရဲ့အခြေအနေကိုကြည့်လိုက်တော့ဩဒီယောဂါအားဖြင့်သီအောင်တတ်မဲ့ယောဂါပဲပြန်ကောင်းမဲ့သဘောမရှိတော့ဘူးယောဂါတားပြစ်ထန်နေတယ်ဆိုတော့အဲ့ဒါနဲ့သူရဲ့တမာဘဝင်စားပြီးဝိပဿနာကူးမယ်ဆိုပြီးတော့သူ့တမာဘကိုဝင်စားလိုက်တာတမာဘကိုအဆုံးမရောက်ဖိနဲ့ရှော့ရှော့ကြတယ်တဲ့အဲ့လိုရှော့ကြလိုက်ပြန်ဝင်စားလိုက်ဝင်စားရင်းနဲ့မိမိရဲ့တမာဘကိုရောက်အောင်အားမဆိုင်နိုင်မင်းနဲ့ရှော့ကြတယ်နောက်တစ်ချိန်ပေါ့ဒီချိန်မင်းကနောက်တစ်ချိန်အဲ့ဒီလိုနဲ့ရှော့ကြသွားပြန်နောက်တစ်ခါကြိုးစားတော့မိမိရဲ့တမာဘဆုံးအောင်မရောက်ဘူးအားမထည့်နိုင်ဘူးနောက်တစ်ချိန်ပေါ့အဲ့လိုနောက်တစ်ကြိမ်နဲ့နောက်ကိုလွှဲချလိုက်တာ6ကြိမ်တန်ရောက်သွားပြီတဲ့သူ့ရဲ့တမာဘတ်ကိုမရောက်နိုင်ဘူးအရင်တော့ကတမာဘတ်ရပြီးသားအဲ့တမာရီကိုပြန်တက်တာခန္ဓာကမကောင်းတော့သူ့တမာရီသူ့တမာဘတ်ကိုပြန်မရနိုင်ဘူးကြိုးစားတယ်အားထုတ်တယ်မရဘူးအဲ့တော့ငါသည်တဲ့ပုထုဇဉ်ဘဝနဲ့သိရမယ်ဆိုရင်ငါရဲ့ဂတိရမမင်းဘူးတဲ့သူတွက်ပြီဒကာဓမ္မတွေကိုတွက်ကြရလားသေးရင်မိမိဂတိဆိုတာဘာကိုခေါ်တာလဲလာရဘယ်ကူသွားရမှာလဲဘယ်ဘဝရောက်မှာလဲမိမိသွားမဲ့ဘဝကိုရောက်ဖို့အတွက်လမ်းညွန်တာလမ်းညွန်ဆိုင်ပုဂ္ဂိုလ်ဗျာငရဲကြမယ်ဆိုရင်လည်းငရဲနဲ့တန်းနဲ့မိဘုံကြီးတွေငရဲခွေးကြီးတွေလူနေကြီးတွေလူမယ်ကြီးမဲကြီးတွေဓာတ်တွေလှန်နေကြိုင်လို့အဲ့ဒီနမိတ်ကြီးတွေပေါ်လာတာအဲ့ဒါကဂတိပဲနတ်ပြည်တက်မဲ့ပုဂ္ဂိုလ်ကလည်းနတ်ပန်းရထားကြီးတွေနဲ့နမိတ်တွေပေါ်ပြီးအဲ့ဒီဂတိပဲဒါပုထုဇဉ်ဆိုတာကဘယ်ဂတိပေါ်လို့ဘယ်ဘဝရောက်မှန်းမသိကြဘူးတဲ့အဲ့ဒီလိုဂတိမတီးပဲနဲ့ငါသိရမှာကြောက်တယ်တဲ့
တွက်ပြီးတွက်ပြီးတွက်တဲ့ပုဂ္ဂိုလ်တွက်ပြီးပေါ့ခင်ဗျားတို့ကတွက်ကြရတာမတွက်ပါနဲ့အောင်အေးစေးသေးပေါ့ဟုတ်ပြီလားနောက်ခရီးကြီးအများကြီးကြံသေးတာရှေ့ကငင်းငံဝါလူတောင်ကုန်ပြီနောက်တော့ငင်းငံတဝါလူလောက်ကြံဝင်မရဘူးလားအင်းနောက်တော့တဝါလူလောက်နေလို့ရသေးတာပဲဒီလိုပဲလှိမ့်ပိတ်ခံပြီးတော့နေရတာပေါ့ဗျာအဲ့တော့စဉ်းစားတယ်ပုထုဇဉ်ဘဝနဲ့သိရတော့ဂတိမမြဲဘူးအဲ့တော့ငါအားတက်လာအောင်မိမိသမာဘောက်ကိုမရောက်ရောက်အောင်လုပ်မယ်ဆိုတဲ့အားရှိလာအောင်ကိုယ့်ကိုအားပေးဖို့အတွက်ဘယ်လိုလုပ်ရမလဲဆိုပြီးကြံစည်တယ်ကြံစည်တာအကြံပေါက်သွားတယ်တင်းတုံသာသွေးပြီတင်းတုံသာသွေးပြီးတဲ့ခါကျတင်းတုံသာထက်ပြီလဲဆိုရောသူ့တလုံးညောင်းသောပေါ်မှာသူ့ရဲ့သမာဘောက်ကိုဝင်စားမှလေပင်းကိုဓာတ်နဲ့ဖြတ်ပြီလေချောင်းသူဖြတ်ပြီအဲ့တော့ဒါကနောက်တစ်ခါဆိုတာရပါတော့မလားပထမဆုံးကတော့နောက်တစ်ခါနောက်တစ်ခါနဲ့နောက်ကိုပဲအာကိုနေတယ်ဒီဒီကကျတော့နောက်တစ်ခါဆိုတဲ့အကြောင်းရှာမဲ့စိတ်ငွေလို့မရအောင်ဒီဒီကနောက်ဆုံးမဲ့နောက်တစ်ခါမရှိတော့ဒီဒီကမရရအောင်လုံးဝဖြစ်တော့မယ်ဆိုတဲ့အဲ့ဒီစိတ်ကလေးမွေးဖွားလာဖို့အတွက်သူ့ကိုယ်သူအားပေးတဲ့အနေနဲ့လေပင်ကိုဖြတ်လိုက်ပြီတဲ့ဒကာဒကမတွေဂေါတိကမတိကြောင်တောင်တောင်နဲ့ဆေးရှူပြီးတော့တော့စိတ်ပေါက်ပြီးတော့လေပင်ဖြတ်တာမဟုတ်ပါဘူးဒကာဒကမတွေဂေါတိကမတိဘာလို့ရှင်တို့လေပင်ဖြတ်တာလဲတရားလူရှင်တို့လောကီယာနေတမဘရမလောကီယာနေခွာပြီးလောကုတ္တရာရှုမှဟိုလောကုတ္တရာညာရမယ်မဟုတ်လားသူဒီမဉဏ်ဖုံဉဏ်လူရှင်တို့အသက်နဲ့လဲသွားတာကဲတရားဓမ္မတွေဘယ်နည်းလဲ။တရားထုတ်ရင်သိတယ်တရားထုတ်တာသိတယ်သိမှကြောက်တယ်နဲ့တရားမထုတ်တော့သိမနေဘူးလား။လမ်းသွားရင်လည်းဆိုင်ကတိုက်တာတို့ကားမောက်တာတို့ရေချိုးရင်တို့သိနေတာတို့ဓမင်းစားရင်သိနေတာအိယာမထားပဲသိနေတာတို့ဝေကြိုက်တာတို့မိုးချိုးပြစ်တာတို့သိမနေဘူးလား။အခုဇွဲချိုးချပြီးတော့သိမနေဘူးလား။တရားထုတ်တယ်ရင်သိတာမမြတ်ဘူးလား။အဲ့ဒါအားပေးရမှာ။အဲ့တော့တရားဓမ္မတွေသူကိုသူဂေါတိကမတိအာမပေးဘူးလားဘာလူချင်းလို့အားပေးတာလဲတရားလူချင်းလို့ခမားတို့ကအဲ့ဒီလိုတရားလူချင်းလို့အားပေးတဲ့ပုဂ္ဂိုလ်ရှိလားအားဖြစ်တဲ့ပုဂ္ဂိုလ်တော့ရှိတယ်သိရင်သွားမချင်းနဲ့ပြင်းတယ်နာနာကြီးပြစ်ချမ်းတယ်အတ္တကိလမထာနိယောဂကြီးခန္ဓာကိုယ်ညင်းသေးတာတရားဆိုတာတော့မခံနိုင်ရင်ပြင်းလိမ့်မခံနိုင်တော့ဆင်းရဲတော့ဒေါသတွေဒုက္ခတွေရောက်တော့ဘလို့လို့သမာဓိရမှလဲနဲ့လွယ်လွယ်နဲ့လျှောက်ပြောတာမခံကျင်တာဒေါသကြီးကိန်းနေတာတော့အထက်မတွက်ဘူးဟုတ်ပြီလားမခံနိုင်ဘူးဆိုတော့အတိမခံကျင်တာဒေါသမဟုတ်ဘူးလားအေးအဲ့ဒီလိုမှားနေရတော့မပြောဘူးဟုတ်ပြီနော်အဲ့တော့အားပေးရမယ့်စာအားရှိအောင်ပြောရမယ့်စာဖြစ်မဲ့ပုံကိုယ်ကြီးနော်ဖြစ်ကြပြီတဲ့အဲ့တော့ဂေါတိကမတိသူကိုယ်သူအားပေးတာအသက်နဲ့လဲပြီးအားပေးမသွားဘူးလားဟုတ်ပြီလေပြုတင်ကပြုတယ်မဟုတ်ဘူးလားအဲ့တော့သူလဲယုံနဲ့နံနဲ့ခန္ဓာ၅ပါးယုံနံ၅ပါးသူလဲဒီသာသနာညံဖရာရှိတဲ့ညံဖရာရဲ့တတ်တော်ထင်ရှားရှိတဲ့ညံဖရာကောခန္ဓာဖရာကောတတ်တော်ထင်ရှားရှိတဲ့အချိန်အခုဒီကလေးတို့တွေလဲညံဖရာရှိမရှိဘူးလားအဲ့ညံဖရာတတ်တော်ထင်ရှားရှိတဲ့အချိန်မှာတို့လဲယုံနဲ့နံလူသားပဲသူလဲယုံနဲ့နံလူသားပဲလူချင်းတူပါလေနဲ့သူကဂတိလွဲမှာကြောက်ပြီးတော့အသက်နဲ့မဲ့နဲ့လဲသွားပြီငါတို့ဘာလုပ်မလဲဟုတ်ပြီနော်ဒီတိုင်းနေလို့ရပါမလားခင်ဗျားတို့ဒီတိုင်းနေတယ်ဆိုတော့တရွေ့ရွေ့နဲ့အချိန်ကြီးပြောင်းပြောင်းပြီးတနေ့တနေ့ပြောင်းမသွားဘူးလားဘယ်လိုပြောင်းသွားနေတာလဲသေမဲ့နေရာကိုတရားဓမ္မတွေပဲသွားနေတာလဲတနေ့တနေ့တနေ့ကုန်တနေ့ကုန်တနေ့ကုန်ကုန်ငုံသွားပြီးတော့ခရီးထွက်သွားတာအမှတရားနေပြီးတော့ရန်ကုန်သွားမယ်ဆိုကားမောင်းမယ်ဆိုရင်ခိုးရွာကြော်တယ်ခိုးရွာကြော်တရွာပြီးတရွာတရွာပြီးတရွာကြော်မသွားဘူးလားအေးအခုလဲဒီလိုပဲရန်ကုန်ဆိုတဲ့ဥပမာကိုယ့်ရဲ့ဘဝအဆုံးသိမဲ့အချိန်ရောက်ဖို့အတွက်တစ်နေ့တစ်နေ့ခရီးထွက်နေရပါတယ်ဟိုစကားပြောရင်ဒီပစ္စည်းရှာရင်ဟိုကြောင်ပြောရင်ဟိုပြဿနာရှင်ဟိုပြဿနာတက်ရင်းနဲ့ပဲဘယ်သွားနေကြလဲသိမဲ့နေရာသွားနေတာဂေါတိကမထေလဲတပ်ပြီးသေးတယ်မတပ်ဘဲနဲ့ဟောမသေးဘူးလားသေရမှာတော့ဗာလဲအတူတူပဲဂေါတိကမထေကဘာစိတ်နဲ့သေသွားလဲ
မဲ့နဲ့အသက်နဲ့လဲတဲ့စိတ်နဲ့သေသွားတာခမားတို့ကတဏှာနဲ့အသက်နဲ့လဲပြီးတော့သေကြတာသေတာတော့တူတယ်သေနေချင်းတူရဲ့လားအဲ့တော့တို့တဝေယပုဂ္ဂိုလ်တွေဘယ်လိုသေမလဲဘယ်နည်းနဲ့သေမလဲမဲ့နဲ့အသက်နဲ့လဲပြီးသေမလားကာမဂုဏ်နဲ့အသက်နဲ့လဲသေမလားသွားပြီသွားပြီမပြောနိုင်တော့ဟုတ်ပြီနော်ဂေါတိကမထေရလဲယုံနဲ့နံမဲမဟုတ်ဘူးလားညံဖရာတတ်တော်တရားမရှိဘူးလားတို့လဲယုံနဲ့နံမဲညံဖရာတတ်တော်တရားမရှိဘူးလားအတူတူပဲဘာခွာတာလဲမယုံကြည်တာတရားနေတာယုံကြည်ချက်အားနေတာခုနဂေါတိကမထေရကတော့ယုံကြည်ချက်အားကြီးတာအာကြီးသည်ဖြစ်စေအာနေသည်ဖြစ်စေသေမာတရားမှာတော့အတူတူပဲဟောပြီနော်ဒါဂေါတိကမထေသည်အသက်နဲ့မဲနဲ့လဲပြီးသေသွားတဲ့တို့တက္ကရကမကြီးတို့ဘိုးဘွားကြီးသေသွားတာအသက်နဲ့မဲနဲ့လဲသွားသလားကာမဂုဏ်နဲ့အသက်နဲ့လဲသွားလားကာမဂုဏ်ထဲမှာနှိမ့်မြုပ်ပြီးတော့ငါပစ္စည်းပြန်ပေးငါအိမ်နေပဲပေးငါအဲ့လိုနဲ့ဥစဉ်တွေ့ဘူးတယ်ဟုတ်အဲ့လုံးကျန်တာတော့ဗောကမာကြီးဗောဒေါခင်လာဗောဗျာခင်ဗျားတို့ဒီဟိုလူနာအဘိတရားစီမှာပါပါတယ်ဦးစင်းအိုက်မှာတွားပြီးတော့တရားဟောတာရန်ကုန်ဆေးဦးကြီးပြည်သူဆေးဦးကလည်းဆေးဆေးဦးကြီးမှာအရေးပေါ်ရခန်းရောက်တယ်အဲ့ဒါဦးစင်းရောက်တော့တရားဟောမှကျန်တော့ဘာထတာဖြစ်တယ်အောင်မကြောက်ကြောက်ကြနဲ့ငါ့ညံဖို့ငါပစ္စည်းပြန်ပေးလူကဆေးဦးပေါ်မှာစိတ်ကပဲရောက်နေလေအေးရောက်ဘာစိတ်နဲ့ရောက်တာလဲပစ္စည်းနဲ့ရောက်ဟုတ်ပြီနော်အိမ်စနဲ့မိတယ်အိမ်မှာရှိတဲ့ပစ္စည်းတွေမဲ့ပြီးတော့နေတယ်ဒီခန္ဓာကြီးတတ်နေတာကိုဂရုမပြုဘူးတဲ့အိမ်နဲ့အိမ်ကပစ္စည်းတွေထားခဲ့ရမှာပူနေတယ်ဒီဘဝနေပြီးတော့နောက်ဘဝကောင်းတဲ့ဘဝလားမကောင်းတဲ့ဘဝလားအဲ့အေးအဲ့ဒါကြောင့်မလို့ဒီစိတ်တွေတာသိရင်အိမ်မှာပိတ်တာမဖြစ်ဘူးလားဖြစ်တယ်တစ်သက်လုံးအိမ်ဆွဲတစ်သက်လုံးဒီအထုပ်ဒီရွှေတွေဒီယတနာတွေဆွဲတော့ဒီယုတ်ကြီးတလောက်သက်ဖြတ်ညှင်းစေနေတာအာတာကိုတောင်မှဂယုမဖက်နောင်ဘွားကောင်းတဲ့ဘွားရောက်ဖို့အတွက်မတွက်ဖဲနဲ့အိမ်ရယရနာတုတ်ကြီးပဲတွက်တွက်နေတယ်အဲ့တော့အဲ့ဒီလိုတာသေွားမယ်ဆိုရင်ဘာစိတ်နဲ့ဒီမလဲကာမဂုဏ်စိတ်နဲ့မသေးပါဘူးလားဝိတုအာဟောကာမဂုဏ်စိတ်နဲ့မသေးဘူးလားရှင်ဂေါတိကမထေရဓမ္မယုံနဲ့သေမသွားဘူးလားတို့ဘိုးဘွားတွေကပါလေကာမဂုဏ်နဲ့သေသွားတယ်သေရတာတော့အတူတူပဲဂေါတိကမထေရနောင်ဘဝအသိရသေးလားဩတို့ဘဝတရားဘယ်ရောက်လို့ရောက်မှမသိတော့ဘူးဟောပြီနော်အဲ့တော့ငါတို့ရှေ့ဆက်သွားဖို့အတွက်အခုတရားနာတဲ့ပြည်သားရှေ့မဆက်ရဘူးလားသေမဲ့မှတ်တိုင်သွားနေရင်နဲ့သွားရမယ်အတူတူသူတော်ကောင်းတို့သေနည်းနဲ့ငါသေမှဖြစ်မယ်ညံဘုရားတက်တော်ထေရရှိပါလင်းနဲ့ငါရဲ့ဂတိကမမြဲဘူးဘယ်ဂရိရောက်လို့ဘယ်ဘောရောက်လို့ဘယ်ရောက်မှမသိဖြစ်သွားမယ်နော်ဘယံပတာဆိုတဲ့ဝိနိပါဒဖယူဖယဲဘယ်လွဲ့လို့ဘယ်ရောက်မှမသိတဲ့ဘဝမျိုးမရောက်စေဖို့အတွက်ကြိုတင်ပြီးတော့ဘာလုပ်ရမလဲတရားအထုတ်ရအခုရှင်ဂေါတိကမထေတရားအထုတ်သွားတာအသက်နဲ့ခန္ဓာနဲ့မက်နဲ့လဲမသွားဘူးလားအဲ့ဒါကိုမြတ်စွာဘုရားသက်ကောတရားကျင့်တဲ့ယောဂီသည်အသက်နဲ့ခန္ဓာကိုမငဲ့ကွက်ပဲကျင့်ရသည်လေအတ္တဖြစ်ရ၏ကဲတရားဓမ္မတွေနှိုးစော်ပြီးတတိပေးခဲ့ပြီးတက်ကောစာဥစုစာဖြောင်းပြောက်ကျင့်ရခြင်းသည်၎င်းနဲ့ဆရာညွန်ကြားတဲ့ကျင့်စဉ်စနစ်အတိုင်းဤပေးတဲ့အတိုင်းဖြောင်းပြောက်ကျင့်ရမယ်တဲ့နံပါတ်၁ကပါလေအသက်နဲ့ခန္ဓာကိုယ်လဲမဲနဲ့အသက်နဲ့လဲနိုင်မစွမ်းရှိရနံပါတ်၁ကဖြောင်းပြောက်ကျင့်ရနံပါတ်3ကအထူးဖြောင်းဖြောင်းကျင့်ရမယ်လုံးဝမလို့စီနေတယ်။ဟောတရားကျင့်တယ်။ဒါသူ့ဝဇောသတ္တသူတော်ကောင်းဆုံးမဆရာဆုံးမတဲ့ဇကားကိုနားထောင်လွယ်တဲ့ပုဂ္ဂိုလ်လေးဖြစ်ရမယ်နားထောင်ရမယ်တဲ့။ဟောအဲ့ဒီကနေပြီးတော့တန်တုတ်သကောစာရောင်းခြင်းဒီ၎င်းဟောမွေးမြူလွယ်ရခြင်းဒီ၎င်းဒါဏိပကောစာနေသောတရားတကမဒါတော့ယန်းနေကိစ္စဖြစ်သွားပြီ။နောက်ဆုံးအချက်ကဘာလဲဆိုရင်နာသာဂုတမဇ္ဈိကိစီယေနဝိညုပရိကဝရိယခြေသားခြေသမီးတို့သေးသေးပုံပုံလေးဆိုတဲ့သူတော်ကောင်းတို့ကဲ့ရဲ့ွယ်ဖြစ်တဲ့အပြစ်ကလေးတော့မလုပ်ပါနဲ့တဲ့တရားကြည့်ရင်တဲ့
အဲ့ဒီတော့အသက်နဲ့မဲနဲ့လဲပြီးတော့ကျင့်ရမယ်အသက်စွန့်ရရမယ်ဆိုဒီလိုစွန့်ပြီးကျင့်ရမယ်အဲ့ဒီလိုဟောထားတဲ့ဘုရားကတော့ပြိဋိဘံယုံနံခန္ဓာဘုရားကတော့ပြိဋိဘံပြုသွားပြီတို့တက္ကသမတွေကံကောင်းသေးတယ်ညံဘုရားကြံနေသေးတယ်ညံဘုရားရဲ့သားတော်ဦးဇင်းတော်ကပြန်ပြီးတော့ဟောတော့တက္ကသမတွေရောမကြောက်လားအဲ့လိုဆိုတို့ရှိဆက်ဘယ်လိုလုပ်မလဲဟုတ်ပြီနော်မိမိအနာဂတ်ကိုတွက်ပါနော်ဒီတိုင်းနေလို့ပြီးပါမလားမပြီးဘူးအဲ့ဒါကြောင့်အနာဂတ်ကိုတွက်ပြီးတော့ပြစ္ဆုတ်ပံဆိုတာအနာဂတ်ဖို့ဒီနေ့လုံးလုံးလုံးဆိုတော့နောက်နေစားဘူးဟုတ်ပြီလားအေးအဲ့ဒီလိုပဲတဲ့ပြစ္ဆုတ်ပံဆိုတော့အခုလက်ရှိအချိန်ကြီးသည်ငါအနာဂတ်သိဖို့အတွက်ငါပြင်ဆင်ရမယ့်အချိန်ရောက်ပြီဆိုတာအဲ့ဒါကိုတရားဓမ္မတွေမှတ်တာအဲ့တော့တရားအထုတ်တယ်ဆိုတာဘာဖြစ်ဘာရှိမှအထုတ်မှာလဲသရာရှိမှသရာလည်းရှိတော့ယုံကြည်လည်းရတော့အဲ့တော့မှဟာဂေါဒီကမထီလို့ဘလို့ပဲကြည့်ရကြည့်ရငါလုတော့မင်းတတ်ရဲမင်းစွန့်နိုင်မင်းတတ်ရဲတဲ့သူကသူတင်းတုံးသားနဲ့မလိရဲဘူးလားခုနသူ့ဖေတာမင်းသမီးကာမဂုဏ်နောက်လိုက်သလားပထမဇံဝင်စားသွားလားဝရိယစိုက်ပြီးသူ့ရဲ့ကမထမ်းကိုမလွတ်တမ်းအားထုတ်လို့ပထမဇံမှာတီးမသွားဘူးလားတရာရှိမှဝရိယစိုက်ထုတ်တယ်ဝရိယစိုက်ထုတ်တော့မှဘာပဲလဲကမထမ်းအယုံမှတတိယမမြဲဘူးလားတတိမြဲပဲတရားရဲ့ဝရိရဲ့တတိရဲ့အာကောင်းသွားပြီဆိုရင်ဒီစိတ်ကကမ္မထံအာယံကနေမခွာတော့ဘူးတဲ့တမာတိဆိုင်ပြီတရားရဲ့ဝရိရဲ့တတိရဲ့တမာတိရဲ့ဒုလိမျိုးဆိုင်တဲ့အခါကျတော့အဲ့ဒီစိတ်ကကမ္မထံအာယံကနေခွာပြီးတော့ဝိပဿနာရှုတော့ပညာဆိုင်သွားတော့သီလတမာတိပညာသိက္ခာသုံးရတည်မသွားဘူးလားအေးဒုရကဓမ္မတွေအချိန်ကြီးအများကြီးကြံသေးတယ်ဟုတ်ပြီနော်အဲ့တော့ပထမဇံဆိုတဲ့ယူပဇံ၄ပါးနဲ့ခမည်းတော်ကျင့်လို့မရနိုင်ဘူးတောထွက်ပြီးတော့မကျင့်နိုင်ဘူးအဲ့တော့အိမ်ပါနေရင်းနဲ့ယူပဇံနဲ့ကျင့်ရမယ်တဲ့အဲ့ဒါကိုတနည်းအားဖြင့်ပြောပြဆိုကာယ ानु ပသနာတတိပ္ပံယုတ်ကမ္မထံပဲမဟုတ်ဘူးလားယုတ်ကမ္မထံအဲ့ဒီယုတ်ကမ္မထံဆိုတာဒီယုတ်တရားသည်ကိလေသာကင်းရအာယုံဖြစ်ရမယ်အဲ့ဒီအာယုံဒီကမ္မထံအဲ့ဒီကမ္မထံမှာစိတ်ကလေးတီအောင်မွေးမြူပြီးတော့အဲ့ဒီယုတ်တရားရဲ့သဘောကိုသုံးသပ်ရင်ဘာခေါ်မလဲဝိပဿနာအဲ့တော့အခုပြီးသက်ကြီးထိုင်နေတဲ့ခန္ဓာကြီးမှာအလကားနေရင်တရားတွေပေါ်မနေဘူးလားဘာတရားတွေပေါ်နေလဲဒုက္ခတရားတွေအနိစ္စတရားတွေအနတ္တတရားတွေပေါ်နေတယ်အခုခင်ဗျားတို့ထိုင်နေတော့ထိုင်တာထိုင်နေတဲ့အောက်ကဒုက္ခတရားကနှိမ့်ဆက်မနေဘူးလားဒုက္ခလက္ခဏာဒုက္ခတရားကြီးမြင်ရင်လို့ကိုယ့်ဘောက်ကိုထုထောင်ရလားသူ့ဘာသူပေါ်နေရလားတရားလိုက်ရှာမှလားရှိပြီးသားကြီးလားရှိပြီးသားပါဟုတ်ပြီလားအခုထိုင်နေတဲ့ယုတ်တရားကြီးကဘာကြီးလဲတရားကြီးပဲ तू ကလက္ခဏာအဖြစ်ဘယ်နှမျိုးဆောင်လဲ၃မျိုးမမြဲတဲ့လက္ခဏာလေဒီတရားအစုကြီးကဆောင်းတယ်နှိမ့်ဆက်တဲ့ဆင်းရဲတဲ့သဘောလေဒီတရားအစုကြီးကဆောင်းတယ်ကိုယ်အလိုမလိုက်ကိုယ်အကြိုက်မပါအနှစ်မရှိတဲ့သဘောလေဆောင်းတယ်တဲ့အခုပြည်သားကြီးထိုင်နေတဲ့ရုပ်အစုကြီးကလက္ခဏာဘယ်နှမျိုးဆောင်းလဲအနိစ္စဆိုတဲ့မမြဲတဲ့လက္ခဏာရောမဆောင်းနေဘူးလားဒုက္ခဆိုတဲ့ဆင်းရဲတဲ့လက္ခဏာရောမဆောင်ဘူးလားအနတ္တအတ္တမဟုတ်ဘူးဆိုတာကိုယ့်အလိုမဟုတ်ဘူးကိုယ့်အလိုတို့မလိုက်ဘူးအဲ့ဒီသဘောမဆောင်ဘူးလားအဲ့လိုဆိုတက္ကရာမတွေအဲ့ဒီယုတ်ကမထံကိုရှုတော့ယုတ်ကမထံဒီယူပဇံပေါ်အဲ့ဒီယူပဇံအဲ့ဒီယူပဆိုတဲ့ကမထံအာယံကိုလက္ခဏာ၃ချက်နဲ့ဆင်းရင်းနေရင်အဲ့ဒါတက္ကရာမတွေတရားအားထုတ်နေတာတဲ့လက္ခဏာ၃ပါးနဲ့ရှုရင်ဘာအားထုတ်တာလဲတရားတာအားထုတ်တာအဲ့လိုမဟုတ်ဘူးနဲ့ချောလိုက်တာလှလိုက်တာတော့ဘလို့ဖြစ်တာညာလို့ဖြစ်တာနဲ့ရုပ်ပေါ်မှာကာမဂုဏ်နဲ့သုံးသပ်ရင်တဏှာယုံပေါ်မလာဘူးလားအဲ့လိုမဟုတ်ဘူးနဲ့ဓမ္မသဘောနဲ့သုံးသပ်ရင်ဓမ္မယုံပေါ်မလာဘူးလားဒါတော့ဒါပါပဲတဲ့အဲ့တော့တရားဓမ္မကြီးအခုထိုင်နေရင်းနဲ့အောက်မှာကြိုက်တာတွေခဲတာတွေထုံတာတွေကျင်တာတွေစုတာတွေအောက်တာတွေပေါ်မလာဘူးလားသူများသောမေးရမှာလားခန္ဓာမှာရှိနေတာလားကဲမေးတဲ့ကြိုက်တာခဲတာကြီးပေါ်တော့ချမ်းသာလားဆင်းရဲလား
သူများမရမှလားကိုဘဘုသိနေတာလားဒါပေမဲ့ဒီထိုင်နေတဲ့ခန္ဓာကြီးရတာဒီငါခန္ဓာကြီးငါငါလက္ခဏာပေါ်အောင်လို့ဒုက္ခပေါ်အောင်လို့ကိုဘဘုထုံထောင်းနှိမ့်ဆက်နေတာပါသလားကိုလုံးတာလားသူ့ဘသူဖြစ်နေလားသူ့ဘသူဆောင်နေတဲ့နှိမ့်ဆက်တဲ့သဘောကိုဟဲ့မနှိမ့်ဆက်နဲ့လို့တားဆီးလို့ရလားအဲ့လိုဆိုကိုလိုတို့လိုက်ရလားသဘောပေါ်ပြီနော်အဲ့ဒီလောက်လေးတောင်မှအာမစိုက်တော့ဘူးလားလို့မေးပါဒီလောက်ကလေးတောင်မှငါတရားအားစိုက်ထုတ်မကျင့်တော့ဘူးလားဒီလောက်လေးတောင်ငါမရှိတော့ဘူးလားဖရာတာဝန်ကြီးပြီနော်ဖရာကအသက်နဲ့မဲနဲ့လဲခိုင်းပြီးပြီငါတို့ကပြင်းနေပြင်းနေနဲ့ငပြင်းနေဖြစ်ကုန်ပြီပြင်းနေစိတ်ကဘာစိတ်လဲအာကုသို့စိတ်မတားဘူးတားမတားဘူးလားအေးလောကအယုံကာမဂုဏ်နဲ့အကြိုက်လဲပေါင်းသေးတယ်အကြိုက်လဲမြင်နေကြနံထီလဲဆက်ဆံသေးတယ်။နော်ကောင်းတဲ့အာယုံကောင်းတဲ့အရာသာကောင်းတဲ့အတွေ့အကြုံရောမဆန်စားဘူးလား။ခဏလေးလားလာပေါင်းတစ်ပေါင်းများပြီလား။အဲ့လောက်ခံစားပြီးပြီပဲတော်ပြီပေါ့။တကယ်မြတ်စွာဘုရားလေးသိချင်တဲ့ကာဝရသိရင်းငယ်တဲ့။ထာဝရချမ်းသာတဲ့ဒီမေတ္တရာဖို့တရားကြမှာငါကပြင်းတယ်ပြင်းတယ်ဖြစ်နေတာ။တရားသမားတွေတရားမထုတ်ချင်တာဘာကတားတာလဲ။ပြင်းတာကတားတာဟုတ်ပြီနော်တရားရှိပါဆိုတော့ချွကျင်လားပြင်းနေတရားကြကြထိုင်တော့ထိုင်ကျင်လားဒါပြီးတော့လဲပြင်းနေတာကောသစ္စာလို့ခေါ်တယ်ဒါပြီးတဲ့ကိုရီးယားကတို့ရုပ်ရှင်ကတို့ကြတော့နှစ်နာရီပြတာကြတော့ပြင်းတယ်လို့ရှိသလားအဲအဲ့ဒါစဉ်းစားနော်ငါတို့ကိလေသာအာယုံကာမဂုဏ်ကြတော့မပြင်းဘူးမိမိဒီဇာကားလေးကဒီမင်းသမီးတွေကသူတို့ခဏလေးဇာအင်ဖွဲ့ပြီးတော့အကုန်ကြခံရိုက်ပြီးသူတို့ကတကြရင်ပြီးတော့တရားလောက်ယူသွားတာတို့ကအလကားကုန်ခံပြီးတော့ကိလေသာထူပြောပြီးကြံနေကြတာလွန်စရာတွေဆွေးစရာတွေအဖြစ်မကျေနပ်တဲ့စိတ်တွေပြန်မနေခဲ့ဘူးလားအေးဒုသာသနာတော်ကြီးကြတော့မြတ်စွာဘုရားလေးသိချင်တဲ့ကဘာတသိရင်းမှဒီသာသနာပေါ်တာသူတို့ကိုရီးယားကဗမာကားလေးကခဏလေးနဲ့ဖြစ်တာတရားရသလားကိလေသာတိုးသွားလားရကိလိတာတို့ဘွားတဲ့အာယုံကြတော့ခမားတို့ကနှစ်နာရီလောက်ကိုစိတ်ရှိတယ်ကိလိတာခြုံငင်းပြီးတော့ထာဝရချမ်းသာမဲ့တရားကြတော့ပြင်းတယ်ဆိုပြီးတော့မနေကြဘူးလားအေးအဲ့တော့နောက်တဝဲရပုဂ္ဂိုလ်တွေပြင်းအောင်မလားဟင်အဲ့တော့ရှိပါမယ်အလကားထိုင်နေတယ်တဲ့အာပြီးတော့ထိုင်နေဘလောက်ထိုင်ရမှာလဲတဲ့ကြာကြာတာထိုင်တဲ့ကြာကြာထိုင်အာရင်တော့ကိုယ့်ဘာကအလကားထိုင်မနေဘူးလားကြာကြာထိုင်မလုံနဲ့ဘာဖြစ်လို့မလောက်တာလဲဆိုတော့မလောက်တော့မှသူ့သဘောပေါ်မလာဘူးလားလှုပ်တယ်ဆိုတာဖုံးဖိလိုက်တာဓမ္မကိုအာဓမ္မနဲ့ဖုံးဖိလိုက်တာဟုတ်ပြီလားခမားတို့ညင်နာမသိပဲနေသလားဘာဖြစ်လို့လဲညင်နာအစ်မဆေးကြောလိုက်ပြီးတော့နေတော့တန့်ရှင်းမသွားဘူးလားအကကြီးမဆေးကြောပဲပဲနေဒီကြီးကကြီးကျင်စရာရှိသေးလားမရှိဘူးဟုတ်ပြီနော်ရေမချိုးပဲနေသလားရေမချိုးတော့ညစ်ပတ်ပြီးအနံ့နေထွက်မလာဘူးလားဒါကြောင့်ရေချိုးတဲ့ဆိုတာပါလေဖုံးဖိလိုက်ဓမ္မအာတုပလက္ခဏာအနစ်မရှိတဲ့ခန္ဓာကိုယ်ကြီးရဲ့အနစ်မရှိတဲ့သဘောတွေပေါ်လာတာကိုအဲ့ဒါကြီးလူမသိသူမသိကိုယ်လည်းမသိသူလည်းမသိအောင်သူဖုံးကိုဖုံးမဖုံးကြဘူးလားမှတ်ထားခင်ဗျားတို့ကိလေသာဖုံးပြီးပေါင်းနေတာမဖုံးမနဲ့နေရင်အကုန်ပေါ်ရောဓမ္မဆိုတာဖုံးလို့ရသလားခမားတို့ဖုံးလဲခဏပဲဟုတ်ပြီလားမနေ့ကအိယာထပြီမြေဝတ်ဒီပေါ်လာတာဓမ္မလားအဓမ္မလားစားတော့ကတော့ကောင်းတိုင်းပါဆွဲကြူဒီနဲ့စိန်နကဒီနဲ့ဝက်အမွေးနန်းသားဒီလိမ့်ကြဲတလောက်လိမ့်တန်မှုကြီးတဲ့ဝက်စားဒီဝက်ဝေပြီးတော့အေးမနေ့မိုးလင်းတော့အဲ့ဒီမျက်နာကြီးကตายရသေးလားမျက်နာမသိပဲနေလို့ရလားသွားမတိုက်ပဲနေလို့ရလားဘာဖြစ်လို့လဲမตายရတဲ့သဘောကြီးကအတုပလက္ခဏာကြီးကပေါ်မလာဘူးလားပေါ်တာကဓမ္မလားအဓမ္မလားအဲ့ဒါကဓမ္မဓမ္မကသူ့အတူဆောင်းပေါ်လာတာကိုကဒီမြေဝတ်တွေမตายရတာတွေကကိုယ့်ဘာကိုဖန်တီးရလားသူ့ဘာသူဖြစ်တာဒါပေမဲ့ကိုယ်သဘောလားသူ့သဘောလားဒါအနတ္တလက္ခဏာကြီးကပေါ်မနေဘူးလားကိုကအတ္တနဲ့သွားပြီးဖုံးပြီးပြီးဈေးကျတယ်ငါသဘောတန်ကဘလို့သွားတဲ့ဈေးဘူးကဘလို့တော်တဲ့စီကဘယ်မျိုးစွာဆက်ပြာကဘယ်နိုင်ငံကလာတာနဲ့အဲ့လိုဖြစ်ပြီးကိလေသာတဏှာကမသွားဘူးလားဖုံးတာကတော့အာတုပကိုဖုံးတာ
အနာတကြီးကိုဖုံးတာဖုံးမိနေနေတိုင်းခဏဖုံးရလားနေတိုင်းဖုံးနေရလားတခါဖုံးတယ်နောက်နေ့မနေ့အာသူဘကြီးကပြန်ပေါ်ပြန်ပြီးပြန်ပေါ်ရင်ပြန်ဆေးကြွားရမင်းနောက်တခါပြန်ဖုံးရပြန်ပြီးကိုကတော့အတ္တနဲ့ဖုံးမိနေအနာတကြီးကလက်ဆက်တတ်သလားနေတိုင်းမပေါ်မလာဘူးလားခင်ဗျားတို့ဓမင်းနေနေချက်စားတော့အမွေးတန်တာအရသာလေးနဲ့မကောင်းဘူးလားအာရိခန္ဓာကြီးကယိုပြစွန့်ကြတဲ့အခါကျတော့မွေသေးလားအာသုဘကြီးပေါ်မလာဘူးလားအဲ့ဒီသဘောကကိုယ့်ဘာကိုဖန်တီးရလားသူ့ဘာသူဖြစ်တာလားဒါရင်အာသုဘလက္ခဏာဆောင်တဲ့သဘောဒီအနှစ်သာရရှိသလားအနတ္တအတာရကထေနအနတ္တဆိုတာဘာလဲအနှစ်မရှိဘူးအနှစ်ဆိုတာကောင်းတဲ့အနှစ်ကိုပြောတာကောင်းတဲ့အနှစ်ရှိသလားကိုယ့်လိုတို့လိုက်ရလားဩအဲ့လိုဆိုရင်အနိမရှိတဲ့ခန္ဓာကြီးပေါ်လာတာကိုကိုကမသိကြိုးကျင်ပြုပြီးမဖုံးထားပါနဲ့အဲ့ဒါတဏှာအာရမဝါဒအတ္တကိုမပိုင်ဘူးတဲ့ကိုအလိုနဲ့ဖန်တီးတာမဟုတ်တဲ့ဒီမသားရတဲ့ဒီအနိမရှိတဲ့ဒီခန္ဓာကြီးပေါ်ပြလာတာကိုယောဂီတို့ကဘာလို့ရမလဲအဲ့မှာကာယ ानु ပသနာယုတ်ကမထံအတ္တကိုရှုလိုက်ပါတဲ့ငါဘလောက်ကောင်းကောင်းစားစားဘလောက်တန်ဖိုးရှိတာစားစားနောက်ဆုံးတော့အပုပ်ယုတ်ကအပုပ်ပဲထုတ်လိုက်ပါလားအပုပ်ခန္ဓာကြီးပါလားလို့အဲ့ဒီလိုလေခင်ဗျားတို့သတိမထားနိုင်ဘူးလားအဲ့ဒါထားမှနော်အဲ့ဒါရှစ်ဆရာမဟုတ်ဘူးနော်ရှစ်ဆရာကအပုပ်ကြီးကိုတဏ္ဍခါလိမ့်ပေးတာနော်နှခမ်းနီးတွေပန်းနီးတွေဆိုးပေးတာအဲ့ဒါကဘာဖြစ်လဲရှစ်ဆရာသူတို့ကောင်းတွေရှက်တယ်ဟုတ်ပြီလားအယူကရှက်သလားမရှက်ဘူးအယူချင်းမရှိဘူးသူတို့ကောင်းတွေကရှက်တယ်အေးအဲ့ဒါကြောင့်လို့ဒီခန္ဓာကိုရေချိုးတော့မယ်ဆိုရင်ဘယ်လိုချိုးရမလဲရေမချိုးခင်ဘာလုပ်ရမလဲဩဒီခန္ဓာကိုကြီးကညစ်ပေနေပါလားညစ်ပေနေတော့အနံ့တွေရောအယောင်တွေရောပြက်မနေဘူးလားအဲ့တဲ့ဘာလို့မရေချိုးတယ်ဆိုတာဆေးကြောပေးရတာဖုံးပြီးပေးရတာကာကွယ်ပေးရတာဒီအနံ့တွေပူရာတွေမตายရတွေကကိုဖန်တီးရလားသူ့ဘာသူဖြစ်တာလားဩအတုပခန္ဓာကြီးသူ့သဘောသူဆောင်မလာဘူးလားအဲ့ဒါကိုငါကိုကြီးငါကိုကြီးလုပ်နေတာမှန်ရဲ့လားကောင်းတာတွေစားပြီးတော့အပုပ်ခန္ဓာတွေထုတ်တာငါလုပ်တာလားသူ့ဘာသူဖြစ်တာလားကောင်းတာစားပြီးအပုပ်ထုတ်တဲ့ခန္ဓာကြီးကိုတွယ်ကျင်သေးလားတန်ဖိုးထားကျင်သေးလားအဲ့ဒါကိုကိုယ့်ဘောက်ကိုစစ်မှာသူများစစ်ရမှာလားကိုယ့်ခန္ဓာကိုစစ်ရမှာကိုယ့်ခန္ဓာကိုစစ်တော့အဲ့ဒီလောက်ကလေးတော့ခင်ဗျားတို့အရင်မဆိုင်တော့ဘူးလားစစ်ရမယ်နော်အဲ့တော့ခင်ဗျားတို့ခန္ဓာကိုနေဘူးသေးသွားတော့ခန္ဓာဘာတွေထွက်လဲရည်ရင်မထွက်ဘူးလားဘာတွေထွက်တာလဲအဲ့ဒီခန္ဓာတွေကထွက်တဲ့ရည်တွေကိုချွေးတွေကိုတိမ့်တိမ့်ထားပြီးပလင်းနဲ့ထည့်ထားရင်ကြာကြာနေတော့ဘာနဲ့ထွက်ဟင်စဉ်းစားပေါ့တရားကပြောက်လို့လိုက်ရှာရမှာလားရှိပြီးသားကြီးလားဒါပေမဲ့မတွေ့ဘူးဆိုတာဘာဖြစ်လို့လဲမရှုလို့မကြည့်တော့မရှုတော့တွေ့ရလားဒါဖြင့်တရားပြောက်လို့ရှာဖို့လိုသေးလားနေတိုင်းနေတိုင်းစီးသွားတာလဲခံထားပါတိမ့်ထားပါဝင်းသွားတာလဲတိမ့်ထားပါချွေးထွက်တာလဲတိမ့်ထားပါအဲ့ဒီယရနာတို့ငါတို့ကြီးအကိုရေမောင်ရေလို့ချစ်ကြခင်ကြတဲ့ဒီအထုပ်အဲ့ဒီအထုပ်ကထွက်လာတဲ့ဒီရုပ်တွေကိုတိမ့်ထားလိုက်ပါတိမ့်မလားစဉ်းစားပေါ့အဲ့ဒီတရားကြတော့ဘာဖြစ်လဲမရှုကြည်ဘူးဖုံးပြီးတဲ့လိန်ထားတာကြတော့ရှုတယ်တဲ့တဏ္ဍခါလေးလိန်ထားတာအဝိဇ္ဇာလေးနဲ့နန္တာလေးနဲ့ခြေထားတာအဲ့ဒါကြတော့ဘာဖြစ်လဲမရှုကြဘူးလားအဲ့ဒါကြတော့ရှုကြတယ်အဲ့ဒါကကိလေသာရဲ့အာယုံတဏ္ဍရဲ့အာယုံကြီးတန္တရာခန္ဓာတိုးပွားမဲ့အလုပ်ကြီးအခုကဘာမှပတ်စံကုံစရာမလိုဘဲနဲ့ပဂတိပေါ်လာတဲ့ဓမ္မကပတ်စံပေးဖို့လိုသေးလားလိုက်ရှာရမှာလားအဲယာတိဝုဒ္ဓရွေးဖို့လိုသေးလားအလိုလိုပေါ်ပြီးသားတွေ့နိုင်တဲ့ဒီတရားအဲ့ဒါကြတော့မရှိဘူးကဲဒကာဓမ္မတွေအနတ္တခန္ဓာကြီးပေါ်မလာဘူးလားအတ္တခန္ဓာကတော့ဟဲ့မပုတ်နဲ့ဟုတ်ပြီနော်ပုတ်တာကခင်ဗျားတို့ပုတ်ခိုင်းတယ်လားသူ့ဘာသူပုတ်တာလားသူ့ဘောသူဆိုတော့ငါပါသလားသူ့လိုလားကို့လိုလားအဲ့လိုဆိုဒီခန္ဓာကိုကြီးကငါခန္ဓာလို့ဆွဲရင်မှန်မမလားငါခန္ဓာလို့ကိုဆွဲရင်ငါသဘောပါရမှာပေါ့အခုငါသဘောပါရဲ့လား
ငါသဘောမပါပဲနဲ့သူသဘောတွေပေါ်လာတာကိုမတိကြိုးကျင်ပြုပြီးတော့နေတိုင်းနေတိုင်းဖုံရင်ဖုံရင်နဲ့ခန္ဓာတထုပ်ပြက်တထုပ်ထမ်းကြပြန်ပြီဟုတ်ပြီလားပါရောပါရဲ့လားခင်ဗျားတို့မနေ့ကစားတာညနေရစားတာညစားတော့ဟင်းနေမပါဘူးလားတတ်တတ်လို့စားတာလားအသက်ပါပြီးစားတာလားဘာအသက်တွေလဲငါအသက်တွေမပါဘူးလားငါခန္ဓာတွေမပါဘူးလားကျက်ခန္ဓာတွေရောမပါဘူးလားစိတ်ခန္ဓာဝက်ခန္ဓာရောမပါဘူးလားပါတယ်ဟုတ်ပြီနော်အဲ့တော့ဒီခန္ဓာကြီးကငါငါငါကိုလို့တာဆွဲထားတာငါကိုလို့ခန္ဓာကြီးတီးဖို့အတွက်ကျက်ခန္ဓာကျက်မသာဝက်ခန္ဓာဝက်မသာစိတ်ခန္ဓာစိတ်မသာတွေရောထည့်မထားဘူးလားဘာသာတွေလဲဘုံသာတွေထည့်မထားဘူးလားကျက်ခန္ဓာလည်းဒီထဲမှာမပါဘူးလားဝက်ခန္ဓာလည်းမပါဘူးလားငါခန္ဓာလည်းပါတာပဲအဲ့တော့ဒီခန္ဓာကြီးကလူဆိုတော့နေတိုင်းနေတိုင်းလူဖြစ်အောင်တိရစ္ဆာန်မပါနဲ့တိရစ္ဆာန်မထဲနဲ့လူပဲတတ်တတ်ဆိုရင်လည်းထားပါတော့အခုကတိရစ္ဆာန်အစာဘုံစာတွေစားပြီးတော့တည်ထားတဲ့ယုတ်ကြီးကိုဘာယုတ်ကြီးခေါ်မလဲဘုံယုတ်အဲ့ဒီဘုံသားတွေကိုစုပြီးတော့ထုတ်မထားဘူးလားကိုမပိုင်နဲ့ဘုံဆိုင်အထုပ်စည်းပေါ်မလာဘူးလားဟောဘုံယုတ်ကြီးကိုလည်းမပိုင်ဘူးတော်ကြမျက်စိဘောက်ကယိုကြလိုက်ဆေးကြောလိုက်နှာခေါင်းဘောက်ကယိုကြလိုက်ဆေးကြောလိုက်ပါးစပ်ကဘယိုကြလိုက်ဆေးကြောလိုက်ကိုဘောက်ကယိုထွက်လိုက်ဆေးကြောလိုက်အောက်ကစီးဒီဝန်းနေရယိုကြလိုက်ဆေးကြောလိုက်တုတ်တင်ပေးလိုက်ရှင်းလေးပေးလိုက်ဆေးကြောပေးလိုက်ဖုံးလိုက်ဖီးလိုက်ဖုံးလိုက်ဖီးလိုက်နဲ့လာခဲ့တဲ့ခန္ဓာအထုပ်ပေါင်းခင်ဗျားတို့ရည်တွက်လို့ရပြီလားအခုချိန်ထိမပိုင်ဝယ်မွေးနဲ့ဟုတ်လားကိုမပိုင်နဲ့ဘုံဆိုင်အထုပ်အာသုဘယုတ်ကြီးကိုပြုပြင်ရင်းနဲ့တထုပ်ပြက်တထုပ်ထန်းတို့တဝဲသူတဝဲသားတွေရှေ့ခီးသွားကြအောင်မလားဦးစင်းကမေးပြီမြတ်စွာဘုရားရဲ့ကိုးစားဒါဘာလဲဘာစိတ်နဲ့သွားမလဲဘုံဒုံမှန်သိပါအနတ္တယုံမှန်သိပါအနိစ္စခန္ဓာမှန်သိပါအနတ္တခန္ဓာဟာလားဒုက္ခခန္ဓာမှန်သိသိကြည်ကြည်ပြီးတော့သွားရင်ဖရာသမီးဖရာသားဖြစ်မသွားဘူးလားတရားဓမ္မတွေဘာဝကြည့်သွားမလဲဟွစီးပါပါဘုံကဘုံနေဒီပြုံးပြန်ကိုတရားနာတဲ့ပိဋကကြီးတရားနာနေတာဘာနာနေရလဲဉာဏ်ကနာတယ်ဉာဏ်တည်တဲ့ဟာဘာကြီးလဲအနိစ္စခန္ဓာဒုက္ခခန္ဓာအနတ္တခန္ဓာကြီးဟုတ်ပြီနော်အဲ့တော့တရားနာနေရင်လည်းနာနေတဲ့ခန္ဓာကြီးကိုပြန်ရှုတော့ဥဒိရှိကကြောင်းပြီးဟောတော့နောက်ကဉာဏ်နဲ့ပေါ်မလာဘူးလားဒါပေမဲ့တရားဓမ္မတွေအောင်ပြုကြည့်တော့အနိစ္စဒုက္ခအနတ္တဆောင်နေတဲ့ယုတ်တရားတွေပေါ်မလာဘူးလားအဲ့ဒါကဓမ္မယုံဟောပြီနော်ကြည်ကြည်ပြီးလျှောက်တော့အရင်တော့ကတော့ငါပဲငါကိုပဲယောက်ျားပဲမိန်းမပဲနဲ့ဆွဲတာအခုကိုဆွဲတာတွေမှန်ရဲ့လားမမှန်တာကိုမမှန်ဘူးလို့သိတာအမှန်တဲ့ဟောဟောပြီနော်မှန်တာကိုမှန်တဲ့အတိုင်းသိတာလေအမှန်ပဲတဲ့အဲ့ဒါကိုသစ္စာတရားလို့ခေါ်ပါတယ်ဘာတရားလဲတရားတရားမှန်တယ်ဖရာဖရာမှန်တယ်မှန်တယ်ဖရာဘာမှန်တာလဲလို့မေးရင်အမှန်စကားအမှန်တရားပြောတာမှအမှန်ဖရာဖြစ်မှာပေါ့ဖရာတွေကတော့လောကမှာမစုံဘူးလားဖရာတွေအစုံပဲဒါပြင်မှန်တဲ့ဖရာကဘာနဲ့တိုက်တာမလဲမှန်တဲ့စကားမှန်တဲ့တရားဟောမှဒီဖရာကဘာဖရာဖြစ်မလဲမှန်တဲ့ဖရာဟောမှအခုဖရာဟောတဲ့မြတ်စွာဘုရားရဲ့ကိုစားဥစဉ်ဟောတော့ဒုရကရမတွေထိုင်နေတဲ့ခန္ဓာကြီးရှုတော့ရှုတဲ့ခန္ဓာမှာလူမျိုးရှိသေးလားကလာရီတရုတ်ဒီဂျပန်ဒီအင်္ဂလန်ဒီအမေရိကန်ဒီကြိုက်သလိုထိုင်ငုတ်တုတ်ထိုင်မိုးလင်းလိုက်နဲ့သူတို့လည်းပါပေါ်လာမလဲအာသုဘယုတ်ကြီးဈေးမဈေးကြောရဘူးလားလူမျိုးရှိသေးလားယောက်ျားမိန်းမရှိသေးလားလောကအားဖြင့်တော့เนาะအဋ္ဌိဘာဝပုံဘာဝဆိုပြီးခွဲကြပြီ ਨੇ
တကယ်ပရမသဘောကတော့ဘာရှိလဲအာတုဘခန္ဓာလူမျိုးရှိသလားအာတုဘခန္ဓာကြီးလားအဲ့တော့ဒီခန္ဓာမှာဒွါရ၅ဘောက်၆ဘောက်ကထွက်သမျှကသူ့ဘသဘောတွေလားအာတုဘသဘောတွေလားဒါဖြင့်ဘယ်လူမျိုးဘယ်လူမျိုးဖြစ်ဖြစ်ကိုယ်ခွေတဲ့ဘာသာရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘာသာမဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အားလုံးကတော့အာတုဘယုတ်ဒီဒီအာတုဘခန္ဓာကြီးကအာတုဘတွေထုတ်နေတာတော့မတူဘူးလားဒီခန္ဓာကြီးကအနစ်မရှိတဲ့ခန္ဓာတော့မတူဘူးလားငင်းလို့ရသလားဒါဖြင့်ဒီခန္ဓာကြီးကပြက်လိုက်ပြင်လိုက်ရှေးကပြက်လိုက်ထမင်းစားတယ်ဆိုတာဘာလို့တာလဲရှေးကပြက်လို့နောက်ကထည့်ပြရထမင်းကိုတဲတဲ့မီးထင်းနဲ့ထိုးတယ်ရှေးကမီးစားအကုန်လုံးပဲဆိုနောက်ကထင်းမထိုးပါဘူးလားရှေးကမင်းစားမီးစားမြဲလို့လားမမြဲလို့လားဒါဖြင့်တို့တရားထိုင်တဲ့ခန္ဓာကိုယ်ကြီးလည်းတရားနာတဲ့ခန္ဓာကိုယ်ကြီးလေထမင်းစားတယ်ဆိုတာဘာဖြစ်လို့လဲရှိကယုတ်ပြဲလို့နောက်ကယုတ်ကထောက်ပံ့ပေးရတာဘာသာရှိသည်ဖြစ်စီဘာသာမဲ့သည်ဖြစ်စီအလုံးကတော့မတူဘူးလားအဲ့တော့ငင်းလို့ရသလားဦးသေးအခုဘုရားကိုယ်စားဟောတဲ့တရားကိုငင်းလို့ရလားမမှန်ဘူးလားမှန်တဲ့တရားကိုဟောတဲ့ဘုရားဒီဘာဘုရားဖြစ်မလဲမှန်တဲ့ဘုရားဟောပြီနော်အနည်းမရှိဘူးလို့ဟောတာမမှန်ဘူးလားမမြေဘူးလို့ဟောတာမမှန်ဘူးလားအစိုးမရဘူးလို့ဟောတာမမှန်ဘူးလားစင်းရဲတော့မမှန်ဘူးလားမြည်သည့်လူမျိုးဖြစ်စေမြည်သည့်ဘာသာဝင်ဖြစ်စေဘာသာမဲ့ဖြစ်ဖြစ်စေမစားရလို့ရှင်မစင်းရဲဘူးလားရေမတော့ရရောမစင်းရဲဘူးလားမအိရရောမစင်းရဲဘူးလားမယုံမပေါ့ဝရောမစင်းရဲဘူးလားမြတ်စွာဘုရားဒီခန္ဓာသည်ဒုက္ခခန္ဓာပဲလို့ဟောတာမှန်သလားမှားသလားမှန်တာကိုဟောတဲ့တွေအတွက်ကြောင့်တို့ဘုရားပါဘုရားဖြစ်မယ်အမှန်ဘုရားဖြစ်မယ်ဟောပြီနော်မနေရတော့ငါတော့ဦးစင်းကတရားဓမ္မတွေကိုအာနာပါနကမ္မထံလက်ဆောင်ပေးခဲ့တယ်မြည်သည့်လူမျိုးဖြစ်ပါစေမြည်သည့်ဘာသာဝင်ဖြစ်ပါစေဘာသာမဲ့ဖြစ်ခြင်းဖြစ်ပါစေဟာရီယုတ်ကြီးကတော့ဖောက်ပြန်တဲ့ပြင်းထန်တဲ့နှိမ့်ဆက်တဲ့သဘောတော့ဆောင်းမလာဘူးလားဆောင်းလာရင်စိတ်ကသွားကိုက်ရင်စည်ရလားချမ်းသာလားဘယ်လူမျိုးကမစင်ရဘူးဘယ်ဘာသာဝင်ကတော့မစင်ရဘူးဆိုတာရှိသလားအားလုံးကတော့ဒုက္ခအာယုနဲ့သွားပေါင်းစင်ရတဲ့ဒုက္ခတော့မရဘူးလားအဲ့ဒါကတော့အတူတူပဲဆိုတော့မမှန်ဘူးလားမှန်တာကိုပြောတဲ့ဟောတဲ့ဘုရားကိုဘာဘုရားခေါ်မလဲဩအရိယတင်ဘုရားကယ်တင်လိုက်ပြီတဲ့ဘယ်လိုကယ်တင်လဲငါဘုရားကိုယုံကြည်ဆိုပြီးတော့မကယ်လိုက်ဘူးတဲ့ငါလဲလွတ်အောင်ဒီနည်းနဲ့ကျင့်ခဲ့တယ်မင်းတို့လည်းလွတ်ချင်ဒီကြီးပဲကြည့်တော့မှတဲ့နီးပဲပေးတဲ့ဘုရားပါတဲ့ဂေါတမဘုရားကငါကေတင်မယ်လို့ပြောသလားငါကေတင်တာကတော့နီးနဲ့တော့ကေတင်လို့ရပါတယ်တဲ့ငါတကူနဲ့လွတ်စေလို့တော့ကေတင်လို့မရဘူးတဲ့ကိုရှာတဲ့ပြဿနာကိုယ့်ဘာကိုရှင်းဟုတ်ပြီလားအဲ့တော့အာနာပါနကမ္မဋ္ဌာန်းထူထောင်လိုက်တဲ့အခါကျတော့ဒုက္ခဝေဒနာကိုစိတ်ကသွားပေါင်းတော့သွားပေါင်းတဲ့စိတ်ကိုအလိုမလိုက်ပဲနဲ့ဝင်လေထွက်လေမှာမကွာတမ်းသတိကတ်ထားမယ်ဆိုရင်ဒုက္ခဝေဒနာနဲ့စိတ်နဲ့ပေါင်းသေးလားမပေါင်းတော့စည်ရုံမလားမချမ်းသာဘူးလားဒါရင်ဒုဖရားကချမ်းသာအောင်လဲနီးမပေးနိုင်ဘူးလားတန်တိတိကောချက်ချင်းအကျိုးမပေးဘူးလားပါဇက်နဲ့ရှောက်ပြောတဲ့ဖရားလားချက်ချင်းအကျိုးပေးနိုင်စွမ်းရှိတဲ့ဖရားလားအဲ့လိုဆိုဒီဖရားအမှန်လားမှားလားမှန်တဲ့ဖရာအဲ့ဒါကြောင့်မှန်တဲ့ဖရာနှုတ်ကြီးကြုတ်လို့မကိုးဝယ်ဘူးကတုံးကြီးနဲ့ဘုံကြီးဝယ်တာငတုံးကြီးဖြစ်ညနေသာငါလို့ဟောပြီလားဘာလို့မှလဲဗျာခင်ဗျားတို့ထိုင်နေရှိခိုးတာဖိန်တော်ကောင်းတော်ဖိန်တော်ကောင်းတော်နဲ့ကြုတ်တယ်ဘာမှမရောက်ဘူးဟောပြီလားဒါပြင်းနဲ့ဦးဇင်းတို့ကတီလာကုန်သမာဓိကုန်ရောက်လေးစားပြီးတော့မရှိခိုးကြဘူးလားဒါပြင်းနဲ့ဦးဇင်းတို့မခံယူဘူးဒါပြင်းနဲ့ဦးဇင်းတို့ကဘာပြန်ပေးကျင်လဲဆိုတော့တက္ကရကမတဲ့တတိမေလျော့ပေါ်ဆာနေတာကိုတော့ဒီတိုင်းသွားလို့မဖြစ်ဘူးအချိန်ရှိသေးတယ်ပြင်ဆင်လို့ရသေးတယ်ဟုတ်ပြီလားပြင်ဆင်ကြပါလို့အထူးပြောချင်ပါတယ်ဟုတ်ပြီနော်မောဟနဲ့တွေဝေပြီးနေမယ်ဆိုရင်သဘိမသွန်နဲ့အောက်ကိုသွားမှာနော်အေးအဲ့တော့အာမောဟဆိုတာအရင်တော့ကဒုက္ခကိုဒုက္ခလို့ထင်တာအာမောဟဒုက္ခကိုဒုက္ခလို့မသိတာအာမောဟအနာတ္တကိုအနာတ္တလို့မသိတာအာမောဟအနိစ္စကိုအနိစ္စလို့မသိတာပါလေအာမောမောဟအခုအနေစားကိုအနေစားလို့သိတာကအာမောဟဒုက္ခကိုဒုက္ခလို့သိတာကအာမောဟအနာတ္တကိုအနာတ္တလို့သိတာကအာမောဟအဲ
ဲ့တော့ဒကာဓမ္မရှေ့ကိုမောဟနဲ့သွားမလားအမောဟနဲ့သွားမလားကာမဂုဏ်မှာမပြောပါတော့တဲ့ကာမဂုဏ်ရှိတန်းတင်ပြီးလဲစင်းပြီးသိမလားဖျားနောက်လိုက်သိရမှရင်အတူတူဂေါတိကမထီလို့လဲဝင်းမပြတ်တော်တော့မှအားတဲ့အချိန်လေးမှာကာအနုပဒနာရှုလို့မရဘူးလားအဲ့လောက်သိတော့ငါမရင်းတော့ဘူးလားကော့ကွန်ဘင်းတော့ငါရဲ့အသက်ခန္ဓာရှိနေတယ်ဆိုတာဘုံကံကြီးလို့ဒကာဓမ္မတွေအသက်ရှင်နေတာဘာဖြစ်လို့လဲဘုံကံကြီးလို့တရားနိုင်တာပေါ့ဗျာဟောပြီလားဘုံကံကြီးလို့ကျင့်နိုင်တာအခုဦးသိန်းကဖရာကိုသာပေးလိုက်တော့ယောဂီတို့ဒီနည်းတွေရမသွားဘူးလားအဲ့တော့ကာယ ानु ပသနာကိုလည်းပွားမယ်ဝေဒနာကမ္မထံဒုက္ခလက္ခဏာယုတ်တရားဖောက်ပြန်တဲ့အခါမှာကြိုက်တဲ့ခဲတဲ့ယုတ်ကြီးကိုမရှုနဲ့မီးသွားကြိုင်တော့ပူမလားအေးမလားပူတယ်ကြီးသွားကြိုင်ပြီပူတယ်ပူတယ်မှတ်တော့ဆင်းရဲမလားချမ်းသာမလားအဲ့တော့ဒုက္ခပြီးတဲ့အာယုံကိုမပေါင်းမနဲ့ဘာလုပ်ရမလဲစော့ပြီးတော့မီးလွတ်တာကိုနှစ်ခုတစ်ခုကြိုင်မှာဆိုရင်ရေပေးထားတယ်မီးစာပေးထားတယ်အဲ့ဒီနှစ်ခုမှတစ်ခုကြိုင်ရမယ်ဆိုရင်ယောဂီတို့ဘာကြိုင်မလဲရေပဲကြိုင်မှာပေါ့အခုလဲဒီလိုပဲတဲ့တရားအထုတ်ပြီးတဲ့ခန္ဓာရဲ့ဓာတ်လေးပါဖောက်ပြန်လာတဲ့အခါမှာစိတ်ကဒုက္ခဝေဒနာသွားမပေါင်းဘူးလားစိတ်ဒီတခုခုနဲ့ပေါင်းရမယ်ဆိုရင်ဘာနဲ့ပေါင်းမလဲငုလကမ္မထံဖောင်းတဲ့ပိနေနဲ့ပေါင်းမလားဒုက္ခနဲ့ပေါင်းမလားဖောင်းတဲ့ပိနေကမ္မထံမှာပေါင်းမလို့ဘူးလားပေါင်းလို့ပေါင်းရမယ်เนาะစိတ်ကမိယာတရားမရှိဘဲနဲ့မရဘူးအကိအာနာပါနကမ္မထံကိုရှုဆိုင်မယ်ဆိုရင်ဒါလေးပါဖောက်ပြရင်ရုပ်ကဒုက္ခရုပ်ကိုသွားပေါင်းမလားအာနာပါနကမ္မထံမှာပေါင်းမလားအဲအောက်ကဒုက္ခရုပ်ကြီးကြိုက်တဲ့ကြိုက်တဲ့သွားမလို့လွတ်ပါမလားအရင်စိတ်ကိုသိင်းစီပြန်အာငါးပါးနဲ့သိင်းစီပြီးတော့ဝေလေထွက်လေမှာအရှိတိုင်းအတွန်ကြီးဝေလေထွက်လေပေါ်တိုင်းသည့်အနည်းမြန်မညီတာကြီးအောင်ကြီးအပြင်းပြော့ကြီးစိတ်နဲ့ရုပ်ကိုမညှိချုပ်ဖက်နဲ့စိတ်ကိုမကွာကန်းတတိလေးကတ်ထားမယ်ဆိုရင်အောက်ကဒုက္ခတော့ရှိမယ်စီရုံးမလားဒုက္ခနိရောဓသစ္စာဆိုပြီးပြစ္ဆုတ်ပါမငြိမ်းချမ်းဘူးလားပြစ္ဆုတ်ပါချမ်းသာအောင်ကြေတင်တာပဲဖရာကြေတင်တယ်မသိဘူးတို့ဘောဓမဖရာမကြေဘူးလားဘလို့ခဲ့တာလေပြစ္ဆုတ်ပံနီးပေးခြင်းအားဖြင့်ကဲတင်နေယုံကြည်ခြင်းမရှိရင်ဂါရမတွေကျင့်ပါမလားအေးအဲ့တော့ဘာသာကိုယ်ခွေဆိုတော့လဲယုံကြည်ချက်ဒီဖရာကအာကိုတိုက်တယ်ပြစ္ဆုတ်ပံဒုက္ခကိုပြစ္ဆုတ်ပံဒုက္ခនិရောဓချိုးအောင်ကဲတင်တိုင်းနဲ့ဒုက္ခဩရမဖရာကတကယ်နီးပေးတာကိုကစမ်းပြီးကြင့်ကြည့်တော့လွတ်မြောက်သွားတော့ဖရာပေးတဲ့နေရာမမှန်ဘူးလားပြစ္ဆုတ်ပံဒုက္ခမှာပြစ္ဆုတ်ပံဒုက္ခချုံရာကိုပေးတာလက်တွေ့ကိုမခံစားရဘူးလားခံစားတဲ့ကြောင့်ဒီဖရားမှန်နေသိပြီးတဲ့အခါမှာနော်ဘယ်ဖရားကလာပြီးတော့ကေတေမန်းမသိတဲ့ဟိုနောင်ကိုတော့သွားပြီးအာကိုရမယ်စားပြစ္ဆုတ်ပံဆင်းရဲတာကိုပြစ္ဆုတ်ပံငြိမ်းချမ်းအောင်နီးပြီးနေတဲ့ဖရားကိုတော့ပို့ပြီးတော့မကုတ်ွယ်သေးဘူးလားအဲ့တော့ဒကာဓမ္မကြီးဝါဒဆွဲခြင်းလည်းမဟုတ်ပါဘူးဘာသာဆွဲခြင်းလည်းမဟုတ်ဘဲနဲ့ဟာရီခန္ဓာရဲ့တရားကိုလည်းမြတ်စွာဘုရားကငါမပိုင်တဲ့ဘုံစံတဲ့ကိုလည်းဘုံစာရီစတော့ဘုံယုံကြည်ပါလားငါကိုမဟုတ်ပါလားငါခန္ဓာမဟုတ်ပါလားနော်ယောက်ျားမိန်းမရလို့မရှိပါလားအာတုဘလက္ခဏာအာတုဘယုံကြည်ပါလားအနစ်မရှိတဲ့ခန္ဓာကြီးပါလားနှိမ့်ဆက်တဲ့ယုတ်တရားကြီးပါလားနှိမ့်ဆက်တဲ့အစုဝေးကြီးပါလားကန့်ဆောက်ထားတဲ့ခန္ဓာအိမ်ကြီးပါလားခဏပဲနေရမှာပါလားဘလောက်ပဲကောင်းကောင်းကြွေးကြွေးပြုစုပြုစုယူရအလိုလိုက်အကြိုက်ပြီးတော့လည်းနောက်ဆုံးတော့ယောဂာနဲ့နှိမ့်ဆက်ပဲဈေးုံကြည့်အောင်ပတ်စံကုန်ပြီးနှိမ့်ဆက်အောင်ပဲခွေရစိတ်ရခါနဲ့နှိမ့်ဆက်အောင်ပဲနောက်ဆုံးတော့ပတ်စံကုန်ပြီးတော့နောက်ဆုံးတော့သေးတာပဲနောက်ဆုံးတော့ဘုံကြီး၅ပါးနဲ့ဏိကုံးတတ်ပါသည်ဟွଁဆရာကြီးသွားပြီးဈေးချိုသေးတို့သွားတယ်သူသွားဈေးသွားယူလိုက်တယ်တော့ကြဈေးုံချင်းသွားတယ်သွားတယ်သွားတယ်နဲ့ဈေးချိုသေးတို့စားဈေးစားရင်မတော်ပဲကြောက်ကနှလုံးပေါ်မလာဘူးလားအဲ့တော့ကြောက်ကပြီးတော့ကြောက်ကဈေးုံသွားနှလုံးပြီးတော့နှလုံးဈေးုံသွားတယ်စီယုန်တွေတော်လဲနောက်ဆုံးတော့ဗမာဆုံးလေတန်ခါ၅ပါးမှဆုံးနေယဟန်၅ပါးပြိမိတရဏဂုံမတင်းလိုက်ဘူးဟာအဲအဲ့ဒီကြမှာပဲခမရတို့ဘုံကြီးချီရောက်တော်တယ်ပထမတော့ကတော့ဖရာအာကုမဲ့တရားအာကုမဲ့တန်ခါအာကုမဲ့မရှိဘူးဆရာဝန်အာကုမဲ့ဈေးအာကုမဲ့ဈေးဝန်အာကုမဲ့ဒါပဲအာကုပြီးနေတာတို့ဖရာကအသုံးမကျသလိုဖြစ်နေတာဟုတ်ပြီလားရှေးတုန်းကယဟန်နာတွေပြိဋိနိဗ္ဗာန်ပြုသွားတာဘယ်ဆရာဝန်နောက်လိုက်တာရှိသေးလဲဘယ်စည်းကောင်းတယ်လို့လိုက်ရှာတာပါလားအလုံးပြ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 ုံးနဲ့ပြိဋိဘံပြုတ်မသွားဘူးလားညီတော်အာနန္ဒာမထေရပြိဋိဘံပြုတ်သွားပုံလေးညီတော်အာနန္ဒာမထေ
တရိန်သုံးတဲ့နေရာလေးဟာချောင်းလေးရှိတယ်အဲ့ချောင်းလေးရဲ့ဟိုဘကန်ဒီဘကန်ချောင်းလေးရကျင်းတဲ့ခါကျတော့ဟိုဘကန်ဒီဘကန်နှစ်ဖက်သောတခါရမတွေကိုးကွယ်ကြတယ်ကြီးကျိုးကြညီတော်အနန္တမတိပရိနိဗ္ဗာန်ပြုတော်မူဆိုတော့ဟာဟိုဘက်ချမ်းကလည်းဟိုဘက်မှာပြုတင်ပါတယ်ဖေဟာဒီဘက်ချမ်းကလည်းဒီဘက်မှာပြုတင်ပါတယ်ဖေနဲ့အဲ့လိုညင်းညာခုံညာတော့ညီတော်အနန္တမတိကဒီတိုင်းကငါပရိနိဗ္ဗာန်ပြုရင်တော့ဒီရွာသူရွာသားนี่ပြဿနာတက်တော့မယ်အဲ့တော့ငါနှစ်ဖက်ငြိမ်းဤတော်နီးနဲ့ပရိနိဗ္ဗာန်ပြုမယ်တဲ့ညီတော်အနန္တမတိပရိနိဗ္ဗာန်ပြုတဲ့အခါကျတော့ချောင်းရဲ့အလဲကောင်ကိုဇံနဲ့ကြွသွားတယ်ဟိုဘက်ကကံကပုံကိုယ်ဒီလဲဟိုဘက်ကလာတော့မလားဟဲ့လို့ကြည့်ဒီဘက်ကပုံကိုယ်ဒီကလဲဒီဘက်ကိုပဲပြိနိဗ္ဗာန်ပြုတော့မလားလို့လက်အုပ်လေးချီပြီးတော့သူတို့ပဲလာမလဲကိုယ်ပဲလာမလဲမျှော်နေကြတာအဲ့လိုမျှော်ရင်းမျှော်ရင်းနဲ့အာလုံးတော်ပြိသတ်စုံပြီလဲဆိုရောညီတော်အနန္တမတိကတေဇောကတိုင်းဝင်စားလိုက်တယ်သူခန္ဓာကိုယ်ကမိဟုံတောက်ဒုဖရားမှာအာဇာနီနော်ပုံကိုယ်ဒူးတွေရှိတယ်ဗဇက်နဲ့လျှောက်ပြောတဲ့ဘုံကြီးတာမဟုတ်ဘူးမြတ်စွာဘုရားဘုံကြီးတဲ့နီးတွေကမ္မထာနီးတွေအကုန်ပေးထားတယ်။ငါမတကူကြီးတာမို့မင်းတို့ငါလူကြီးချင်းဒီလူချင်းလုံးနီးတွေပေးထားတယ်။လေထွားတဲ့ဘုရားမဟုတ်ဘူးအာချောင်းတဲ့ဘုရားမဟုတ်ဘူး။ဟုတ်ပြီလား။လက်တွေ့တကူကြီးချင်းလက်တွေ့ကျင့်လို့နီးပေးထားတဲ့ဘုရား။အဲ့မှာတေဇောကတိုင်းဝင်သားပြီးတော့ပရိနိဗ္ဗာန်ပြုတာဓာတ်တော်ကြီးကြတာလေ။ဘဒူအာမမီးမရှိပါဘူး။ကဲမင်းတို့ခိုးဘက်ချမ်းကလည်းနော်ဒီပိတ်ဖြူတွေခင်းတာပါဒီဘက်ချမ်းကလည်းပိတ်ဖြူတွေခင်းတာပါဆိုပြီးတော့အဲ့လိုမှာပြီးတော့မှကောင်းကင်ကြွားသွားပြီးတော့တေဇောကတိုင်းဝင်သွားပြီးတော့ပရိနိဗ္ဗာန်ပြုတာပိတ်ဖြူတွေခင်းထားတဲ့ပုံမှာဓာတ်တော်ဒီဓာတ်တော်ဒီသူ့နေရာနဲ့သူစီစီငားငားအကုန်ကြတယ်ခင်ဗျားတို့ကြားဘူးလားနော်ကြားဝင်အကုန်လုံးကြည်ညာရေးစမ်းပါကွယ်နော်တချို့ယဟန္တာတွေကြတော့ဒီကိုခက်ကယဟန္တာတွေကြတော့သူ့ရဲ့တပည့်တွေလာပြီးညမှာမေးတယ်ငါတပည့်တို့တဲ့ပရိနိဗ္ဗာန်ပြုတဲ့နေရာမှာထူးထူးခြားခြားပရိနိဗ္ဗာန်ပြုဖို့လေငါပြမယ်တဲ့။ဒါပရိနိဗ္ဗာန်ပြုမှာဆိုတာသေမှာ။အဲ့မှာစီးသုံးချက်တားတယ်။ငါတဲ့ပထမစီးရနေပြီးတော့အလေစီးကြုံပြီးဟိုတစ်ဖက်စီးစီးဖို့သွားမယ်တဲ့။အဲ့စီးရပြန်လာပြီးအလေစီးကြရင်ငါပရိနိဗ္ဗာန်ပြုမယ်။တရားဓမ္မတွေဆရာအောင်တော့လိုက်သေးလား။ဟွန်းစေသားတော့အဲ့ရတဲ့ဒါကသူ့ရဲ့တပည့်တွေကနှစ်ဖက်ဝိုင်းပြီးတော့လက်အချီကြော့နေတဲ့ချိန်မှာအရိမထေရပထမစီးရနေဒုတိယစီးဒုတိယစီးရနေတတိယစီးတတိယစီးရနေပြီးတော့အလေဒုတိယစီးလဲ6ရောက်လဲနေကုန်မတ်တရဲ့ပြိဋိမံပြုသွားတယ်ဘလောက်ကြည်ညိုဖို့ကောင်းတာလဲဟုတ်ပြီနော်ဘယ်ဖျားမှမျောစရာမလိုပါဘူးတဲ့ပြစ္ဆုတ်ပံတို့မှအာကိုတိုက်တဲ့ဖျားစစ်ဖျားမှမရှိဘူးလားနီးရီရောမပေးထားဘူးလားဘာလို့လဲမပြင်းဖို့ကျင့်သုံးဖို့တော့မလိုဘူးလားနောင်တမရပါစေနဲ့သေသွားပြီးတော့မှဟိုဘက်ကြမှာနောင်တမရနဲ့လူဘဝအမတန်ခင်းနေအခုငရဲကြမယ်အခုဘုန်းကြီးဝင်မယ်အခုဖဲရိုက်မယ်အခုရက်တော့မယ်အခုတရားအထုတ်မယ်မရဘူးလားလူမို့လို့ဘုန်းကြီးလို့ရတာလူဘဝဟိုဘက်ဘာမှမရတော့ခွင့်ပြသွားတော့လူပြန်ဖြစ်ကျင်လို့ရတာလူလိုနားလဲကျင်လို့ရသေးလားလူလိုစကားပြောလို့ရသေးလားအဲ့ဒါအကုသိုလ်တရားပိတ်ထားတာဟုတ်ပြီနော်အဲ့တော့တဝယ်မြို့သူမြို့သားပေါင်းသူတော်ကောင်းတို့သည်အပမာဒီနတို့ဖရာဟောတဲ့အဆုံးမဖရာကိုယုံကြည်သောစိတ်နဲ့ဖရာခိုင်းတဲ့အတိုင်းကိုမပိုင်တဲ့ဘုံဆိုင်အထုတ်ကြီးကိုပြစ်နိုင်တဲ့ဝိပဿနာကျင့်စဉ်ကာယ ानु ပဿနာသတိပ္ပံအနိစ္စဒုက္ခအနတ္တလက္ခဏာသုံးပါးကိုပွားနိုင်သမျှပွားနိုင်ကျင့်နိုင်ကြံနိုင်အာထုတ်နိုင်ကြပြီးလျှင်အာသင်္ကရတနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြေမောက်ပြည်လွယ်နိုင်ကြပါစေကုန်သတည
ြင်းလူများကြည့်ဗျာဒီကနေ့ကျင်းပခဲ့တဲ့ဓမ္မသတင်းပွဲကြီးမှာအများကောင်းမှုပေါင်းစုလူတန်းဝေကြက်သိန်းပေါင်း120လုံးလောင်း650ကြက်ရရှိခဲ့ပါတယ်ဗျာထို့ဝတ္ထုထို့ဓမ္မပူဇော်ဝတ္ထုတို့မှာဖြစ်ပေါ်လာသောသာသနာတော်နှင့်ဆက်အပ်သည့်အမှုတဲ့အလုံးမှာဆောင်ရွက်နိုင်ရန်အတွက်အတူတန်အတူခံတော်မူပါအရှင်ဘုရားရှင်ဘုရားဆေတော်ဘုရားကြီးပူဇော်ကပ္ပယတိုက်ခွင်30နဲ့သိဉ္ဇဝိပဒနာဓမ္မရိပ်သာမန္တလေးမှနေကာကြီးမန္တလေးသာသနာ့ဖြစ်ဥပဒကအဖွဲ့နေကာကြီးဥမောင်ကိုမှနေပြီးတော့ဆောင်ရွက်ပြီးလက်ခံပေးပါရန်လေးစားစွာပါကြားပါတိုက်ခွဲ30နဲ့တိုက်ရုပ်ကိုဝိပဒနာဓမ္မရိပ်သာ၏ဒဝေသာသနာပြုဥပါဒကအဖွဲ့မှဓမ္မပူဇော်ဆင်းရဲကိုဥစ္စာမြင့်နဲ့ဥမောင်စိုးမှနေပြီးဆက်ကပြုတမ်းပေးပါရန်ပန်ကြားအပ်ပါခင်ဗျာThank you.
ာထက်ထက်ချင်းလို့မှလေးဒီသူတန်းပြီးသွားညာပန်ချားပါတယ်ခင်ဗျာပြုလုပ်ငန်းတစ်ခုလုပ်တာဦးစင်းလုပ်တာတော့ဘောဦးစင်းကဖန်တီးပေးတာပေါ့သာသနာပြုဥယင်ဆိုတဲ့ဖောင်ဒေးရှင်းတစ်ခုရန်ကုန်မှာထူထောင်ခိုင်းတာပါလေနေဒီမှာကျောင်းနေမှာသာမဏေမရှိတော့ပါကျောင်းနေဟောလုံးကြီးနေဖြစ်ကုန်ပြီအဲ့တော့ကြောင့်သာမဏေမရှိရဟန်းမရှိရဟန်းမရှိသာသနာဆောက်ရှောက်မဲ့ပုဂ္ဂိုလ်မရှိရင်သာသနာကွယ်ပြီရဟန်းမရှိတရားပြတရားဟောမဲ့သီလပေးမဲ့အမိမိသားလေးသာသနာပေါင်းသွတ်သွင်းမဲ့ယဟန်မရှိတော့ရင်တို့ဣနာသုံးပါးနဲ့၅ပါးသီလကိုရင်အပေ၄ပါးသို့ကြာရောက်ပြီအဲ့တော့ကြောင့်အခုတည်းကနေကျူရင်ပြင်ဆင်တဲ့အနေနဲ့သာသနာပြုရင်ဆိုပြီးတော့ဦးဇင်းတို့ထူထောင်ဖို့အဲ့ဒါအစီအစဉ်လုပ်ထားပါဗျာအဲ့ဒီမှာဦးဇင်းတို့ဒီကသားငယ်လေးတွေ10နှစ်12 17 10နှစ်အရွယ်လေးပေါ့မိဘကိုတစ်လ5000ပေးမယ်တနည်းကိုအထွေတွေတနည်းပြည့်တဲ့အခါမှာမိဘတယောက်ကို10သိန်းပေးပအောင်ပြည့်ဖို့စာချကြီးမှတ်တဲ့ကြက်မှတ်တဲ့တန်ဃာတော်တွေတစ်လ3သိန်းပုံ5သိန်းပေးပြီးတော့မဖြစ်မနေထူထောင်မှရတော့မယ်ပฏิပတ်အကျင့်မပါတဲ့ပရိယတ်တိဟာခိုင်မြဲမှာမဟုတ်ဘူးအဲ့အတွက်ကြောင့်ပฏิပတ်ကောပရိယတ်ကောတွဲပြီးပြုတ်မဲ့
ရှင်ယူသည်လူယူသည်တာမဏေလေးတွေမွေးဖို့အခုတည်းကပြိုးမှရတော့မယ်ဆိုပြီးတော့သာသနာပြုရင်ဆိုပြီးတော့စီစဉ်နေပါတယ်ခီလက်မှတ်လို့ဒဇောင်ကို900တလကိုဦးဇင်းတို့လာစဉ်လာစဉ်ပေးရမယ်လာကားတွေအတွက်ဝန်ထမ်းနေထားမှာတခါတည်းကိုကြာကြာနာနာစပယ်ရှယ်ကိုထားပြီးတော့ကိုရင်လေးတွေတာမဏေလေးတွေသာသနာပေါ်မှာပြုံးပေးမိဘတွေကလည်းကိုစိတ်ချရမယ်မိဘလည်းတနည်းကို30သိန်းလောက်ရမယ်အဲ့ဒီလိုဆိုရင်မိဘကောတာမဏေကိုကျေနပ်မယ်အဲ့ဒီမှာဒီတာမဏေလေးတွေတို့ကနောင်ကိုသာသနာအလင်းမပြောင်းပြုလို့ရမှာမလို့အကယ်၍သာသနာပြုရင်ဖောင်ဒေးရှင်းကနေပြီးတော့တယူနစ်ကိုထီလက်မှတ်လို့900အဲ့ဒီလိုနဲ့များနောင်ကိုလာစဉ်လာစဉ်900ထဲမဲ့ပုဂ္ဂိုလ်ရှိခဲ့ရင်ဦးစင်းကထူထောင်တဲ့သာသနာအတွက်တော်အတွက်ဖြစ်တဲ့အတွက်ကြောင့်တလ900နှုန်းနဲ့ထဲဖို့ဦးစင်းတိုက်တွန်းခဲ့ပါတယ်။ကဲယနေ့လှူတဲ့လူတွေမနေ့ကလှူတဲ့လူတွေရောအကုန်လုံးနော်အဘိဓမ္မာတပွဲဖြည့်မြောက်ဖို့လောဘဒါနငွေဒါနအကြဉာဏ်ဒါနနော်ဝိတုဒါနသင်္ကန်းစရှိတဲ့အချမ်းရန်ကုသဒါနအဲ့ဒါတွေကိုစုပေါင်းပြီးတော့စုတောင်းကြအောင်။ဣဒံမေပုံညာအာတဝဲခယံဝဟံဟောတုဣဒံမေဒါနံနိဗ္ဗာနတပစ္စယောဟောတုခရတပိတော်တို့သည်နှညတိုင်တိုင်အဘိဓမ္မာတရားတော်ကိုဟောကြားတော်မူသောဆရာတော်ဘုရားအားသာသနာပြုရာတွင်လိုအပ်သလိုထောက်ပံ့နိုင်ရန်အတွက်နဝကမ္မဝိတုဒါနကိုတရားရှင်လံလူရန်ပါဤလောအားဒါနသင်္ကန်းနှင့်တကားအချမ်းရန်လူပဲတို့ကိုလူရန်ရသောဒါနတို့ကိုဝမ်းမြောက်ဝမ်းသာလူရန်ပါဤဗျာဤကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤတောင်းတဲ့ဆုနဲ့ပြည့်ပြည့်ဝရရှိကြပါလေ။ကုသိုလ်အတွက်ရည်စဲချကြပါစို့။မြတ်သောလူကိုခိုင်တော်မူသောအရှင်သူမြတ်ဖရာဖရာတပည့်တော်တပည့်တော်မတို့သည်ကံကိုင်းအကျိုးကိုယုံကြည်ပါ၏ဖရာ။ကောင်းသောကံများဖြစ်ကြသောတရဏဂုံစောက်တည်ခြင်းရှစ်ပါးသီလခံယူခြင်းအဘိဓမ္မာတရားတော်နာကြားခြင်းနဝကမ္မဝိတုဒါနနှင့်တကားသင်္ကန်းစရှိသောအချမ်းရန်တို့ကိုလူဒန်းခြင်းဒါနလောအားဒါနစရှိသောကုသိုလ်ကောင်းမှုတို့ကိုပြုပြီးပါပြီဗျာကိုကံတို့ကြောင့်ရရှိကြကုန်သောကုသိုလ်ကြိုတရားတို့ကိုကိုဆောင်နာအိမ်ဆောင်နာရွာဆောင်နာရက်ွက်ဆောင်နာမြူဆောင်နာကြီးဆောင်နာတောဆောင်နာတောင်ဆောင်နာသာသနာတော်ဆောင်နာကဘာဆောင်နာသာရှိသောပုဂ္ဂိုလ်ပေါင်းတို့ကိုဝမ်းမြောက်ဝမ်းသာအမြပြီးပါ၏ဘဝပေါင်းများစွာမှတောဆခဲ့ကြသောရွှေမျိုးပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြပြီးပါ၏31ပုံ၌ကျင်လေကျက်စားနေထိုင်ကြကုန်သောလုံးစုံများစွာသတ္တဝါအပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြပြေဝေပါ၏အမြပြေဝေခြင်းကိုကြားနိုင်ကြ၍ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာဟောဆိုနိုင်ကြပါသည်ဂုံသတိကုသိုလ်အမြအမြာအမြာယူတော်မူကြပါဘုံတော်သာ
သာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကျမ်းမာချမ်းသာကြပါစေဒီ900ဗုဒ္ဓဘာသာရှိတယ်ပြည့်တယ်ဆိုလို့ဒီရုပ်တို့ဓမ္မတည်းဝဲကြီးကိုယုံကြည်ညာဖြစ်ပါတယ်ခင်ဗျာသူပြပါလေဒီကနေ့ဓမ္မတည်းဝဲကြီးကိုတရားဘာသာရန်ကြွရောက်ကြဘုရားဆရာတော်ဆရာတော်အရှင်သူမြတ်ရားနဲ့ဓမ္မပေးဆွေအပေါင်းတို့ကဗုဒ္ဓဘာသာရှိတာပြည့်တယ်ဆိုသုံးပြေရုပ်တို့ကဓမ္မတည်းဝဲကြီးကိုယုံကြည်ပေးပါရန်ကြောက်ထားအပ်ပါသည်အရှင်သူမြတ်ကြီးတို့ခင်ဗျာOh, my God.